ိသမားအလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ကျိုးတက်စီချန်နယ်ကနေပရိသတ်များအလုံးကိုပြန်လည်ပြောကြိုဆိုပါရစေ။ဒီနေ့မှာတော့စာရေးသူ AGV ရေးသားထားတဲ့ဗီနာဆိုတဲ့ဇာတ်လမ်းကောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဇာတ်လမ်းလေးမစတင်ခင်မှာကျမတို့ရဲ့ channel ကို like and subscribe လေးလုပ်ထားပေးဖို့တောင်းဆိုချင်ပါတယ်။ဇာတ်လမ်းတစ်တွေတင်တိုင်းတရှိနိုင်စီဖို့အတွက်လည်းဗီနာက notification ကောင်းလောင်းလေးကိုနှိပ်ထားပေးပါရှင်။ဟုတ်ကဲ့ဒါဆိုရင်တော့ဇာတ်လမ်းလေးကိုစလိုက်ပါတော့မယ်။အချင်းကမနက်စင်နိုင်ဝင်ချင်းမျိုးငယ်လေးရဲ့ရှေးလျားဖြောင်းတန်းတဲ့လမ်းမတစ်ချောင်းလုံးမျိုးရီဟာဝေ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 ကြဆင်းတဲ့မျိုးရီကြောင့်ခလန်လမ်းမှာရှိတဲ့အရာဝတ္ထုတွေနဲ့ပုံမှန်တန်တဲ့နေရည်မပြေမပြင်းမတင်မကွင်းရာသီဥတုကြောင့်လမ်းပေါ်မှာလေအသွာလာတွေကျဲပါလျက်သားလမ်းမကြီးတိုင်းသွားနေရင်တော့ရထောင်မိမဲမထင်ဘူးစက်ရုံလမ်းသွားကြဆုအသက်မှာရှေ့ရနေလျှောက်သွားတဲ့လူနှစ်ယောက်စီကပေါ်ထွက်လာခြင်းပဲအဲ့ဒီတန်ကိုကြားလိုက်ရတဲ့အခါကြောပိုးရေးကင်ကျွတ်တစ်ဖက်ကိုခတ်တင်းနေဆုတ်ကင်ပြီးခတ်တတရှောင်းလန်းနေရဲ့ဘီနာဟာ၎င်းဘီနာနဲ့မလန်မကန်မှာခတ်တတရှောင်းနေရဲ့အသက်ခက်ကြီးကြီးလူကြီးဟာ၎င်းရှေးရလူနှစ်ယောက်စီကိုလှမ်းကြည့်လိုက်ပြီးနေနှုတ်သားတိုက်မြင်ထားတဲ့အလားရှေးရလူနှစ်ယောက်ချိုးကွေ့ဝင်သွားတဲ့လမ်းလေးတဲကိုလိုက်ပြီးတော့ဝင်ခဲ့ကြတယ်။တေချာတာကတော့ဘီနာအပါဝင်လေးဦးသားဟာဒီနေ့အဖို့မှာတော့မြို့လေးရဲ့ဘူတာယုံဦးလေးမှာဆက်ရောက်မဲ့ဒဇင်းတဲသောရထားကိုအမိသွားရောက်နေကြခြင်းဖြစ်တယ်။ဘီနာဟာမြို့လေးကိုသိမကြသေးတဲ့အချိန်ကာလကရောက်လာခြင်းဖြစ်တယ်။မြို့လေးဟာဘီနာဖခင်ရဲ့မွေးရစာတိမျိုးလေးဖြစ်တယ်။မျိုးလေးကိုဘီနာရောက်လာရခြင်းရည်ရွယ်ချက်ကတော့ဖခင်ကြီးချန်ထားခဲ့တဲ့မျိုးစဉ်ဆက်အမွေခံအိမ်ကိုပြုပြင်ထိန်းသိမ်းဖို့ရောက်လာခဲ့ခြင်းပဲ။အကယ်၍အစဉ်ပြေခဲ့ရင်သူမဟာလေဒီမျိုးလေးမှပင်အခြေချနေထိုင်သွားဖို့ဘီနာစီစဉ်စေကူထားခဲ့တယ်။ဒါပေမဲ့ဘီနာစေကူစီစဉ်ထားသမျှဟာမှန်ချက်နဲ့နှံထွက်မကိုက်ပဲလွဲချော်ခဲ့ရတယ်။ရဲရောက်ခြင်းဘီနာမြင်တွေ့လိုက်ရတာကတော့လူသူကင်းမဲ့နေတဲ့ခြံဝန်းကျယ်ကြီးနဲ့အနီရောင်အုပ်ချုပ်မှုအိမ်လေးမဟုတ်တော့ပဲ။တလုံးအိမ်နေအစီရေဆောက်ထားတဲ့အိမ်နေနဲ့သူ့ရဲ့ကြွေနဲ့ပြင်းထန်နေရဲ့ရှုပ်ရှုပ်ပူပူအိမ်နေတာဖြစ်တယ်။နားမလည်နိုင်တဲ့အဲ့ဒီချင်းတွေကိုအပြေရှားကြည့်တဲ့အခါအဲ့ဒီအိမ်နေရလေအခမင်းနေထိုင်ကြခြင်းမဟုတ်ပဲအခကြေးငွေနဲ့ငားရနေထိုင်ကြခြင်းဒါမှမဟုတ်တပိုင်းတနိုင်ဝယ်ယူထားကြခြင်းပဲ။အပြစ်မြန်တွေကိုတီးလိုက်ရတဲ့အခါဘီနာလွန်စွာစိပြက်ခရရသလိုဒေါသလည်းထွက်ခရရတယ်။ဘီနာရဲ့ပူပွားပိုင်မျိုးအလွဲသုံးစားလှုပ်ထားသူမှာမြို့လေးရဲ့အထင်ကရပုံကိုတယောက်ဖြစ်နေမှန်းတီးလိုက်ရတဲ့အခါဘီနာမှာအမတန်မန်လျှော်ခရရတယ်။အမှန်စစ်အသက်20အရွယ်သာရှိသည့်ရဲ့မင်းမပြိုလေးပြီးနာမှာအဲ့ဒီအခြေအနေကိုဘယ်လိုမှမတန်နိုင်မရှင်ပြိုင်နိုင်မဲဈေးပေါ်တဲ့တဲခိုရိတ်သားတစ်ခုမှာ3-4ရက်လောက်တဲခိုခဲ့ပြီးတဲ့နောက်မတက်တာတဲ့အဆုံးမှာလာရလန်းအောင်တက်ခေါက်ပြီးပြန်ခဲ့ရခြင်းဖြစ်တယ်။ကောင်းမမနဲ့ဆက်နေရင်လေပြီးနာအတွက်အကျိုးမရှိတဲ့အပြင်အကျိုးရုံနိုင်ခြေသာရှိရကြောင်းပြန်ခဲ့ရရလို့ဆိုရင်တော့ပို့ပြီးတော့မှန်ပါမယ်။ဒီလန်းကလန်းတို့ဗျဘူတာကိုရောက်ဖို့အတူဆုံးလန်းဆိုပါတော့ဒါမှမဟုတ်ဗျတီးတဲ့အတိုင်းပဲဒီလန်းမှာတထေးကြီးရဲ့စိတ်ယုံကြည်ရာရှိနေလို့တော့တော်ရုံဖြတ်သွားဖြတ်လာလို့တူတွေကိုမကြိုက်ချင်ဘူးပြောရရင်လမ်းကိုသူတို့အပိုင်းသိမ်းထားသူတို့ပေါ့လမ်းနေမယ်တော့စက်ရုံလမ်းဖြစ်နေရတာကြည့်ပြီးတော့ပြောသူဟာသူတို့အချင်းချင်းပြောနေကြချင်တာအတန်းဘီနာရဲ့နားတွေကိုဝင်ရောက်လာတယ်စကားသံအရာဆိုရင်အဲ့ဒီသူနှစ်ယောက်ထဲကတယောက်ဟာမြို့ကန်လူဖြစ်ပြီးတယောက်ကတော့ဧည့်သည်ဖြစ်ရန်တူတယ်ဟာဗျာဒီလိုဆိုကျုပ်တို့သွားလို့ရောဖြစ်ရလားဗျာမြို့ကန်စကားကိုဧည့်သည်ဖြစ်တဲ့သူကအထိတ်တလန့်နဲ့ပြန်ပြီးတော့မေးလိုက်တယ်ဒီလောက်တော့ရပါရဲ့ဗျာကျုပ်တို့ကလည်းကိုလန်းကိုသွားရပဲလေကျုပ်ပြောတာကသူတို့စက်ရုံနားကိုသွားပြီးဆက်ဆက်ဆူဆူလှုပ်တဲ့သူတွေကိုပြောတာပါမြို့ကန်ရဲ့စကားကြောင့်ဧည့်သည်ဖြစ်ရန်တူသူကဟင်းကနေတပြင်းချလိုက်သလိုဘီနာဟာလည်းတပြင်းတစ်ချက်လေးလေးပင်ပင်ချလိုက်မိတယ်တကယ်လို့မြို့ကန်လူပြောသလိုပြဿနာတစ်စုံတစ်ရာပေါ်လာခဲ့သည်ရှိသောဒီနေ့ဖို့ဒဇင်းတဲသောမိရထားနဲ့လွယ်သွားနိုင်တယ်မဟုတ်ပါလားအဲ့ဒီအခြေအနေမျိုးကိုဖြင့်ဘီနာအဖြစ်မခံနိုင်ပါတကယ်လို့ဒီမြို့မှာထပ်မံပြီးနေရသည်ရှိသောဘီနာဟာလည်းအသက်ခံရမှာလားမဟုတ်ရင်ဘီနာဟာလူတက်မိလေမလားအဲ့ဆိုရတဲ့အခြေအနေကိုရင်မဆိုင်ဝင်တာကြောင့်ဘီနာရှောင်ထွက်ခဲ့ခြင်းမဟုတ်ပါလားဘီနာတို့ရဲ့မိဘပေါ်ပေါ်အမွေနှစ်ကိုမတရားလုပ်ထားမှန်းသိပေမဲ့ဘီနာတို့တည်တည်ကွေ့ကွေ့မင်းမငယ်လေးကဘလို့တတ်နိုင်ပါမလဲကဲပါဗျာခက်တွတ်တွတ်ရှောက်ကြတာပေါ့ဒီလမ်းရှောက်ရင်ဘူတာကိုရောက်ဖို့နိုင်ဝက်လောက်ပဲကြာတာကဲကိုလူတို့လည်းဘူတာကိုတော့မှာမလားအမြန်ရှောက်ကြတာပေါ့ရှေ့ဆိုသူတို့စိတ်ုံနာကိုရောက်ပြီဗျဟိုဒီဒီလိုက်မကြည့်ပဲအမြန်ရှောက်ကြတာပေါ့မျိုးကန်ဖြစ်သူရဲ့စကားဆုံးတဲ့အခါဘီနာအပါဝင်လေးယောက်သားစကားတန်းတွေတိတ်ဆိတ်ပြီးခတ်တွတ်ခြေလန်းနေနဲ့ရှောက်လန်းခဲ့ကြတယ်။ခြေလန်းအတန်ငယ်ရှောက်မိတဲ့အခါမှာမြို့ကန်လူပြောသလိုပဲတန်ဆူချိုးကြီးတွေနဲ့ကာရထားတဲ့ခြံဝန်းကျည်ကြီးကိုတွေ့လိုက်ရတယ်။ခြံဝန်းကျည်ထဲမှာရှီလာစွာတိဆောက်ထားတဲ့တလုံးတန်းရှားရှည်ကြီးကိုတွေ့မြင်ကြရတယ်။အဲ့ဒီတန်ရတွေရဲ့အဆုံးတနေရာမှာတော့တစ်လွင်တောက်ပါတဲ့ခန္ဓာထဲဝါတဲ့တိုက်ရင်တလုံးလေးရှိရဲ့။အဲ့ဒီအိမ်ရဲ့အသွင်မြဟာဟောင်းနှန်းနေရဲ့ညစ်ထေးထေးတစ်သားတန်ရတွေနဲ့လွန်စွာကွဲပြားပြီးနေတယ်။ဘီနာဟာငရဲသူပိပိခန္ဓာထဲဝါလာတဲ့အင်ကြီးကိုအမတ်တမဲ့ငေမော်ကြည့်နေမိရဲ့။ဘီနာရဲ့စိတ်ကူးထဲမှာတော့သူရဲ့ဘိုးဘပိုင်းအင်ချန်လေးကိုတော့ဒီအိမ်ကြီးလိုမျိုးမခမ်းနားသေးတိုင်အောင်အများမြင်မှာအကြငေးမောရလောက်မဲ့အခြေအနေမျိုးဖန်တီးရဖို့အလို့ငါ
Muya Miku Pianaga Jimmy. A Kumaro, season Tatamiaha, Tede Jidon Pikayabi. Three Miu Piana Yayu Nabodra, Pinaha, Shinny Gang out Yaluade. Tosi Gamu, Miu Pianaboaro, Mati Jala. Pajanesro, Shinny Gang Tiago, Nippa, Nabodra, Pinama, Donaldin Wiji Mishiba. Suyaino, Pinama, Suelona da Shibi, Donaldin Wiji Mishibaji. Boatavao, Kubia Dwaja Vipiti, Mibariali. Pinadre, Timiga Levi, Peyago, Mat, Tanaga, Jimishijabi. Josuaso, Pinama, Lala Lala, Aguyare, Sumu Dati, Dutia Bimishigi. Lahi, Laya, Melusine, Pambiadu, the Tia, Sukongo Tamiri. Sunya saw Topolai, then in Edu, Weontoka, Biladanita, Pinaroki, Daliuha, Adalaya, Tawanjeti, Shiasu, a diri Yatamitari. Huh? Eh? Oh, Piataki, Geromua. Pinau Liaha, Milayari Migueta. Uzi Piata Milia, Chilanio, she do Messana Javi. Ningueo Mendaswa, yet Nimoni Jari. Ninguaro, Mimoni atanga Bata Pietaja, Shinini. Pinau Luzu, Ninguo Miniadima. Through Gibunita, a shankari lumu, Jimpo Sedo Shazia, Gaunare. Lungadiaha, Dianca Muriboma, at the Lubi, Lilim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 , Pirani. Eluena Basia Lutua, Nata Baby Lani Jari. Elu, Dianca Murama. Lutu Pirania, Gujara Garo, Chiwari Dega, Jinsa Kansani Adalu, Tete in Pushilari. The Chuale Dinizi Mami, Gibian Mo Pukajari. Dreamyara Garo, she is on a pinier to yo, Naga Lainier River. A day out to your Yamaga, with Sentari, with Ariali, Sentu Pietaja, Dee to your light river, Sayonia, Poadu Lutmari Pipon Yari. Dubalia, a peta, Imiate di Medi, Laila Pansi Nizarago, Jaji Nimitari, Pinar Luzuma, Namely now Pinni Mitari. A bed dressed out, lay lamp, pansy nita di pissy. A myan eddy out the mammo, eighty ago, lumiosi di mi jari. Lucy, ha, shame yai at the panja. Jelon nigh eight danja, pinna luzuma, she's on up yelani, a lungelio, diubi, lumiosi di mi jari. Lungelia, comuriboma, the long lap yinie. Daya comuria, means him hobby me. Dama in the long tapu, your mieni. Come to me, a dear one male, cheat the poasa being shibo miaraja, jinni yadima, a dead day, she the pupu neshi. A comori is only pin again, or a soma, then so join a guy and tie, tens you da shibi. A see you go low on conjoin again. Nearine, susoni, yakin to it da shi. A loso in Lungeha, do not gani, a piedra, lila pansy ni dadri, lagani, lumyon nine boot, lansa shibi. Ha, do jabbi. A da, pinaro ozutia, dea at them pity. A it then name a shimana mabi, Lungeo lila pansy ni tie, three alley. Give you mo, lily me mammy, send to a tap ye now. Maybe Mama Pammy Tai Lungeo, Nadan Billy, one walk and jump Jane Jari. Eight here, a darn is a sane, wake on salario, whistling Tatu Haro. Good, I win out Janet him a few me, do yet Dangaro, tell me Mama she ate, Pinaro Luzuba, baby that Jaya Laudati, under the Oshilari. Dilop Yoazua, Catega, a beer shimmy like Jaro. Shinova is the Timmy, do them Shirobao. Isaac Adanza, Pinaro Luzuma, Mionji Nizwa, Shinne Maro, Gozi Sunilia, when Nati Guelia, Shinni Tatimavi. Chamone attended the ha, Jelanzo, Topolari. Hey, Chammy Abduile. Throw a comb me and lobby. Throw like pansa. They are mamma losing, you know. Jelan Sushasa, Topolari, eight danza. Pino Luda, Taylan, don't know Dami Tabili. They are menadia, don't know so, Jilami Jari. Hey, Louis, Bizarro. Dilan died the day, Bita. Put out Jalime. Mugan Louis, a gama so me, mammy, Pinaro Alo. Jetabuda, she asks you, Mansabi, Agon Bigetari. Gantamaha, the belly bongaro, Nias and Larry. Casosoa, Pirani, Lungo, Tibi, so to the Dane, the Nani came me tari, Pinau Luzuma. A goody maro, good I mean, Takam Puago, Yashi Tata Billy, at the Lubi, Pijaya Barore. Budayoma Yatari Sayali Shibi, Majari Tima, Piane Tokaro Mapiate. Nemuli Pitanza, Budayonema, Luria Shusho to treat the Machila. Jetabo Maro, Mutitiga, Kidwaine, Pinilie. Pinama, she now Pibio, Maji Adalu. At the Lubini died, Willy, Kumasai Nabe, Ago Biniari. Budayo yaudi eka, shatai mi yatao dwi la yara jao, ada dwa bi li, shatai le tafet chao, a bie loa gubi, shatai dwe dure wou, a bie loa da yao ke li. Di yao mam lu zi ne no, ta ti mi yen si su ni bi. Pi nao na ka ni lai ba lai dwi ya, lu zu kwe bi, shatai dwe li wou, da yao sha pui jari. Di ma, di yao mi bi, ma sai ne dwi wim shou jane no, di gao ni ya, dwo te kien si ya, bi si ko dwa lu lai pa ni ya. Nao te tong yao jian di ye, di bu da ma bie de lai dwi wou, di yin bio ja ba. Bio re du, shui di ngā bia de bia ji bi me. Aidua, Yatadres in the shop, Lila or his dinari. Aidu is a car so maro, Yatadre didia shi luria, Lolo ya picon jari. Shooting out the piazu is a car jar, Casosoga, a moment meme, nini died to be.
တယောက်မျက်နှာတယောက်မယုံသင်ကမျက်လုံးအကြည့်နဲ့ကြည့်စားတယ်ဒီမှာတယောက်သူခုနပြစ်တက်လာတာလူတယောက်ဟာခန်းနွမ်းနွမ်းလောင်ကုန်းရှည်ကြီးကိုဝစ်စင်ထားတဲ့ပိညာညက်လူတယောက်ရဲ့လက်ကိုခတ်တင်းတင်းဆုပ်ညစ်ပြီးအော်တယ်အဲ့ဒီခါမှာဆက်ရုံအလို့သမားခေါင်းဆောင်ဖြစ်ဟန်တူရဲ့လူဟာဆွဲခေါ်လာသူနောက်ကိုရောင်နှောင်းနှာနဲ့ပါလာသူကိုကြည့်လိုက်ပြီးဒီလိုမဟုတ်ဘူးကျန်တဲ့သုံးယောက်ကလောင်ကုန်းရှည်မဝစ်ထားကြဘူးနှစ်ယောက်ကမိခိုးရောင်ကုတ်အင်းကြီးဝစ်ထားတယ်အရက်ပုကော့ကော့တွေပဲတယောက်ကအဖြူရောင်ကုတ်နဲ့သူ့မှာလက်ဆွဲရည်တစ်လုံးရဲ့ကျောပေါ်ရီတလုံးရဲ့ပါတယ်ပြီးတော့သူကအမျိုးသမီးတယောက်ပဲအတန်ဟာဘီနာရဲ့နားတွေကိုကျဲလောင်စွာဝင်ရောက်လာတယ်ဘီနာဟာတဆက်ဆက်တုံးကြီးရဲ့ခြေလက်အစုံကိုတင်းညင်အောင်ထင်းပြီးမြေတီတီနဲ့ထိုင်နေရယ်ကန်တီလို့ဘီနာဟာရထားတွေကိုပတ်ပြီးပြေးနေစင်မှာလက်ဆွဲအိတ်နဲ့အဖြူရောင်အနှွေးတွေကိုဆွန့်ပစ်ခဲ့ပြီးကျောပေါ်အိတ်နဲ့တီရှပ်နဲ့ဖြစ်နေခဲ့တယ်ရထားဟာခပ်ဖြည်းဖြည်းခုံမောင်းစပြုတ်နေပြီးဖြစ်တယ်ဆက်ရောက်အလို့သမားတွေဟာဖမ်းမိထားတဲ့လူနှစ်ယောက်ကိုရိုက်နှက်ပြီးကျန်ရစ်တဲ့ဘီနာနဲ့တခြားသူတယောက်ကိုရှာဖွေနေရယ်တခိုးရီပြောစမ်းမင်းတို့တဲ့တူပါလိုက်နှစ်ယောက်ကဘလို့ပုံစံမျိုးလဲသူတို့မျက်နှာပုံစံတွေကိုပြဆန်းလူများကြမှာအဲ့လိုရိုက်နှက်မင်းမျက်နှာကိုကျန်တဲ့သူတွေကဝင်ရောက်တားမြစ်ပြောဆိုကြခြင်းမပြုတဲ့အပြင်အာပေးအမြောက်ပြုလျက်ကြီးနေသူတွေရှိသလိုမတိဟန်ပြုပြီးကိုလိုကိုလုံနေကြတဲ့သူတွေလည်းရှိကြတယ်ဘီနာမမီရထအတက်ဆင်းပေါင်းနဲ့မလမ္မကမ်းမှာရှိတဲ့ထိုင်ကုန်းတစ်ခုမှာမင်းတေတေနဲ့ထိုင်နေစေအေးဆက်ဆက်ရာဒီဦးတို့မှာတီရှပ်လက်တူနဲ့ဖြစ်နေတဲ့ဘီနာကိုမျက်စောင်းထိုးခုံမှာထိုင်နေရဲ့အသက်ကြီးကြီးဆုံးတွေကစူးစူးဆိုက်ဆိုက်ကြည့်နေတယ်သူတို့ရဲ့မူရာတွေဟာဘီနာကိုရွှေတင်ကားပြအဖြစ်သားမြင်နေကြဟန်တူတယ်။ဘီနာဟာအေးလူလူပုံစံဖြစ်အောင်ကြိုးစားပြီးတော့ဟန်ဆောင်ထားရတယ်။အေးများရဲ့ရာသီဥတို့အောက်မှာတီရှပ်အင်ကြီးလက်တူလေးနဲ့ဖြစ်နေရကြောင်းသွားဆေးလို့မရနိုင်အောင်ခက်ခိုက်တုံချင်းနေပေမဲ့မသိရင်အေးလွန်ခဲ့တဲ့ဒေသကနေလာခဲ့သူလိုမျိုးဒီလောက်အေးနေရကိုမမှုရဲ့ပုံစံကိုဖန်ထားရတယ်။အဲ့လိုရှိနေစမှာပင်အသက်ကြီးကြီးဆုံးတွေဟာဘီနာကိုတစ်ချက်လောက်စူးစူးဆိုက်ဆိုက်ကြည့်လိုက်ပြီးရနောက်အဖွားကြီးကထိုင်ကုန်ကနေထားလိုက်တယ်။အဖွားကြီးထားလိုက်တာနဲ့တပြိုင်နက်ဘီနာလည်းဖြစ်ချင်းအားဖြစ်တဲ့ပေါ်နဲ့ယထာအတက်ဆင်းပေါက်စီကိုလှမ်းကြည့်လိုက်ပြီးလင်ထိုင်ကုန်းအားထားဖို့အသင့်ပြင်လိုက်တယ်။အဲ့လိုရှိစင်ပါပဲတန်မာရဲ့လက်တစ်ဖက်ဟာဘီနာရဲ့ပခုံးပေါ်ကိုကြောက်ရောက်လာခဲ့တော့တယ်။ဘီနာကသူမရဲ့ပခုံးကိုခက်တင်းနေဆုပ်ကင်လိုက်တဲ့လက်ပိုင်ရှင်ကိုအထိတ်တလန့်မောကြည့်လိုက်မိတဲ့အခါမှာအသက်20ကျော်အရွယ်ပင်ပင်သွေးသွေးလူရဲတယောက်ကိုတွေ့လိုက်ရတယ်။အချစ်စိတ်ဆိုးပြေပါတော့လူရဲဟာမတူးမကျဲတဲ့ပြောလိုက်ပြီးရင်သူ့ရဲ့ခနာကိုယ်မှာထပ်ဝက်ထားတဲ့ကိုင်းညိုချုပ်ပြီးဘီနာဝစ်စင်ပြီးပို့ဟန်ပြင်လိုက်တယ်။လူရဲအပြုတ်မှုကြောင့်ဘီနာဟာကြောင်အန်းအန်းနဲ့နောက်လည်နိုင်တယ်လို့ဖြစ်သွားပြီးတော့လူရဲဟာဘီနာကိုကိုအင်းကြီးဝစ်ပြီးဟန်နဲ့အနောက်ကပ်ပြီးတစုံတရာပြောလိုက်တယ်။မင်းဟန်မပြက်အလိုက်တင်နေပါမင်းကလေး။ငါလဲမင်းကိုဒီထက်ပိုပြီးကူညီနိုင်မှာမဟုတ်ဘူး။ဟိုလူတွေမကြခင်ဒီဘက်တွေကိုရောက်လာတော့မယ်။တွေ့တရာလူတွေကမင်းကိုသတိထားမိနေကြသလိုပဲ။လူတချို့ဟာသူတို့ရဲ့လောဘတရားအတွက်မင်းကိုထိုးကျွေးဖို့အကွက်ချောင်းနေကြရေးစွာသိထားပါ။လူရဲစကားတန်ကတ်တူတို့ကြားလိုက်ရတဲ့အခါဘီနာဟာအန်ကိုမတိမတာကြိတ်လိုက်ပြီးအများမြင်မှာချစ်သူနှုတ်စိတ်ကောက်ပြေစာဟန်ပန်မျိုးနဲ့တူအောင်ပုံဖန်းပြီးတော့လေတန်းများနဲ့ပြန်လည်ပြောဆိုလိုက်တယ်။တရားလူတွေဟာကျမတို့ကိုလိုက်ဖမ်းနေရဲ့လူတွေထက်တောင်မှကြောက်စရာကောင်းနေပါလား။ရွှေတင်ကတပြားအောင်မှတ်ပြီးအမှန်တရားကိုတောင်လှစ်လို့ရှုလိုက်ကြပြီပဲ။လူရဲနဲ့ဘီနာတို့အဲ့လိုပြောနေစင်ပါပဲ။စက်ရုံအလို့သမားတွေဟာဘီနာရှိရာတွဲစီကိုရောက်ရှိလာပြီးတယ်။ဟိုဒီဝေဝဲကြည့်နေကြတယ်။သူတို့ရဲ့ပုံစံတွေဟာဘသူ့မှဘယ်အရာကိုမှလည်းခရိုးဆိုင်ဟန်မတူကြ။ရွှေတင်ကားတပြားလို့ဆိုလိုက်ရုံနဲ့ကိုနေပြရလူကိုပင်ထိုးထည့်ပေးခြင်းနဲ့လူတွေရဲ့အကျဉ်းစရိုက်နဲ့သဘောတဘာဝတွေကိုအဲ့ဒီတွေမှာတွက်ဆထားမိပုံရတယ်။အမှန်စင်စစ်ဆက်ရုံလို့သမားတွေရာလေယထားပေါ်ရှိလူတွေနဲ့မချနာလားစွာတတိဆိုသူရဲ့စေစားရာလက်ကင်တုတ်တယ်ပင်မဟုတ်ပါလား။မိကလေးတယောက်ပဲကြံတော့ရင်တော့တွေ့ပြောကြပါ။တည့်ရနဲ့ရင်ကုန်နှုတ်ပိတ်နေရင်တော့ဖျားသခင်ကကြိုက်မှာမဟုတ်ဘူး။ခီးသွားရင်ရွှေတင်ကားပြတပြားလဲရမယ်။ဖျားသခင်ကြိုက်နေတတ်တဲ့အလုပ်ကိုလည်းလုပ်ရတာဆိုတော့ဘလောက်မုံမြက်ပြီးဟန်ကြလိုက်တယ်လေ။ဆက်ရုံလို့သမားရဲ့စကားကြောင့်ယထာတွဲပေါ်မှာရှိတဲ့လူတွေဟာလှုပ်လှုပ်ရွရွဖြစ်ကုန်ကြတယ်။သူတို့ဟာရွှေတင်ကားဆိုတဲ့စကားနဲ့ဖျားသခင်ဆိုတဲ့စကားကိုလွန်စွာမမောကြသူတွေပင်မဟုတ်ချေလော။ဘီနာကတော့အန်ကိုတင်းတင်းကျိတ်ပြီးထားမိယုံမြမကလက်တစ်ဖက်ကလည်းဘောင်းမီအိတ်တွင်မှာရှိတဲ့ခောက်သားလေးကိုခက်တင်းတင်းဆုပ်ကင်ထားလိုက်တယ်။ဘီနာရဲ့အတွေးစိတ်ကမှာတော့သူမကိုဖမ်းမိသွားရင်သူတွေကိုတည်ပြန်ခုခံဖို့စဉ်းစားထားမိပြီဖြစ်တယ်။မင်းကဘယ်ဘူသားတက်တာလဲလက်မပြစမ်းခတ်ထန်တဲ့တန်နဲ့ဘီနာကိုမျက်နှာထားတင်းတင်းနဲ့စိုက်ကြည့်လာရလို့ဘီနာဟာတုံတုံမုံမုံမျက်နှာထားနဲ့မော့ကြည့်ပြလိုက်တယ်။အော်၊ तू ကကျုပ်ရဲ့ချစ်သူမင်းကလေးပါ။မိဆွေကိုရှာနေတဲ့သူမဟုတ်ပါဘူး။ကျုပ်ကတော့အစ်မထင်မရဲ့ဗျာ။မြို့ဝင်ရဲ့တူပါ။လူရဲ့စကားဆုံးမှာဆက်ရုပ်အလို့သမားတွေဟာလျှင်မြန်စွာခေါ့ကိုကင်ပြီးဥညွတ်လိုက်ပြီးတော့ပြပြတလဲပဲတောင်းပန်စကားဆိုရယ်။အိုးဟုတ်လား။စိတ်မရှိပါနဲ့ခင်ဗျာ။ကျွန်တော်တို့လည်းတကူတယောက်လွတ်သွားလို့ပါ။ဒီလိုမင်းမျက်မိအောင်ဘွေးမြူပါနဲ့တောင်းပန်ပါရယ်ခင်ဗျာ။ကြထားဟာတကြုံကြုံမြည်တမ်းပေးပြီးခုံမောင်းနေစေ။မင်းနဲ့အနေငယ်ကြောင်ခုံမောင်းပြီးတဲ့အခါခက်မြန်မြန်မင်းခရီးနေနေရဲ့ယထာကြီးဟာတန်ရှိအိုးအိုးဆွဲပြီးခက်ပြေးသွားရင်ဘူတာမရက်တန်းဖို့အရှင်တက်နေရဲ့
เอ้ยลูกยังทำอาชีพชอบตัวนี่สยองลูกตัวมารีอาพามีตัวลูกต้องยังกูบ้างสวยขอตัวจ้าบีโร่ยังทำบ้านนี่ตีดีคงเส้นตัวจ้าเอ้ยตัวรอดแล้วชอบตัวจ้าบีเทมารีมีอาเป้าตัวมาเลยมิงกี้ลูกยังหาปีน่าเห็นเอากระบี่ลีดันเตเตลีเนี่ยมีไรเดอะไรข้ามาปีน่าฮะลูกยังจีจูเดินสัวจีไลปีเลยจะมาที่บูรามาเวสเซนอเมทันเอเชียมีวันยังดูสัวอันมาไม่ละท้าสุ่ยพี่จะมาเอากูยินเนี่ยเราปีสิจะมาเร พี่น้าจะไล่เด็กเข้ามาลุยนักการตุยมีเปล่าไหนบีอ๋อเปลี่ยนเปล่าเลยมีวันยังดูสัวร์อันมาไม่ถ้าไม่สั่งลงมาตัวไม่มีหรือเปล่าจะแค่ไหนก็ตัวเล็กจะกูตีมันไม่พิวดูจะกล่าวเลยตัวเองน่ารำมาตัวยาวลุยพี่สกังจ้าพี่น่ารำสั่งสิบเอ็ดตัวมีเอถ้าส่วนเล็กนุ่งเสื้อผ้าไม่สวยจะมารอที่บูรามาเซมีนี่จะอยากสกังจะกูตัวยาวไหมถ้ามาสั่งงานลุยพันน้อยลุยตัวยาวกูแก่ไหนมาบ้างไม่สวยก็ยังอยู่กูรอยู่ตัวคนพิวบ้านอ๋อพี่อ๋อ
ရဲ့ဟာပြည်နာရဲ့ကြောပြင်းကိုအတန်ကြာငေးမောကြည့်နေတယ်။မင်းကလေးအထင်လွဲနေရလေဖြစ်နိုင်လို့စက်ရုံပိုင်ရှင်တထင်းမျိုးခေါ်ထားပါရယ်။မကြာခင်ရောက်လာမှမို့ခဏလောက်တော့တေးခံဆောင်ပေးပါမင်းကလေး။လူချင်းမရဲ့စကားကြောင့်ပြည်နာစိတ်တို့ဒေါသထွက်မိသွားတယ်။ဒါကြောင့်အတန်အမဆက်ဆက်နဲ့ပြန်ပြီးတော့ပြောလိုက်တယ်။လူချင်းမင်းတို့အနေနဲ့တထေးကြီးကိုဒီလိုခေါ်နေမဲ့အစားဖန်းကော်ခံသွားရတဲ့လူသုံးယောက်ကိုအမြတ်သွားခဲ့တဲ့နဲ့ထင်ပါရယ်။သူတို့တွေကမနဲ့တုန်းကပဲလူတယောက်ကိုတတ်ထားကြရသေးပါဖန်ခံသွားရတဲ့လူတွေအတွက်စိုးရိမ်ရပါတယ်မင်းကလေးပြောသလောက်မလွယ်လို့ပါဂုံဒီရရှိတထင်းမင်းရဲ့အလုပ်နေအောင်တရင်ကြောင်နဲ့ဝင်ရောက်ရှာဖွေလို့မရပါဘူးဒါထုံးစံပါပဲလူချင်းမင်းရဲ့စကားဆုံးမှာဘီနာဟာဒေါသထွက်လွန်လာကြအသားရည်ပင်တဆက်ဆက်တုံ့ရင်လာမိရဲ့အဲ့လိုပဲဖန်စီခံလိုက်ရတဲ့လူတွေအတွက်လည်းစိုးရိမ်စိတ်တွေဖြစ်ပေါ်နေမိရဲ့ဒီထဲမှာတထင်းမင်းကိုအခေါ်လွှတ်ထားတယ်ဆိုရက်လူချင်းမင်းရဲ့စကားကြောင့်ဘီနာဟာဒီနေရာကနေအမြန်ဆုံးထွက်သွားဖို့ဆုံးဖြတ်လိုက်ရတယ်ဟေးမင်းကလေးဘယ်သွားမှလဲဟိုမှာတထေးမင်းလာနေပြီကွညနာဆုံးကြီးရှင်းလိုက်ကြပါပေါ့ဘီနာဟာနောက်ကျသွားခဲ့ကြလေပြီလူချင်းမင်းရဲ့အလက်ကိုချောင်းမီးထွက်သွားဖို့ကြိုးစားနေရဲ့ဘီနာရှိကိုအနဲ့ရောက်အကောင်စားကားကြီးတစ်စီးထိုးဆိုင်လာခဲ့သလိုလူချင်းမင်းရဲ့အတန်ကိုကြားလိုက်ရတဲ့အခါဘီနာမှာလှန်လန်းစခြေလန်းနေရက်တန့်ပြီးသွားရတယ်လူချင်းမင်းရဲ့တပည့်လက်သားတွေဟာဆက်ရောက်လာတဲ့တထေးမင်းကြီးရဲ့ကားနာကိုအပြေးအလွှာစုပြုံရောက်ရှိသွားကြတာကိုမြင်တဲ့အခါမှာဘီနာမှာပို့ပြီးရောပင်ထိတ်လန့်တုန်လှုပ်သွားရတယ်အဆောက်အုံတွေကိုဝင်လာတဲ့တထေးမင်းဆိုတဲ့သူကိုမြင်လိုက်ရတဲ့အခါမှာဘီနာမျက်လုံးပြူမျက်စံပြူဖြစ်သွားရတယ်။အကြောင်းကတော့ဆက်ယုံပိုင်ရှင်တထေမင်းဆိုသူဟာဘီနာရဲ့ဘဝပိုင်ချမ်းမြေကိုမတရားကျူးကျော်ယူထားသူပင်ဖြစ်တယ်။ဘသူများလဲလို့ကွယ်မင်းကလေးကိုမြေကိစားနဲ့မကျင့်တတ်ဘူးဆိုရင်လေအစကတည်းကရှင်းရှင်းပြောပေါ့ကွယ်။အခုလိုလုပ်လိုက်တော့လူကြီးမင်းတို့မှလည်းအလုပ်တွေရှုပ်ကုန်မှာပေါ့။လူကြီးရဲ့ရှင်မှာမင်းကလေးကိုကျုပ်တို့ရှင်းပြခဲ့ပြီးပြီလေကွယ်။မင်းကလေးအဖိုးဖွားကြီးကခြံကိုကျုပ်စီမှာပေါင်နှံထားခဲ့တာအချိန်နေကြာခဲ့ပါပြီလို့ကျောဘက်ကပြန်ရွေးယူဖို့အချိန်ချင်းပြောခဲ့တာပါပဲ။နောက်ဆုံးငွေအရင်းလည်းမပေးလို့သာမဖြစ်မနေမျိုးကိုတင်းလိုက်ရတာပါမင်းကလေးဘီနာဟာတထင်းမင်းရဲ့မျက်နှာကိုစစ်စစ်ကြည့်လျက်လက်သေးကိုတင်းတင်းဆုပ်ထားမိရဲ့ဘီနာရဲ့နားထဲမှာဖခင်ကြီးပြောခဲ့ဘူးတဲ့စကားတွေကိုသာပြန်လည်ကြားရောက်နေမိရဲ့မြို့ပေါ်တထင်းမင်းကအဖေတို့ရဲ့ဖွားဖွားပိုင်တဲ့ခြံလေးကိုသိကိုသဘောကျနေရကွရောင်းဖို့မကြခဏပြောနေရလေတမီးရဲ့အဖိုးဘွားရင်းနဲ့အဖေတို့ကလည်းစားစရာမရှိရင်မစားဘူးမိဘအမွေနဲ့ကိုတော့အထီးမခံဘူးလို့အပြက်ပြောခဲ့ကြတာပေါ့သမီးလေးကိုမွေးပြီးသမီးအမေရဲ့ကျန်းမာရေးကြောင့်သာမြို့ကြီးကိုပြောင်းလာခဲ့ရတာတနေ့နေ့တော့မွေးရဲ့မြင်မှာပဲအခြေပြန်ချဖို့အဖေစိတ်ကူးတယ်။ဘီနာရဲ့ဖခင်ကြီးရဲ့ဇကာအရဆိုရင်ဖြင့်ဘီနာရဲ့အဖိုးနဲ့အဖေဟာဒီမြို့ရောင်ချပေါင်နှံခြင်းပြုခဲ့တယ်ဆိုရက်တထေမင်းရဲ့ဇကာမှာလိန်ညာဇကာသာဖြစ်တယ်။ဒါပေမဲ့ဘီနာဘက်ကထောက်ခံပေးမဲ့သူမရှိပါသေး။တမျိုးလုံးလိုလိုဟာတထေကြီးရဲ့မဆာရဝါကမန်းစီစဉ်ဥစားရီရဲ့အရှင်ကြောင့်အလိုလိုမှပင်တထေကြီးအလိုကြောင့်မျက်နှာလိုမျက်နှာရလှုပ်ချင်နေကြရင်မဟုတ်ပါလား။မင်းကလေးနောက်ဆိုဒီလိုမလုပ်ပါနဲ့မင်းအမှုအတွက်မကျေနပ်ဘူးဆိုရင်လေရှေ့နေငားပါလေကျုပ်တို့လူကြီးကိုတော့အလုရှောင်းအောင်မလုပ်ပါနဲ့ကွယ်တထေးမင်းကိုမျက်နှာလိုမျက်နှာရလုပ်ပြီးဘီနာကိုအတန်မာမာနဲ့ပြောလာတဲ့မြို့လူချင်းမင်းကိုဘီနာဟာစိတ်ဆိုးမှန်ဆိုတစ်ချက်ကြည့်ပြီးတော့ကြောပွေးကိုခတ်တင်းနဲ့လွှဲလိုက်တယ်ဒီမှာဆက်နေရင်တော့ဘီနာအတွက်အန်တီရဲ့အငွေသက်ကိုမြင်ရကြည့်ပြီးမဟုတ်ပါလားမင်းကလေးကမလိမ္မုံးမလိမ္မာအရွယ်လေးမို့တီးခံပေးပါလူကြီးမင်းခင်ဗျာလူကြီးမင်းရဲ့ဆုံးရှုံးသွားတဲ့အချိန်လေးအတွက်ကျွန်တော်ပဲပြန်ပေးဆက်ပါရစေ။တထေးမင်းနဲ့လူကြီးမင်းဆိုသူတို့စကားပြောဆိုနေကြစင်ပါပဲ။ဘီနာဟာကြောပွေးကိုလွှဲလျက်လျင်မြန်လာတဲ့ခြေလန်းနေနဲ့အပြေးတစ်ပိုင်းထွက်လာခဲ့တယ်။ဟေးမင်းကလေး၊မင်းအမရီအတွက်တထေးမင်းကိုတောင်းပန်သွားအောင်လေကွယ်။တဲဒီမင်းကလေးတွေကတော့ဘီနာထွက်သွားပြီးရဲ့နောက်မှာလူကြီးမင်းဟာကျေလောင်တဲ့အတန်နဲ့ဘီနာကိုလှမ်းခေါ်လိုက်တယ်။လူကြီးမင်းကလည်းအတိတ်ပဲဖော်ရခတ်တဲ့အပြုံးနေနဲ့ပြုံးမိနေတယ်။မနက်၁၂နာရီကျော်ရင်တခြားမျိုးကိုသွားမဲ့ရင်ထားရမရှိတော့ဘူးမင်းကလေး။ဒါမှမဟုတ်မင်းကလေးအနေနဲ့ကာစင်လုံးငားနိုင်တော့အငားလိုက်မဲ့ကားရရှိပါရယ်လက်မှတ်ကိတ်ကအမျိုးသမီးကြီးရဲ့စကားအဆုံးမှာ
Pinama Lonzobin said that Jasin Toyarore. Gasilong Nabuja, Pinama Lonaldi Nguiji Mashiba. Tita Suragaro, the Timiha Pinay now, Mami Dwajimi Pipare. Gasilong Nabuaro Mapinai Duba Shay. Timuma Dekoida Pipishi, Lenyo Bizi Jamari. A Kenya Malaida. Pinaha Kuran Zayayumia, a Dankadudune, Ninu Mijina Piede. Dekoida Bashi, Jala Ono, Maninu Yebali. Timulia Titi Ligue, Deko Gansuru, Ditakuwe Shida. Deco dure Mishibao, Shashababa Mingli Nema, Niao Lashida, Dima, a can go and lunny, Mingli Jedi Akama, Nibiro. Is a cantilema, Mujilu, a buwiz a lemashi, Milimbo lemashi, Catudu sound a tea, Pagan shine, con alone ashi, Eri a cantilema, or to do a nanny be, the chatter jani, the chatter over him go, when I deca, Lilia, a canoe, when yaw lari, Pinaha a cabrima yabi, Timbao, Nimotini me. ทีนี้พอเด็กคนนี้ตาพินาจะลงจมูกชิบุไม่ได้จับไม่แม่พินามาอยู่เฉยๆมีน่าซาซามาชิบาลีแต่ที่ไม่หาพินาเอาด้วยมีตาอีโมพินาจะอัตตาอันเดียมาส่วนใหญ่ก้าวหน้าเลยอันเดียหาพินาทั้งกูเฉยมีใจเอาลานายเนี่ยมาหอบบ้าละที่มีมาอินจีเปล่าชิเลชิมีว่าอยู่อัตโตลิจิตละพินาเนี่ยจะสายงานนี่เด็กคนนี้ตาไปเชื่อมีดมีจิวและมีไรเดมีดมีจิหาพินาเอาแต่จะหลังจีไรเปล่าที่แต่แค่อีเนี่ยเปลี่ยนพี่ เบียดาเจมาเลยที่มีว่าขัดจริงจริงยังอินจีเล่ติมมียาวยูเนียวเตวิดละพี่น้าพากันเจียซาดิมิลินเน่กว่าวิโก้แซมบิโอมีไรเปล่าเนี่ยจะทาร์เลนการเลนได้ตัวอีโนวิดาโบน้าเพื่อโตลีเดียพี่ตัวเองมาวิลาบ่าวทายเม่โตลีเดมาแล้วเนี่ยชอบวิสุลุโตยงมือดูมามาตัวเจ้าท่านเนี่ยที่เราอินเนียวมีนิบุพะจังอัตโตมิปิวฮาเลเช่เอ็กกังดานิมันแล้วมาเกามาชินีเทนองลีดาเททาบี มีมันพูดอะไรมีเล่นโบจิโอจิกาปีน่าก็ไม่จะไม่มีอะไรเลยไอ้ข้ามาเด็กคนนี้ตาไปเชื่อมีดมีจี้ขั้นลิลี่เปลี่ยนพี่โอ้ก๋วยไอ้เดี๋ยวมามาชิบะโปรดจานีไม่ยอมง่ายโอ้กูแค่เนี่ยกูวินิจามาลีที่เอ็กมาไทยนี่ไม่ดูเลยชิมามาชิราเบ่มีดมีจี้พี่สกาจ้าปีน่าอัตโตมาอยู่ร้านจ้าบีพี่ฮันดูเลยมีเล่นโบจิโอขั้นดูดวงเงี้ยบีจีนี่มีเอ๊ะซาตาบีเอ็กข้ามาปีน่าเด็กคนนี้ตาพี่มาโก้แล้วชอบเชนเซ่พี่ปอนี่บี
ယ်ဘီနာဟာအတန်ကြာငိုင်တွေ့လျက်စဉ်းစားနေမိပြန်နေဒီနေ့ဖို့မှာဘီနာဟာလွမြောက်အောင်ယုံထွက်ပြေးနိုင်ခဲ့ပေမယ့်အဖမ်းခံလိုက်ရသူလူသုံးယောက်အကြောင်းကိုတွေးလိုက်မိတဲ့အခါမှာဘီနာစိတ်မတန့်သလိုခံစားရတယ်သူတို့အကြောင်းတွေကိုတည်တည်နဲ့ကိုလိုယုံပြေးရမယ်ဆိုတဲ့အခါဘီနာလက်ပြမလုံးချင်းအဲ့ဒီသူတွေကိုကွယ်တင်နိုင်ဖို့အလို့ငါဘီနာမစွမ်းဆောင်နိုင်ပါချင်းစိတ်မှန်ဖြောင့်မတ်မှုတွေဟာဘီနာဘက်မှာမရှိပါချင်းတဲခိုရီတာရဲ့ခေါမိုးတက်စီကစင်းနေနေတဖွဲဖွဲကြာနေတဲ့အတန်ကိုကြားနေရပြီမဲ့အေးအေးတက်ဟာထင်သလောက်အကဲမပိုလှပြန်လေတို့ဒီမဟုတ်ဘီနာသားပင်ပူပင်တော်ကများနေလာမပြောတတ်ချေအပြင်လောကမှာအမောင်တူကြီးစိုးမိုးလာသလိုတဲခိုရီတာမှာရှိရဲ့ဝါချင်းချင်းမိတချို့ဟာလည်းပိတ်သွားကြတယ်ဝါချင်းချင်းခက်ကြဲမိရအောင်မှာမိမဲအရေးတဲ့တန်တခုဟာအခန်းငယ်လေးတွေရှိမှာတွေ့ရလှူရှားသွားလာနေရဲ့တခုတော့အခန်းရှိကိုရောက်တဲ့အခါမိမဲအရေးကြီးဟာအချိန်အနည်းငယ်များရက်တက်လိုက်ပြီးရဲ့နောက်မှာအကန့်တကားကိုတော့တန်နဲ့စမ်းပြီးဖွင့်လိုက်တယ်။ပြီးနောက်တကားကိုခက်ဟာဖွင့်ပြီးကြည့်ရဲ့။ပွင့်ဟသွားတဲ့တကားကနေတဆင့်မောင်မိုက်နေအခန်းလေးကိုအရင်မဲကြီးကခက်ဆူဆူဆိုက်ပြီးတော့ကြည့်နေသေးရဲ့။အတန်ကြာရဲ့အခါမျက်လုံးတွေဟာကျဉ်းသားရသွားလေသလား။ဂရင်မမရှိရဲ့ခက်ဆောင်ဆောင်လှဲနေသူစီကိုအတန်မကြားရအောင်ချင်းကပ်သွားတယ်။အရင်မဲကြီးဟာဂရင်နားကိုရောက်တာနဲ့တပြိုင်နက်ခက်ဆောင်ဆောင်လှဲနေရဲ့သူရဲ့ဦးကောင်းရှိရာကိုမှန်းဆပြီးလက်အစုံကိုစံတန်ထုတ်လိုက်ပြီးတော့အသိပါလာရဲ့ထူထူထဲထဲအနှွေးတွေနဲ့မျက်နာရှိရာစီကိုမှန်းဆပြီးခက်ကြံကြံအုပ်ချလိုက်တယ်။ဒါပေမဲ့လှုပ်ရှားမှုမရှိလူလုံးမှုမရှိတဲ့အရိယာကြောင့်အေးမေကြီးရဲ့လက်အစုံဟာရက်တက်သွားရပြီးတော့တောက်တချက်ကိုခက်ပြင်းပြင်းခေါက်လိုက်တယ်။ပြီးနောက်ဂရင်အောက်ပါမကျန်တခန်းလုံးကိုလှက်ပတ်ရှာပွေလိုက်တယ်။ပြီးရခါမှာတချက်သေးတော့ပဒင်းပေါက်ကိုတွန်းပြီးတော့ဖွင့်ကြည့်လိုက်တယ်။အဲဒီခါမှာပဒင်းတကားဟာလွယ်ကူစွာပွင့်သွားတယ်။အေးမေကြီးကလည်းပွင့်သွားတဲ့တကားပေါက်ကနေလျင်မြန်ဖြက်လက်စွာခုန်ချလိုက်ပြီးရဲ့နောက်ထင်းရှုပင်တန်းနေရှိရာပတ်စီကိုပြေးဝင်သွားလိုက်တယ်။ဘီနာဟာတထိတ်ထိတ်ခုံလုံးနေရဲ့ရင်ဘတ်ကိုလက်နဲ့ဖိပြီးအသက်ကိုခက်ပြေးပြေးချင်းရှူလိုက်မိရဲ့။အေးမြတဲ့စောင်းကာလာမှာဘီနာတကိုယ်လုံးချွေးဆွေးတွေပြန့်နေရဲ့။ပြင်းမမအခြေအနေတရငြိမ်သွားပေမဲ့ဘီနာမလုပ်ရဲသေးပါ။ပြာစရည်နဲ့ထင်းမုံကြီးရဲ့ဘေးမှာငြိမ်ပြီးတော့ကုတ်နေမိရဲ့။တဲခိုရီတာရဲ့မင်းလင်းဘုံဟောင်းကြီးဟာဘီနာရဲ့အသက်ကိုကယ်တင်ခဲ့လိမ့်ပြီ။သို့တော်လည်းရှေ့ဆက်ပြီးတော့ဘလို့ဖြစ်မဲစွာကိုတော့ဘီနာမသိ။ဒေရက်ဒေသကနေမလွတ်မြောက်မခြင်းဘီနာဟာကိုယ့်အသက်ကိုမပိုင်အခုချိန်မှာလွမြောက်ခဲ့ပြီမဲ့အချိန်မီ၍ဖမ်းမိသွားနိုင်တာကိုဘီနာတွေးတော်မိလေရဲ့ဘီနာဟာမီလင်းဘူကြီးရဲ့အစ်ဆက်ပေးပွားနေရဲ့ကြောက်နေရန်ကိုမိထားလိုက်ပြီးမိန်နေလိုက်တယ်အဲ့ဒီချိန်မှာပဲတက်ကိုရေးသားရဲ့ရှေ့တကမာကြီးမှာ
ကျူးကျူးမိသားပေးပြီးပွင့်ဟာသွားတယ်။အဲ့နောက်မှာတော့ခြေတံခပ်ပြင်းမြင်းနေပြီးတဲခိုရီသားတွေကိုလူတယောက်ဝင်ရောက်လာတယ်။ခပ်ပြင်းမြင်းနင်းလာတဲ့ခြေတံဟာမီလင်းဘုံအနောက်ရောက်မှာတော့ရက်တန့်သွားတယ်။ခတ်တန်လာတဲ့တောက်ခေါက်တန်ကြောင့်ဖီနာရဲ့ခနာကိုဟာစက်ခနဲ့တုံးလို့သွားရတယ်။ဝင်လာတဲ့သူဟာအဲ့ကျောက်ကောင်းတာခုံကိုခြေတော်နဲ့ခပ်ပြင်းမြင်းတစ်ချက်ကန်လိုက်တယ်။ပြီးတော့တ
နေကြကြဆုတ်ကင်ထားလိုက်တယ်။အဲလိုရှိစင်မှာပဲတဲခုကန်ပိုင်ရှင်မျိုးသမီးကြီးရဲ့ခြေတံဖြစ်ဟန်တူတဲ့လေးလေးပင်ပင်ခြေတံကိုကြားလိုက်ရတယ်။ခမရပြောတော့ကောင်မလေးရှိရဆိုအခန်းထဲမှာလည်းမရှိဘူး။ခြံထဲမှာလည်းနေရာနှက်ရှာပြီ။ကောင်မလေးဘက်မှာလည်းခမရရဲ့တဲခုကန်ကိုတခန်းချင်းစစ်ဆေးရမယ်။အခန်းတော့ရပြီပါ။မပိရင်တကားတွေအကုန်ဖျက်ဆီးပြရလိမ့်မယ်။အိုးဒီလိုတော့မလုပ်ပါနဲ့ရှင်။ကျွန်မသူ့ကိုမဖွက်ထားပါဘူး။ပြီးတော့သူ့မှာအခန်းတော့ရမရှိပဲ။တခြားအခန်းကလေးကိုလည်းမဝင်နိုင်ပါဘူး။ဒီမှာတခြားတဲခုနေသူတယောက်လည်းရှိလို့ဒီလိုတော့မလုပ်ပါနဲ့ရှင်။တဲခွေရီတာပိုင်ရှင်အမျိုးသမီးကြီးဟာခတ်တံမကျော်လာတဲ့အတန်ပိုင်ရှင်ကိုတောင်းတော့မှန်မှန်နဲ့ပြောလိုက်တယ်။ဗါလေခမရကကျုပ်ထုတ်တထေမင်းရဲ့စကားကိုစန့်ကျင်တာလား။ခမရရဲ့တဲခွေရီတာကိုပါပိတ်သွားစေချင်တာလား။မလုပ်ပါနဲ့ရှင်။အခန်းကြီးကိုစိတ်ကြိုက်ရှောက်ပွေပါမင်းကလေးကိုဖွက်မထားပါဘူး။လေတံခတ်မမာနဲ့ဟင်းဟောင်းလိုက်တဲ့အတန်ကြောင့်အမျိုးသမီးကြီးဟာပြပြတလဲနဲ့တောင်းမှန်စကားဆုလိုက်ပြီးတဲ့နောက်တော်တွဲအိုယူကအိတ်ခန်းနေရှိအောင်ခန္ဓာကိုယ်ဝဝကြီးနဲ့တုံတုံရင်ရင်ရှောက်သွားတယ်။ဘီနာဟာအသက်ပင်ရဲရဲမရှိဝင်ပဲတချက်တချက်မှာအတန်အောင်ထားမိပြီးတော့မီလေးမိုထဲမှာမလုံမရှက်ရှိတယ်။အတန်ကြာတဲ့အခါအမျိုးသမီးကြီးနဲ့တထင်းမင်းခိုင်းစီလိုက်တဲ့သူဟာအဲကန်းဆောင်ကိုပြန်လျောက်ရှိလာတယ်။ဒီတညက်နေလုံးဒီတရနေသူထွက်လာအောင်မတွေ့ရဘူး။သူကဒီထဲမှာပဲရှိနေလိမ့်မယ်။ခမရကိုသူဘာတွေမေးသေးတယ်အကုန်ပြော။တထင်းမင်းရဲ့အလုသမားဆိုသူဟာမေးလိုက်တဲ့အခါအမျိုးသမီးကြီးကခေတ္တလောက်ငြိမ်ပြီးစဉ်းစားပြီးရဲ့နောက်မမေ့သွားနဲ့အတန်ခက်ကြကြင်းနဲ့ပြန်ပြောလိုက်တယ်။ဟုတ်ပြီ။ကျမမမေ့ပါဘူး။ကျမသူ့ကိုမျိုးတို့သွားရဲ့တော့လူအကြောင်းကိုတော့ပြောပြလိုက်တယ်။မျိုးသမီးကြီးရဲ့စကားကြောင့်အလို့သမားမှာဒေါသထွက်သွားပြီးတော့ကောင်းနာခုံကိုလဝါနဲ့ခက်ချမ်းချမ်းရိုက်လိုက်ပြီးရင်ဒေါသတကြီးနဲ့អော်လိုက်တယ်။ထွက်ပြေးလာခဲ့တဲ့နေရာပြန်သွားရအောင်။ "तू ਆ ယူနေလို့လား?"တေးကြရဲ့။ "तू ဒီထဲမှာပဲရှိလိမ့်မယ်။ကျုပ်တို့တထင်းမင်းစိတ်ဆိုးနေပြီနော်။ခမရပါဝိုင်းရှာပါ။ခြေတန်နေဟာတဲခွေရီတာတစ်ခုလုံးပြင်းထန်လျက်တဲခွေရီတာမှာတဲခုံကြီးရဲ့မျက်နှာစိမ့်ဧည့်တယ်လေ။သူ့ရဲ့အခန်းတကားကိုဒရုံတို့ထုနေတဲ့အတန်းကြောင့်အခန်းတကားကိုဖွင့်လိုက်ပြီးတော့ဒေါသတန်နဲ့မေးလိုက်တယ်။ဒီမှာဖိုင်မြဖြစ်နေကြရလဲဗျာပြောတော့တဲခုတ်သူမရှိလို့အေးအေးဆေးဆေးအနားယူလို့ရရဲဆိုအလုသမားဟာဧည့်သည်ဖြစ်သူကိုစကားတခေါမှပြန်မပြောဘဲဘေးကိုတွန်းထုတ်လိုက်ပြီးတော့အခန်းထဲကိုဝင်သွားတယ်ပြီးနောက်တခန်းလုံးလှန်လောရှာပွေပြီးတော့ဧည့်သည်ပစ္စည်းတွေကိုမှွေနှောက်ပြစ်လိုက်တယ်ဒါတွေမကသေးဘဲနဲ့ဧည့်သည်ပစ္စည်းကောင်းတချို့သူ့ရဲ့အိမ်တွင်ကိုထိုးထည့်လိုက်တယ်ဒီမြင်ကွင်းကိုကြည့်ပြီးဧည့်သည်မှာလွန်စွာစိတ်ဆိုးသွားပြီးတော့အလုသမားယူထားတဲ့သူ့ရဲ့ပစ္စည်းတွေကိုပြန်လည်လူယူပြီးစိတ်ဆိုးမှန်ဆိုနေပြောလိုက်တယ်ဒါဘာလို့တာလဲမေးဆွေအဲ့ဒီပစ္စည်းတွေကကျုပ်ရဲ့ပစ္စည်းတွေပါမိတ်ဆွေရှာနေတဲ့သူကိုမတွေ့ရင်လေကျုပ်ပစ္စည်းတွေကိုထားခဲ့ပြီးအေးအေးဆေးဆေးထွက်သွားပါအောင်မဲမင်းကဘာကောင်းလဲမင်းပစ္စည်းတွေကိုငါကြိုက်လို့ယူတာဘာဖြစ်လဲအသက်မသေးခြင်းပါဇက်တိတ်တိတ်နေငါတို့တထင်းမင်းကိုများမင်းကဘာထင်နေလဲအလုသမားဟာဧည့်သည်ကိုပြန်ပြီးတော့တွန်းထုတ်လိုက်ပြီးရင်သူ့ရဲ့တထင်းမင်းနဲ့ချင်းချောက်လိုက်တယ်အဲ့ဒီခါမှာဧည့်သည်ဖြစ်သူဟာအလုသမားကိုပြန်လဲတွန်းထုတ်ရုန်းကန်လိုက်ပြီးတဲ့နောက်မိတ်ဆွေတို့ရဲ့တထင်းမင်းကိုလည်းကျုပ်မသိဘူးစိတ်လည်းမဝင်စားဘူးကျုပ်ရဲ့ပစ္စည်းတွေကိုသာပြန်ပေးပါမပေးဘူးမပေးတော့ပါဖြစ်လေအသက်မသေးခြင်းပါဇက်ပိတ်ပြီးညင်နေစမ်းအလုသမားနဲ့ဧည့်သည်တွေဟာတယောက်တစ်ခုစကားများကြရင်ကတယောက်နဲ့တယောက်ထိုးကြိတ်ကြတော့တယ်အဲ့ဒီအချိန်မှာတဲခုကန်ပိုင်ရှင်မိမကြီးဟာနေစရာအခန်းကိုဝင်ပြီးတော့ပုံရှောင်နေရဲ့ဘီနာဟာထိုးကြိတ်ရိုက်ပုတ်နေတဲ့အတန်တွေကိုနားဆွင့်နေရင်ကဒေါသကြောင့်ချိလက်တရားတော့တဆက်ဆက်တုံရင်လာတယ်ကြောက်စိတ်ဟာဒေါသစိတ်ကိုတမဟုတ်ချင်းပြောင်းလဲလာတယ်တစ်သားထင်းနှုံးကိုဆုပ်ကင်ပြီးဘီနာအပြင်ကိုထွက်လာခဲ့တယ်အဲကန်းကောင်နာဟာဝါချင်းချင်းမိရအောင်မှာစိပြက်လက်ပြက်ရှိနေတဲ့ယောက်ဘီနာအချိလန်ကိုကပ်ဖောက်ဖောက်နေပြီးအိတ်ခဲနေရှိရာဆူကိုရောက်လာခဲ့တယ်။ဘီနာရှိရာမြင်ကွင်းဟာရင်ထိတ်စရာကောင်းလာတယ်။ညာရဲ့ဝတ်စုံနဲ့လူမှကျဲမြင့်မမပလက်အနေထားနဲ့ရှိရယ်။အဲ့သူရဲ့ကိုပမာတော့အလုသမားဟာအပေါ်ကနေစီးမိုးထားပြီးလက်သေးနဲ့တစ်ချက်ပြီးတစ်ချက်ထိုးနေရယ်။အောက်ကခံနေရတဲ့ဧည့်သည်မှာအသက်ခမင်းမင်းသာရှူနိုင်တော့တဲ့အနေထားဖြစ်ပေမဲ့အလုသမားမှာကျဉ်းနှံ့အမတူပဲရှိရယ်။မြင်ကွင်းကိုဘီနာဆက်ကြည့်လို့မနေနိုင်တော့ပါချင်း။လက်ကတစ်သားတော်ကိုကိုင်မြောက်လိုက်ပြီးရင်တော့အာကုံရိုက်ချလိုက်တော့တယ်။အလုသမားစီဟာအတန်နဲ့ကြီးနဲ့အော်တန်ထွက်လာပြီးတဲ့နောက်ခနာကိုကြီးကဘေးကိုခွေလဲကျသွားတယ်။အလုသမားလဲကျသွားနဲ့အောက်ကလူကိုဘီနာဆွဲထုတ်လိုက်တယ်။မိတ်ဆွေမိတ်ဆွေသတိထားပါဦး။ကျမတို့ဒီနေရာထွက်သွားမှဖြစ်မယ်ထင်တယ်။ဘီနာဟာဧည့်သည်ခနာကိုပွေထူပြီးပြောနေစင်မှာပဲတဲခိုရီတာပိုင်ရှင်အမျိုးသမီးကြီးဘီနာကိုနောက်ရောက်လာပြီးတော့အထိတ်တလန့်ပြောလိုက်တယ်။အမလီဘလို့ဖြစ်ကုန်တာလဲ။တထေမေးသိရင်တော့မင်းတို့ရောငါပါဒုက္ခရောက်ကုန်တော့မှာပဲ။အမျိုးသမီးကြီးရဲ့အတန်ကြောင့်ဘီနာမှာစိတ်တူသွားရပြီးတော့
မျိုးသမီးကြီးကိုလှမ်းပြောလိုက်တယ်အတန်တို့တို့ပြောပါရှင်ကျမတို့ကအနည်းတဲခေါ်ကမှာလာတဲ့ဧည့်သည်တွေပါကျမတို့ရဲ့လုံခြုံမှုအတွက်အတိမအပြေဝါတာဝန်ရှိပါတယ်ထိုင်မဲ့အခုတော့အနည်းကိုယ်တိုင်ကလမ်းပြခဲ့တာဆိုတော့ဒါဟာအန်ဒီရဲ့အပြစ်ပဲငါအပြစ်ဟုတ်လားမင်းကလေးတကယ်လို့ငါသာလမ်းမပြခဲ့ငါဘယ်လိုဖြစ်သွားမလဲဆိုတာမင်းသိရလားဒီဘက်နေမှာတထည့်မင်းကိုစန့်ကျင်နေသူမှန်သမျှအသက
နေရာမှာတခြားတယောက်ဆိုရင်လေငါလိုပဲမတိဟန်ဆောင်နေကြမှာပဲတည့်ရလားအမျိုးသမီးချင်းဟာစကားရှိကြီးကိုပြောပြီးရဲ့နာမှာအဲ့ကောင်နာရှိရာကိုခြေတုံလက်တုံနဲ့ထွက်သွားတယ်လက်ထဲကတယ်လီဖုန်းချလိုက်ပါရှင့်မချရင်ကျမအနေနဲ့ညနေမှာမဟုတ်ဘူးတဲခွေတာပိုင်ရှင့်အမျိုးသမီးချင်းဟာဘီနာရဲ့မာကျော်ခတ်တန်တဲ့အတန်းနဲ့ဘီနာလက်ထဲမှာချိန်ရထားတဲ့တက်သားတုပ်ကိုကြည့်ပြီးလက်ထဲကတယ်လီဖုန်းကိုတုံတုံရင်ရင်နဲ့ပြန်ချလိုက်တယ်ဒီမှာမင်းကလေးတကယ်ဆောင်တထေးမီကိုအကြောင်းကြားရမယ်မဟုတ်ရင်တထေးမီရဲ့တော်သားငါဘောပုံကြလိုက်နေနေသိရလားအမျိုးသမီးကြီးရဲ့စကားကြောင့်ဘီနာမှာစိတ်ပြတ်သွားရပြီကျမကိုထားပါဦးတရားဧည့်သည်မတရားလောက်ခံနေရမှတည်တည်နဲ့အန်ရဒီစကားပြောရလားဟမ်အခုသူ့မှာဒဏ်ရာရရထားတယ်တကယ်ဆိုဒီဒဏ်ရာရတဲ့စေးရင်ပေးတင်တယ်ထိုင်မဲ့အန်ဒီရဲ့လောက်ပုံကမှားယွင်းနေရဲ့ငါလောက်တာမမအောင်မင်းကလေးမိဟာတထင်းမင်းရဲ့လူကိုတတ်လိုက်တာမဟုတ်လားအဲ့ဒီအတွက်ဒီကိစ္စဟာငါနဲ့မဆိုင်တော့တထင်းမင်းကိုပြောပြမှဖြစ်မယ်အမျိုးသမီးကြီးကအသံတုံတုံနဲ့ပြန်ပြောတယ်ဘီနာဟာအမျိုးသမီးကြီးကိုစိတ်ပြက်လက်ပြက်နဲ့ကြီးလိုက်မိပြီ။ကျမတို့ရေခံနေရတော့တရားရုံးစီမှာအကူအညီတောင်းဖို့မကြိုးစားခဲ့ပဲ။တထင်းမင်းရဲ့လူကိုထိသွားတော့မှအကူအညီလိုအပ်တဲ့လား။ဒါဆိုရင်ဖြင့်တထင်းမင်းနဲ့မတွေ့ခင်ကျမနဲ့အရင်တွေ့ရပေါ့။ကျမတို့ကိုစိတ်သက်တာနဲ့ဒီမျိုးရဲ့လမ်းညွှန်မြေပုံထုတ်ပေးပါ။ဘီနာဟာအမျိုးသမီးကြီးကိုတက်သားကြောင့်နဲ့ချိန်ရထားရက်ကလိုအပ်တာတွေကိုတောင်းလိုက်တယ်။ဒဏ်ရာရထားတဲ့ဧည့်သည်ကတော့ခြေတရွဆွဲပြီးနယံကိုမှီကာရက်နေရဲ့။မိဆွေလမ်းလျှောက်နိုင်ရဲ့လား။ကျမတို့ဒီနေရာအမြန်ဆုံးထွက်သွားမှဖြစ်မယ်။တထင်းမင်းရဲ့ဩဇာဘယ်နေရာထိတက်ရောက်လဲဆိုတာပြောပြပါအန်နီဘီနာဟာဧည့်သည်ကိုပြောလိုက်ပြီးတော့တဲခွေသားအမျိုးသမီးကြီးကိုပါမေးလိုက်တယ်တထင်းမင်းကဩဇာအာဏာသိရှိတယ်သူ့မှာငွေတွေလည်းအများကြီးရှိတယ်အဲ့ဒီငွေနဲ့ဘသူ့ကိုမဆိုခိုင်းလို့ရရင်သိရလားမင်းတို့ပြေးလို့လွတ်မှာမဟုတ်ဘူးမင်းတို့သူ့အလို့သမားကိုရန်ရှာတဲ့အတွက်ဖမ်းမိရနဲ့မင်းတို့အသက်ခံရမှာပဲဘီနာဟာအမျိုးသမီးကြီးကိုဘာမှပြန်မပြောဘဲစေဝါးတွေကိုယူပြီးကျောပေါ်ဤထဲထည့်နေတယ်ပြီးနောက်ဒတို့တစ်ချောင်းနဲ့ကက်ကြီးကိုယူပြီးကျောပေါ်ဤထဲကိုထည့်လိုက်တယ်ပြန်တော့အမျိုးသမီးကြီးကိုခက်ဆူးဆူးတစ်ချက်ဆိုက်ကြည့်လိုက်တယ်။အသက်ခံရမယ်လေလား။ကျမတို့ကတေးမောင်ကြောက်လို့စူးစမ်းနေရလေ။တေးကြတာကလူဆိုတာတေးမျိုးကြီးပဲမို့လို့ကျမတို့မသိပဲသူတို့လည်းတေးနိုင်နိုင်မှာမလား။ကျမတို့အသက်ရှင်ဖို့အတွက်ကျမတို့စူးစမ်းနေရလေ။ဘီနာကစကားရှိကြီးကိုပြောလိုက်ပြီးရင်တော့အမျိုးသမီးကြီးကမ်းပြည့်ရဲ့လမ်းညွှန်မြေပုံအယုံဆိုင်ပြီးကြည့်လိုက်တယ်။အလို့သမားမသိပါဘူးရှင်။တတိလေးနေရပါ။သူ့အခန်းထဲမှာချုပ်ထားခဲ့သလိုအန်တီကိုလည်းချုပ်ထားခဲ့ပြစေ။ဒါမှသာအန်တီအတွက်လည်းအန်တီရဲ့ကိမဲထင်ပါရဲ့။ဘီနာဟာပြပြောဆူဆူနဲ့ပဲအမျိုးသမီးကြီးကိုချုံနှောင်လိုက်ပြီးအခန်းတစ်ခန်းထဲကိုထည့်လိုက်တယ်။ဒယန်ရထားရဲ့လူဟာဘီနာလောက်ကိုက်နေတဲ့မြောက်ကိုမျက်လုံးအပြူသားနဲ့ငေးမောနေတယ်။ဒီပုံနဲ့သူတို့လက်ကောင်နေကြုတ်တို့လွတ်နိုင်ပါမလားမင်းကလေး။မင်းမကြောက်ဘူးလား။ဧည့်သည်စကားကြောင့်ဘီနာဟာသူ့လက်ထရာတော်တွေကိုကောင်နာအန်ဆွဲလေးကိုထည့်လိုက်ပြီးအတန်ခတ်မမှန်နဲ့ပြင်ပြေးလိုက်တယ်။ကြောက်တာပေါ့။ဒါပေမဲ့ကြောက်လုံးလို့ရဲရင်လာရဲ့ထင်မရဲ့။ခုချိန်မှာတေးရမယ်ဆိုရင်တော့ရဲရဲရင်ဆိုင်ပြီးပဲတီးပစ်လိုက်ချင်တယ်။မိတ်ဆွေရောကျမနဲ့လိုက်ပါလားကို့ပါသားပြေးပါလားအကြံပေးချင်တာကမိတ်ဆွေမှာငွေကြေးလုံလောက်တယ်ဆိုရင်ကာငါပြီဒီမျိုးကအမြန်ဆုံးထွက်သွားပါအခုချိန်မိတ်ဆွေကြီးရဲ့အကြောင်းဘယ်သူမှမသိသေးလို့အန်တီရဲ့ကင်းလောက်မှာပါခုပဲလက်မှတ်ရုံကိုအမြန်ဆုံးသွားပြီးတော့မိရောငါနဲ့လိုက်ခဲ့လေမင်းကလေးကြိုးတက်ကိုကဲခဲတဲ့အတွက်မင်းကလေးကိုကျေးဇူးဆက်ပါစေမလိုပါဘူးမိတ်ဆွေကြီးတကယ်လို့ဖြစ်နိုင်မယ်ဆိုရင်တော့မိတ်ဆွေကြီးရဲ့အဝတ်ဟောင်းတစ်စုံလောက်ပဲဖြစ်ဖြစ်ပေးခဲ့ဖို့တောင်းဆိုပါစေပြီးရင်တော့ကျမတို့ဒီမှာပဲလမ်းခွဲကြပါစို့နေမုံနေဟာတဖွဲဖွဲကြဆင်းလျက်အမောင်တို့ဟာအားကောင်းနေစေဘီနာဟာတဲခွေသားတွေကထွက်ခဲ့ဟန်ပြူပြီးရဲ့နောက်တဲခွေသားရဲ့နောက်ဖက်ကနေပြန်ပြီးရှောက်ဝင်ခဲ့တယ်။ပြီးရင်တော့ခဆောဆောကအဖွင့်ဟာထားခဲ့တဲ့ဗရင်တကာတစ်ချက်စီကိုချင်းကိုက်လိုက်ပြီးခြေတံလုံလုံနဲ့အခန်းထဲကိုဝင်လိုက်တယ်။ပဝင်းကျင်တစ်ခုလုံးတိတ်ဆိတ်မောင်းမဲလျက်ပင်တဲခွေသားတစ်ခုလုံးမှာတစ်ချက်တစ်ချက်အမျိုးသမီးကြီးရဲ့ညဉ့်ညူတန်ကအပတိတ်ဆိတ်လျက်ရှိတယ်။ဘီနာဟာမမောင်မမဲတဲ့မှာသူမရဲ့ကောင်းထက်ကစပင်းလေးကိုစုကိုင်းလိုက်ပြီးကကြီးနဲ့ညှချပြလိုက်တယ်။ပြင်းတော့လက်နဲ့ကောင်ကိုစမ်းကင်လိုက်တဲ့အချိန်မှာထိုးထိုးထောင်ထောင်စပင်းတွေကိုစမ်းမိရဲ့စပင်းညက်စရာဆိုရင်တော့ဘလို့ရှိမယ်မသိပေမဲ့ဘီနာအတွက်ကိုကောင်ကစပင်းကိုပြန်ပြီးညက်ရတာကတော့ခက်ခဲလာတယ်ဒီကြတဲ့အမောင်တူကြီးရဲ့မှာလက်နဲ့ကင်စမ်းပြီးညက်နေရတာကြောင့်ဒုက္ခပိုများလာတယ်ကောင်ထက်ကစပင်းတွေကိုလက်နဲ့ကင်စမ်းပြီးညက်နေရကငုံတီးတီးအနေထောင်ရောက်တဲ့အခါမှာစပင်းညက်ချင်းဘီနာရက်တန်းလိုက်တယ်ပြင်းတော့သူမရဲ့ကိုဘွားအဝတ်စားတွေကိုချွတ်ပြစ်လိုက်ပြီးအင်းကြီးစာကိုအတန်မထွက်အောင်ကကြင်းနဲ့ဆန်ပြီးတော့ညက်ပြစ်လိုက်တယ်ပြေနောက်ညှက်ထားတဲ့အဝတ်အစားနဲ့သူမရဲ့ခက်ရွယ်ရဲ့ရင်အစုံကိုခက်တင်းနေစီနောင်ပြစ်လိုက်တယ်။အ
Along be doi kama, it is ya down hari, wisongo, lene sambio, will I day. The Timmy and Lower Zaha, look the mime nabo, a shay hone diolari. A domitarego, mingle it yagura, a mima panangla. To get luda, did the ya, you giti yagwagi, blue lonely. Dinny do, yaw panja. Mania who going along, the dimashana, chapianaja. Pamita, luule, dita, sanji tau. To get lumia, who near a down lasso nandu shige, the road low trappy, pianobi, lupiolaja. To get some, not da bania, but to mati luma pibuno. The gay minumitasui, papier dom leswa, diamola. Yo, dima minutombo. The day meha, shooting out a piao, do yet this arroga, load the maria she, jammy mo, pieta be like bureau, a can be old tocade. Hey, me abdule. Dinia present on whom she am deula. Padia, put I down the niama, always a ha ha non rane, tiny e, so di so bebone, lunga liu me like day. Erika, about beery pianani e. Going so go with Saint Hai Luya, the ten moji labio, a low dancing it, Pianbio like day. Nga, the towns arm hobu, a low lojan lo, demu yang la gera. Oh me, mea bamia lo nai lole. Nga bamaso lo nai ne, mea a low shibula. Nga maro a low bear shimile. Maro the tisima, a low bio bime, me a low lojan, nane like Kelly. Patiha, going ye so papaji alga, the dek we bones and lunga liu, the chatty like beer now. Till also piano, me pea mea drilla. ดูว่าติดยังไงเนี่ยพาใครนู่ยามาเลยแต่ที่เลือดรอจ้าแม่ไม่เที่ยวอารมณ์มากำลังเปลี่ยนตัวฮะยามเอาหนีเนี่ยปีบ้านนี่เอ็นรู้ได้สูตรว่าเขาจะเจ็บยังไงเดี๋ยวพาเลยถ้าสมรู้จริงบ่รู้จริงเลยยาร์เลยแต่ที่เดี๋ยวมาต่อยังไงไหมช่วยดึงอาเดียเนี่ยแต่ต้องใครนู่ยามะจนเจ้ายามเอาน่าให้ที่นี่ละพาที่ฮะแต่ข้ามมาเนี่ยเปลี่ยนเลยเปลี่ยนสูตรเลยเดี๋ยวเอาไหมไม่อยากคุยหรอกที่รู้เปลี่ยนบ่ไม่หวงเวรแล้วจะพยายามร
ူနဲ့လိုက်ဖက်တဲ့ထင်းယုံတယ်မှာထားရမှာပေါ့အလုသမားခေါင်းဆောင်နဲ့ဖက်တီတို့အယောင်ဝဲအစဉ်ပြေးသွားပြီးရဲ့နောက်မှာဖက်တီဟာရွှေရင်ကားတစ်ပြောင်ယူဆောင်ပြီးတော့ပြန်သွားခဲ့တယ်မင်းနာမည်ဘယ်လိုခေါ်လဲဘီနာဘီနာဟာသူမရဲ့နာမည်အရင်မပြောဘဲမြို့မှာလူအများခေါ်တဲ့နာမည်ကိုသာပြောလိုက်တယ်ဘီနာရဲ့အလုတောင်ဝင်းဟာထင်းနှုံးလေးကိုလက်တွန်းလေးလေးကိုထည့်သေးလာခဲ့ပြီးတော့နေရအတိတ်ကိုပို့ဆောင်ပေးရတယ်လိုအပ်ရင်မိဖို့တွေလည်းမိမွေးပေးရတယ်ထင်းယုံကကိစ္စအဝဝမှန်တဲ့များနဲ့လူတကာနှကောင်းရှုံနဲ့အောက်ခြေတင်အလုတ်မှန်တဲ့များကိုဘီနာလုပ်ရတယ်တနေ့ထမင်းနှစ်နှစ်နဲ့ပုံပုံကြံတလုံးကျွေးရယ်ထင်းယုံအနေနာမှာရှိရဲ့တက်လုံးတဲငယ်လေးထဲမှာဘီနာနေခွင့်ရတယ်ရောက်တည်ရတော့နှစ်ရက်ပင်မပြည့်သေးပေမဲ့ဘီနာဟာရှင်ရင်ဆွဲကိုလုံးထက်ပင်ပူပြီးသွေးကွေးသွားတဲ့အောင်ရှိရယ်ပင်မလွန်လိုက်တဲ့အကြောင်းအဝေးဆုံးကိုဘီနာထွက်ပြေးကျင်နေပြီဖြစ်ပေမဲ့မြို့မှာလည်းဆွေမျိုးရင်းချမရှိသလိုငရန်ထားတဲ့အင်္ဂါလေးနှစ်ပြည့်သွားပြီဖြစ်တာကြောင့်ဖခင်ကြီးရဲ့ဇာတိမြေမှာအခြေချဖို့လာရောက်ခဲ့ခြင်းဖြစ်တယ်။မြို့လေးကိုရောက်ချိန်မှာအရှုံးကိုပိုက်ပြီးပြန်ဖို့ဖြစ်ပေမဲ့ကန့်ကြမဟာဘီနာကိုခွင့်မပြုခဲ့ခြင်းပြီးပဲလား။အဲ့ဒီတုန်းကအသက်လူကပြေးသွားခဲ့ပြီးတော့မီလင်းပေါ်ထဲမှာပုံအောင်နေခဲ့ရခြင်းမှာဘီနာဟာကိုဘွားကိုတွေ့ပြီးစိတ်နာခြင်းဖြစ်ရတယ်။မြို့ကိုပြန်ပြီးတော့နေစရာမရှိတဲ့ဘဝနဲ့တိမ်မထူးနေမထူးဘဝမျိုးကိုပြန်ရောက်ရမှာကိုတွေ့မိတဲ့အခါမှာဘိုးဘမိုင်ချန်ကိုပြန်လည်ရယူခြင်းစိတ်တွေဖြစ်ပေါ်လာမိတယ်။လိုပင်ဖြစ်စေနောက်ဆုံးအနေနဲ့ဘီနာဆွမ်းသမျှစူးစမ်းကြည့်ကြသေးတယ်။ဒါဒီပင်လည်းဘီနာရဲ့အခွင့်အရေးဖြစ်လာခဲ့ခြင်းပဲဖြစ်တယ်။ဟဲ့ကောင်လေးဘာကြီးသွားချောင်းနေရလဲ။ဘာလဲ။နင်ကအဲ့ဒီမှာအလုပ်သွားလုပ်ချင်နေရလား။ရုတ်တရက်ထွက်ပေါ်လာတဲ့အတန်ကြောင့်ဘီနာလန့်သွားမိရဲ့။အတန်ရှင်မှာထမင်းချက်ဆောင်ကမိမကြီးဖြစ်တယ်။အမျိုးသမီးကြီးဟာဘီနာနဲ့လည်းရင်းနှီးနေပြီဖြစ်တယ်။အဲ့ဒီထဲမှာအလုပ်သွားလုပ်ဖို့မစင်စားနဲ့။ဟိုကောင်ကလူစိတ်ရှိတာမဟုတ်ဘူးသိရလား။ဒီလိုလာပြီးငှောက်ကိုလာဝမ်းကုပေး။အမျိုးသမီးကြီးကအဲ့လောက်သာပြောပြီးအသားပန်းကြီးကိုရေစီနားမှာချလိုက်တယ်။ဘင်းနာလည်းအလိုက်တသိနဲ့ပဲတာလီတာနဲ့ဓာသွေးကြောက်တုံးကိုအမျိုးသမီးကြီးရဲ့အနာမှာချပေးလိုက်တယ်။ကောင်းလေဒီညနေတထေးလာနိုင်မယ်။နေလုံးစရာရှိတာမျိုးတေချာလုပ်ထားနော်။မဟုတ်ရင်မကန်းဆိုရဲကောင်ကသူမျက်နှာရဖို့နင့်ကိုနှိပ်စက်ပြလိုက်မယ်။အမျိုးသမီးကြီးပြောတဲ့မကန်းဆိုဒီမှာအလုပ်သမားတွေရဲ့ကောင်းဆောင်တထေးရဲ့လူယုံဖြစ်တယ်။မကန်းဟာတခါခေါမိုးဘွားပြုတ်ကြရဲ့လူရဲ့ကိုထိတ်ဆုံးကနေနှိပ်စက်ခဲ့သူဖြစ်တယ်။သူတို့ဟာဘီနာရဲ့မျက်နှာကိုတိတိကျကျမမြင်ဘူးကြပါပဲ။သူတို့ရဲ့မျက်နှာတွေကိုဘီနာမှတ်မိနေတယ်။သူစီကမှဘီနာတဲခိုရအထေလိုက်လာပြီးတပ်ဖို့လုပ်ခဲ့သူကိုတော့မတွေ့ရပါဘူး။တိကျနာကတော့အဲ့ဒီသူဟာဘီနာကိုအသေးအတန်လိုက်လံရှာဖွေနေပြီလိမ့်မယ်။အခြေအနေဘလို့လဲမကန်။လောက်ကုန်ရင်စစ်ဆေးမှုတွေလာလိမ့်မယ်။ထုံးစံအတိုင်းပြေးစရာရှိရာရောသူတို့အိမ်တွေကိုပို့ထားလိုက်။ကောင်မလေးချင်းနေရောဘလို့ရှိသလဲ။တထေမိဟာမကန်ကိုအတန်ခတ်တူတူနဲ့မေးလိုက်တယ်။အခြေအနေကောင်းပါရဲ့ဆရာ။ဒီတိုင်းပဲဆက်ချုပ်ထားရမလားရှင်းပြလိုက်ရမလားသူယောက်ျားတည်သွားတာကိုသိရင်ငင်းခံနေမှာမဟုတ်ဘူးထင်တယ်လှုပ်ပေးလိုက်လို့တော့မဖြစ်ဘူးစစ်စေးရည်တွေမလားခင်တခုခုလှုပ်တာပေါ့လောလောဆယ်စီကြွေးထားလိုက်ဟိုသုံးယောက်ကိုတော့ဒီရက်ထဲမှာပဲရှင်းပြရမှာပဲတဲလွန်စားပါမကြောင်ရှင်းနိုင်မှာဖြစ်မှာနော်မျိုးဝင်မင်းအသက်ပြောင်းသွားမှုနေမျိုးတွေအထိစဉ်ချလာမှာ
အထာမသိတော့သတိထားမှဖြစ်မယ်။ဒါနဲ့မျိုးရဲမရောသူတို့ရင်းနဲ့ပတ်သက်ပြီးဘာတင်းနေကြရလဲ။၃ယောက်မှာ၂ယောက်ကအဲ့တဲ့ဖြစ်ပုံရတယ်။ကျန်တဲ့တစ်ယောက်ကတော့မြို့ပေါ်လူတစ်ယောက်ဆိုပေမဲ့လူစင်းရဲ့အတန်းဝိုင်းကပါတထေ။သူနဲ့ပတ်သက်ပြီးတထေစိတ်ပူနေဖို့မလိုပါဘူး။တကယ်လို့အရေးကြုံလာခဲ့ရင်လေမိသားစုငွေပေးပြီးဖြည့်ရှင်းလိုက်လို့ရပါတယ်။ဒီမြို့မှာတထေကိုပုံကန်ရဲတဲ့သူမရှိပါဘူး။စကားသက်နေဟာတိုက်ကြီးထဲမှာပြန်လဲတိတ်ဆိတ်သွားတယ်။အဲ့နောက်တထေမင်းဟာအလုတ်သမားကြီးတွေကမိမဲချော်လေးတရားရဲ့ပခုံးကိုဖတ်ပြီးတိုက်ကြီးရဲ့အတွင်ကန်ကိုဝင်သွားတယ်။ဘီနာဟာတွန်းလဲတရားထင်းထုံးနေကိုအောက်ကိုစီချနေငါပရင်ငါတဆင့်တိုက်ကြီးထဲကိုမတိမတာလှမ်းကြည့်နေလိုက်တယ်။အဲ့ချိန်မှာပဲဘီနာရှိရာကိုမကန်တယောက်ရှောက်လာပြီးတော့တဲဒီကောင်မင်းအခုချိန်ထိမပြီးသေးဘူးလား။မင်းဒီလိုလုံနေပုံနဲ့တထေမင်းတော့ငါပါအလုတ်ပြုတ်မှာပဲ။မပြီးသေးတဲ့သွားတော့ဟဲ့ကောင်။မင်းလိုကောက်နေကြမယ်ငါလည်းအပြောခံနေရတာ။သွားကွာသွားတော့ရွှေတင်းကတပြားဆုံးတာပဲဖတ်တယ်နဲ့ဘာမှသုံးစားမရတဲ့ကောင်မကန်းဟာဘီနာကိုနှုတ်ကနေစူပူကျေးမောင်းယူနေအားမရပဲသူ့ရဲ့လဝါချန်ကြီးနဲ့ဘီနာရဲ့ဇပိုးဖြောင်းကနေမြေအောင်ရိုက်ချလိုက်လေတည်းရဲ့ဘီနာဟာနာကျင်သွားတဲ့ဇပိုးတစ်ချက်သာထိကန်ဆန်းလိုက်ပြီးရနောက်ထင်းလေးကိုတွန်းကတိုက်ကြီးရဲ့နေပြည်ကအမြန်ဆုံးထွက်ခဲ့တယ်ခန္ဓာကိုယ်တစ်ခုလုံးအစင်အမြဲပေးညက်ပတ်နေပြီးညနေသေးလေးနဲ့ဦးကြောင်ကြောင်ပုံစံပေါက်နေတဲ့ဘီနာကိုစိတ်ဟုန်အတွင်းမှာရှိတဲ့အလုသမားတွေကအဖက်မလုကြတဲ့အပြင်ရွှန်ရှာတဲ့ဟန်နဲ့ရှောင်ဖယ်ကြတယ်ဒေါ်တစာများသူတို့အနာကနေဖီနာဖြက်လျှောက်မိရင်နှာခေါင်းရှုံကြတယ်။စက်ရုံမှာဘီနာကိုချစ်ချင်းငန်ငန်စကားပြောသူဆိုလို့ထမင်းကျက်အမျိုးသမီးကြီးတယောက်သာရှိတယ်။အဲ့ထမင်းကျက်အမျိုးသမီးကြီးဟာလူအများကဘီနာကိုမတူမတန်တယ်လို့ဆက်ဆံနေကြတာကိုကြည့်ပြီးတခါတရံမှာအားပေးစကားပြောတတ်တယ်။မင်းဘာမှဝမ်းနဲ့မနေနဲ့။သူတို့ကငရေပန်းကိုတော်ဝင်ပန်းထင်နေကြတာ။မင်းကလေးတွေလည်းပါထူးလေ။ဒီအတိုင်းပဲ။သူတို့မင်းကိုလူရမသွင်းတာပဲခက်ကောင်းကောင်း။မဟုတ်ရင်သူတို့အလုံးမှန်သမျှမင်းကိုခိုက်နေကြမှာသိရဲ့လား။သမီးကျက်အမျိုးသမီးကြီးစီကအဲ့စကားကိုကြားရတဲ့အခါမှာဘီနာဟာပို့ပြီးတော့ညစ်ပေဆုပ်ပြောင်းနေခဲ့တယ်။အရာဝင်ကနေအချိန်မှသာရေချိုးခြင်းကိုလက်တန့်စင်ခြင်းတွေကိုပြုလုပ်ပြီးကျန်တဲ့အချိန်မှတော့ပြအလူလူနဲ့နေရဲ။အဲ့လိုနေထိုင်တာကြောင့်ပဲဘီနာကိုဘသူမှအဖက်မလုပ်ပဲရှိကြတယ်။ဒါသေးပင်ဘီနာအတွက်အခွင့်အရေးဖြစ်တယ်။ညအမှမှာဘီနာရဲ့ပြအလူလူနဲ့ညစ်ပေနေတဲ့ကိုလုံးသေးသေးလေးကိုအပြေဝကောက်ွယ်ပေးထားတယ်။ဘီနာရဲ့ခြေလက်နဲ့ဟာတိုက်ကြီးအနားကိုတစားစားချင်ကပ်လာခဲ့ပြီးတိုက်ကြီးရဲ့အနောက်ဘက်စီကိုတိုးကပ်ပြီးသွားလိုက်တယ်။နင်းမုံနေတဖွဲဖွဲကြာစင်းနေရဲ့မှောင်မိုက်နေရဲ့အမောင်တို့အောက်မှာတက်ရှိဆိုလို့ဘီနာတယောက်ထဲသာရှိရဲ့ဒီနေ့နေခင်ဟာတိုက်ကြီးထဲမှာရှိရဲ့မေးလင်းပုံမှာထင်းနေဝင်ထားရင်ကနောက်ပေးပဒင်းတကားတစ်ချက်ကိုမတိမတာဖွင့်ဟထားခဲ့ခြင်းဖြစ်တယ်ပဒင်းတကားချက်ကိုအသာဖွင့်ဟလိုက်ပြီးရနောက်အသက်မထွက်အောင်ဘီနာဝင်လိုက်တယ်တိုက်ကြီးဟာတထင်းနဲ့သူ့ရဲ့သားဆိုသူလာတဲ့အခါမှသာအသုံးပြုကြခြင်းဖြစ်တယ်ဘီနာရောက်ပြီးရနောက်မှာတော့တထင်းကြီးကလွဲပြီးသူ့ရဲ့သားဆိုသူဟာရောက်လာခဲ့ခြင်းမရှိပေတထင်းကြီးကလည်းနေလေနေခင်းနေမှသာသူရဲ့အလုတ်သမားအခြေအနေနေနဲ့ရောက်လာလေးရှိပြီးနေဝင်တာနဲ့ပြန်လေးရှိရယ်တိုက်ကြီးရဲ့မှာလူမရှိပေမဲ့မကန်တို့မိသားစုနဲ့အတူခွေးပလူတွေလိုမျိုးကြံတန်းခတ်ထန်ပြီးတောင်မတ်ဖွယ်ကောင်းလာတဲ့မကန်ရဲ့လက်ရင်တစ်ဖက်တည်းဟာတိုက်ကြီးရဲ့ရှေ့ဘက်မှာအလဲကျအဆောင်တည်းရှိကြတယ်သူရဲ့လက်ထဲကိုကြောက်ရောက်သွားရင်တော့အဖမ်းခံရသူရဲ့ဘဝဟာပြိုဝင်စရာမရှိပေဘေးနားလိုခတ်သေးသေးခနာကိုလေးဆိုရင်တော့တစ်ချက်ကင်မောင်းစရာသာရှိပါလိမ့်မယ်တိုက်ကြီးရဲ့ကိုရောက်တဲ့အခါအေးဆက်နေတဲ့ဘေးနားရဲ့ခနာကိုဟာအတန်ငယ်နှွေးထွေးလာတယ်တက်ကြီးတဲ့ကိုအဝင်ထွက်လို့ရင်ကနေကြိုတင်လေးလာထားတာကြောင့်အမောင်တို့အောက်မှာဘီနာဟာလှူရှားတံမှာမထွက်ရအောင်တွေ့ရွေးရှောင်းလာခဲ့တယ်။ခြံထဲကိုရောက်တဲ့ရက်တွေအတွင်းမှာတော့တစ်ချံလုံးမှရှိရဲ့အလုံယုံကိုတောင်တလုံးတဲ့ကိုတူတူတိတ်တိတ်ရှာဖွေခဲ့ပေမဲ့အကျဉ်းတော်လိုမျိုးအခန်းဆိုလို့မတွေ့ခဲ့ရပေ။နောက်ဆုံးမှရှာဖွေဖို့အတွက်ဒီတိုက်ကြီးသာကြံမာတော့တယ်။ဘီနာဟာတက်ကြီးတဲ့ကိုရောက်တဲ့အခါမှာသူမရဲ့စိတ်ထဲမှာဘဝင်မကြဖြစ်နေတဲ့အခန်းရှိရာကိုမှန်ပြီးသွားလိုက်တယ်။အဲ့ဒီအခါမှာအပေါ်တက်ကိုတက်တဲ့လေကားရဲ့အောက်မှရှိပြီးပစ္စည်းဟောင်းနေထားတဲ့အခန်းဖြစ်တယ်။ဒီခန်းဟာတခါတရံမှာဖွင့်ထားလေးရှိပြီးတခါတလေတော့ပိတ်ထားလေးရှိတယ်။ဘီနာရဲ့မျက်မြင်အရာကတော့တော့ပိတ်ထားရလောက်အောင်အခန်းထဲမှာဘလို့တံပိုးရှိပစ္စည်းမှမရှိပေ။ဖြစ်နိုင်တာကတော့အဲ့ဒီအခန်းဟာမြေအောင်ခန်းကိုသွားတဲ့အခန်းဖြစ်နိုင်တယ်။တကားပေါက်ရှိရာစီကိုရောက်တဲ့အခါဘီနာဟာတကားကိုအသာတွန်းကြည့်ရယ်။တကားဟာလေးလံလာစွာခါဟာဖွင့်သွားတယ်။ခါဟာပွင့်သွားတဲ့တကားပေါက်ထဲကိုသူ့ရဲ့တိတိကွကွခနာကိုလေးကိုအသာကြုံကဘီနာဝင်လိုက်တယ်။အခန်းဟာပိတ်ပိတ်အောင်မှောင်နေရယ်။မောင်မဲနေရဲ့အခန်းထဲမှာတိတ်ဆိတ်ညင်သက်ခြင်းကကြီးစိုးနေရယ်ဘီနာဟာမှန်းကျင်နဲ့ဝင်ရောက်လာခဲ့ခြင်းဖြစ်တာကြောင့်အခန်းထဲကိုရောက်တဲ့အခါမှာအခန်းနေရံတွေကိုလက်နဲ့လိုက်လံကင်တွယ်ဆန်းကြည့်ရယ်အဲ့လိုပြုလုပ်ရတာကတော့မြောက်ခန်းကိုသွားတဲ့တကားပေါက်ကိုရှောင်ဖွေခြင်းဖြစ်တယ်ဒါပေမဲ့အချိန်ကြာလာတဲ့အထိအခြေအနေရောမထိုးကြဘဲရှိရယ်နောက်ဆုံးမှာတော့ဘီနာဟာလက်လျှော့လိုက်ပြီးရနောက်အခန်းထဲကနေခြေတန်လုံလုံနဲ့ပြန်ထွက်ခဲ့ရတယ်ဟေးထင်းတယ်ကောင်မင်းကိုကြည့်ရပျော်နွဲ့နွဲ့နဲ့မင်းကယောက်ျားလားမိန်းမလားပြောစမ်းကွာမင်းရဲ့ပါရီကတင်နူးညံ့မာလားကွာမကန်ရဲ့တပည့်တယောက်ဟာဘီနာရဲ့မျက်နှာကိုစားတော့ဝါတော့မယ်အလားစူးစိုက်ကြည့်ုံများမကပဲနှုတ်ကလည်းပြောတဲ့အပြင်
သူရဲ့လဝါကျန်းကြီးနဲ့ဘီနိုင်းမျက်နှာကိုလှမ်းပြီးတော့ကင်တွေ့တယ်။ဘီနာဟာအဲ့လူရဲ့လက်ကိုရှောင်ဖယ်လိုက်ပြီးခေါင်းငုံရှောင်လိုက်ကထင်းလဲကိုတွန်းပြီးအန်ကိုတင်းတင်းကျိတ်လျက်နေရကနေအမြန်ဆုံးထွက်ခဲ့တယ်။ဘီနိုင်းရဲ့စိတ်ထဲမှာတော့အဲ့သူကိုအမုန်းကြိတ်ပြစ်ချင်လောက်အောင်စိတ်တူလျက်ရှိတယ်။မြင့်ဟာတစတစပူပြီးတော့နှက်လာတယ်။ဘီနာမှာတက်လုံးကွပြစ်ပေါ်မှာလှဲပြီးတော့အတွေးနဲ့ချက်နေမိရဲ့။ဘီနိုင်းရဲ့ဖြစ်ဟာကြောက်တောင်ကိုကြက်ဦးနဲ့ပေါက်တလိုမျိုးအခြေအနေမျိုးဖြစ်နေရဲ့လို့စဉ်းစားမိတဲ့အခါဘီနာစိတ်ထဲအကြီးအကျယ်ကြမိရဲ့။တလုံးတဲရဲ့အပြင်လောကကြီးတစ်ခုလုံးနှင်းမုံနေတဖွဲဖွဲကြားလျက်ရှိပြီးရဲ့တိတ်ဆိတ်မောင်မိုင်းနေရဲ့ညက်ကာလာမှာထင်းုံကြီးဘီနာမှာတော့ဘီနာရဲ့တက်တလုံးသာရှိရာကြောင့်ခြောက်ချားစရာတော့ကောင်းလာတယ်။အစ်ဆက်တိတ်ဆိတ်နေရဲ့ညမှာခြေတန်လိုလိုကြားလိုက်ရတာကြောင့်အရာရာနေဘီနာစက်ကနေထားတိုင်းလိုက်တယ်။အဲ့ဒီချိန်မှာပဲအရေးမဲကြီးဟာဘီနာအစ်ဆက်ရတက်လုံးအိမ်နေကိုဝင်ရောက်လာတယ်။ပြီးရင်တော့အဲ့ဒီအရေးမဲကြီးဟာတက်လုံးကွပြင်းအောင်ရောက်လာပြီးတော့ကောင်းလေအိမ်နေပြီလားကွာထားစမ်းပါဦးငါတို့တို့ပျော်ပါကြအောင်ကွာအတန်းနဲ့သူအဲ့ဒီသူဟာကုပြစ်ထက်မှာထိုင်ချလိုက်တယ်ပြီးနောက်တက်လုံးကုပြစ်ထက်ကိုလက်နဲ့ဆန်းကြည့်ရဲ့သူ့ရဲ့လက်ဟာဘလာဖြစ်နေတဲ့နေရာကိုဆန်းလိုက်မိရကြောင့်နားမလည်နိုင်စွာနဲ့ဘေဘီဝဲရအမောင်လေးကိုလက်ပတ်ကြည့်ရှုလိုက်ပြီးအတန်ထွက်ပြီးတော့မေးလိုက်တယ်ဟိကောင်လေးမင်းဗမာလေးကဘယောက်သွားရလဲပြီးနောက်ဟာအခန်းထောက်အမောင်လေးမှာတော်တော်မှမလုပ်ဘဲညင်သက်စွာရက်နေမိရဲ့လက်ထဲမှာတက်လုံးတစ်လုံးကိုတင်းကျပ်စွာဆုပ်ကိုင်းလျက်အသည့်အနေထားနဲ့ရက်နေလိုက်တယ်အမောင်တရားလူဟာဘီနာကိုမတွေ့ပေမဲ့လက်လျှော့ဟန်မရှိဘဲလက်ထဲမှာကြောင်မီချစ်ကိုထုတ်ချစ်လိုက်ပြီးတော့နေရာမှာချိတ်ဆွဲထားတဲ့မိိမာထွန်းညှိလိုက်တယ်။အဲဒီနောက်ထိုင်ရန်ကနေထပြီးအခန်းထဲကိုလှည့်ပတ်ကြည့်ရဲ။အဲဒီခါမှာထောင်းတနေရာမှာရက်နေတဲ့ဘီနာကိုမြင်သွားပြီးတော့အော်ဂလီဆန်ချင်စရာကောင်းလာတဲ့အတန်ကြီးနဲ့သဘောတကျရေးလိုက်တယ်။တော်သေးရပေါ့ကွာမင်းဘယ်ဦးများသွားရလဲလို့လာပါလာစမ်းပါကွာငါတို့အတူပြောရအောင်။အဲဒီလူဟာပြောပြောဆိုဆိုနဲ့ဘီနာရဲ့နားကိုတိုးကပ်လိုက်ပြီးတော့သူရဲ့လက်ကျန်းကြီးနဲ့ဘီနာကိုခက်ကြမ်းကြမ်းဆွဲခေါ်လိုက်တယ်။ဟဲ့လူကျုပ်သားကိုမထိနဲ့နော်ဖဲဖဲစမ်းညာမင်းလိုကောင်လေးရညာငါ့ကိုအာခံရဲတယ်ပေါ့လေဟုတ်လားဒီညတော့မင်းသေးပြီသားမှတ်ပြီးတော့ဘီနာဟာအထိတ်တလန့်ညင်းဆိုင်ကနေလက်ထဲအသက်လုံးနဲ့အဲ့လူကိုအာကုံလွှဲရိုက်ပြလိုက်တယ်။ထိချက်ဟာချက်ကောင်းကိုမထိပြမဲ့အဲ့သူဟာအနေငယ်မြနာကျန်သွားပုံရတယ်။ဒေါသတကြီးနဲ့ဆဲဆူလိုက်ပြီးရဲ့နောက်ဘီနာကိုလေကောက်ကဆွဲပြီးကိုပြစ်ပေါ်ကင်ပေါက်ချလိုက်တော့တယ်ပြီးရင်သူ့ရဲ့ခြေထောက်ကျန်းကျန်းကြီးနဲ့ဘီနာရဲ့ခန္ဓာကိုယ်တိတိလေးကိုစင့်ကန်လိုက်တယ်။ဘီနာဟာနာကျင်လုံးနာကြောင့်အသက်ရှူပင်ရက်သွားသလိုခံစားနေရတယ်။ဘီနာတို့နှစ်ယောက်ဒီလောက်ငရဲကန်းတမျှစူညာပွက်လွှဲရိုက်နေပေမဲ့ဘီနာနေရဲ့ထင်တဲ့ဟာစက်ရုံဝင်ရဲ့အစွန်ဖျားအကြဆုံးနေရာမှာရှိသလိုနှင်းမုံနေတဖွဲဖွဲကြားနေရဲ့ရာသီဥတုကြောင့်ပဝင်းကျင်ဟာဘီနာရဲ့ပေတော့ကကိုမတိဘဲနေချည်သေးလား။သို့မဟုတ်ရင်တော့ဒီအရက်ဟာကိုနဲ့မဆိုင်သလိုနေကြတဲ့အရာမှာနေသာကြနေသေးပဲလားမသိနိုင်ပါစေ။ဩဘာလို့ဒီလားရုံးကန်နေလဲမှတ်တာမင်းကမိန်ကလေးကိုစာရကန်ကြုံတော့မုတ်စိတ်ပြားဆွဲပြီးပေါ့ကွာရုံးရင်ဆန်ကဖြစ်နေရင်ကနေဘီနာရဲ့ဘဝမှန်ကိုသိရှိသွားတဲ့အဲ့သူဟာခက်ဆော့ဆော့ကထပ်ပို့ပြီးတော့ကြမ်းတမ်းလာတယ်ဘလူတရဲ့စီးနေတဲ့လိုမျိုးကြမ်းတမ်းစွာပင်ပြုတ်မှုတယ်ရေထိန်နေရတော့မယ့်အချိန်လေးကြောင့်ဘီနာဟာအာကုံယုံပြီးထွက်တယ်ချုံတော်ခံရထားရတဲ့လက်တွေကိုအပြော့သွားတဲ့အောင်ပြုတ်ပြီးဘေးအိတ်ထရအိတ်ဆောင်ထားကိုမရရအောင်ဆွဲထုတ်ယူလိုက်တယ်သမားရဲ့လက်ကြီးတွေဟာဘီနာရဲ့လက်တွေကိုခက်ကြမ်းကြမ်းဆုပ်ကိုင်ထားတယ်။ဘလူးတပတ်စည်းနေတဲ့လိုမျိုးဖြစ်နေတဲ့သူဟာတနာရကားစိတ်တွေဖိစီးနေရကြောင့်သူ့ရဲ့သမားရဲ့လက်တွေဟာအာအနေငယ်ရွရွသွားတယ်။ဘီနာဟာအခွင့်အရေးကိုလက်လွတ်မခံမဲအေထရာဆောင်းတာကိုထုတ်ယူလိုက်ပြီးတော့အဲ့လူကိုစင်ကားစင်ကားထိုးချလိုက်တယ်။အလေးအငိုက်မှဖြတ်သွားကြောင်အဲ့သူဟာနာကျင်စွာအော်ဟစ်လိုက်ပြီးတော့ဘီနာကိုပွားခွာလိုက်ပြီးဂမုရှုလိုနဲ့ဘီနာကိုကန်ကြောက်တယ်။ဘီနာဟာအသားနာခံတံမြန်တိုက်ခိုက်တယ်။တစ်လုံးနဲ့တင်းကြုံပြီးတော့ရိုက်ပြလိုက်တယ်။ဓာတ်ရရာကြောင့်ဒရင်တရားဖြစ်နေတဲ့သူဟာနောက်ဆုံးမှာတော့ဝုန်းကနေပြုတ်လဲကျသွားတယ်။အေးဆက်တိတ်ဆိတ်ပြီးခြောက်ခြားစရာကောင်းလာတဲ့တကောင်ရဲ့အမောင်တို့အောက်မှာဘီနာဟာထင်းလဲကိုအသက်မထွက်အောင်ထိမ်းပြီးတွန်းခဲ့တယ်။ထင်းလဲထဲမှာအပေါ်ရန်ကထင်းချို့ကိုတင်းခဲ့တယ်။အဲ့ဒီထင်းနေရဲ့အောက်မှာတော့အသက်ဝိညာဉ်ကင်းမဲ့နေဖြစ်တဲ့လူယုံမာကြီးရဲ့အတ္တဘောခန္ဓာကိုယ်ရှိရယ်။ထင်းလဲကိုအလုယုံရဲ့အနောက်ဘက်တောအုပ်ထဲရှိရာစီကိုတွေ့ရွေ့တွန်းလာခဲ့လေရယ်။အဲ့ဒီတောအုပ်လေးထဲမှာမျက်စောက်တဲ့ရှို့ကြီးတစ်ခုရှိနေရောဘီနာသိထားတယ်။ကိစ္စရပြီးတဲ့အခါထင်းလဲတွရလမ်းကြောင်းတစ်လျှောက်ရှိဘေးရီကိုနှင်ခဲ့နေဟမ်မပြက်ပြန်ပြီးတော့ဖုံးပစ်ခဲ့တယ်။အရင်ကဆိုရင်ပွဲစိတ်တကောင်ကိုပင်တက်ဖို့ရန်ဝင်လေးလာတဲ့ဘီနာဟာအခုချိန်မှာတော့ကိုကုတ်ကိုပင်မယုံကြည်နိုင်ဖြစ်လို့နေမိရဲ့။တိမ်မွေနူးညံ့ပြီးထိတ်လန့်အငဲ့တတဲဘီနာရဲ့နှလုံးသားဟာဘီနာကိုမှပင်မယုံကြည်နိုင်တော့အောင်အိဆက်မှာကြောပြီးနေခဲ့လေးပြီ။ဟိုကောင်တင်းနဲ့ပဲရောက်နေလေ။ဒီကောင်ကိုမနဲ့လင်းကြရရှာလို့မတွေ့ဘူး။ခိုင်းစရာအလုပ်ပေါ်ပြီးဆိုရင်အဲ့ကောင်ဒီအတိုင်းပဲ။ရှာကြစမ်းဒီကောင်အမြန်ရှာကြ။အလုတ်သမားကောင်းဆောင်မေကင်းရဲ့အတန်းဟာအလုတ်ရုံဝင်ထဲမှာဟိန်ထွက်နေရဲ့ဒီကောင်မတွေးကြဘူးလားအလုတ်ကိစ္စဒီနေ့အပြည့်လောက်ရမှာသိသားနဲ့ဒီကောင်ဘေးကိုထွက်သွားပြန်ပြီလေတထင်းမင်းရောက်လာရင်တော့ဒုက္ခပဲသွားကြရှာကြစမ်းကွာဘာမှတုံးဆောက်လို့မရတဲ့ကောင်လေးဟိုအမိုင်နေရဲ့တဲဒီပဲရောသွားရှာကြ
มาแก้หาดรอท่าได้จริงเนี่ยโอเคเสียสูบีเปียสีเอลวีกูแก้เจ้าใช้ปูเลยเดอแล้วยังวันนี้มาเราไม่ใช่อยู่เสียชาลาเลนี่นั่นส่งเนี่ยบีที่กองเปียวตัวนี่อะไรตัวกองมาประมาณเลยไม่จริงจังให้กองนี่นี่ลูกเสียเชียวที่ชาลูเนาะที่นี่มาแก้สวยกองเนี่ยมาส่งเอาเนี่ยไอ้กองที่นี่ปลุกที่เอซีเนี่ยหัวแม่เมงลี่สาวมาเลยเมงลี่อยู่ใจเนี่ยตัวอะไรตัวกองเปียวเนี่ยเมงลี่เนี่ยภาษาอังกฤษเลยอะไรเดี๋ยวเข้าอีเลยมาตีลาบาลากวยถ้าไ
လူသားတယောက်ပင်မို့ဘီနာမှာထိတ်လန့်ကြောင်းရောက်နေပြီပဲ။တင်မထူးနေမထူးရဲ့ဘဝကိုတွေးလိုက်မိတဲ့အခါအန်ကိုကြိတ်ပြီးလက်သေးကိုအလိုလိုဆုပ်မိသွားတယ်။ညနာနေခြေလက်တွေပေါ်မှာရိုက်နှက်ခံထားရတဲ့ဒဏ်ရာတွေနဲ့တရှုံရှုံငုံနေတဲ့မေရီကိုကြည့်ပြီးဘီနာတနာသွားမိရဲ့။စင်စစ်မေရီဟာဘီနာထက်အသက်နှစ်နှစ်လောက်သာကြီးရဲ့မိမချောလေးဖြစ်တယ်။မေရီဟာလည်းတခြားမိမချောအီလိုမျိုးအလားမှန်တက်ပြီးမော်ကြွားလိုဟန်ရှိပေမဲ့သူ့ရဲ့အတွင်းစိတ်နှလုံးသားဟာအနေငယ်များတနာကျင်နာတဟန်ရှိရဲ့။သူဟာဘီနာကိုအယောတဝင်ဆက်ဆံခြင်းကမရှိပေမဲ့စားစရာလေးရှိရင်ဘီနာကိုပေးကမ်းလေးရှိရဲ့တခါတလေဘီနာကိုကြည့်ပြီးငါ့မှာလည်းနေရွယ်မောင်လေးတယောက်ရှိရဲ့တိလား तू ကအမြဲနေမကောင်းနေရောသူ့အတွက်စီဖို့ရအောင်ငါဒီမှာအလုပ်လာလုပ်ရတာလေညင်နေတသက်ရှည်နေရရင်ငါ့မောင်လေးလိုကြည့်ကောင်းမယ်ထင်နေစိတ်လိုလျံပြောတတ်တယ်ဘာဘာဖြစ်တာလဲမေရီမေရီကိုဘယ်သူရိုက်သွားတာလဲဘီနာကမေရီကိုကြည့်ကအတန်တုံတုံနဲ့မေးလိုက်တယ်ဦးလေးကြီးမကန်ရိုက်သွားတာလေသူတပည့်တင်နဲ့ဘယ်သွားလဲဆိုတော့မေရီကမသိလို့တယ်လေမေရီယာဘလို့တိမာလဲဘီနာရဲ့အဲ့တင်းနဲ့ဆွဲလူကတထေအားကိုနဲ့မိမတကာနဲ့လိုက်ရှုပ်နေရလीသူမထေရအားဆိုလို့တထေရဲ့အမြောင်မရရင်နဲ့ဦးလေးကြီးမကန်ရဲ့မိမပဲရှိရမေရီယာသူတို့ကြောင့်လို့တင်းနဲ့ဆွဲလူကိုလက်ခံနေရတာသူဘာလုံးလုံးပဲသွားမေရီမစိတ်မဝင်စားတာအဲ့ဒါမသိရကောင်းလားဆိုပြီးမေရီကိုရိုက်သွားတယ်မေရီဟာအန်လေးကိုခတ်တင်းနေကြည့်ပြီးအတန်တိုးတိုးနဲ့ပြောတယ်ဘာလို့ဒီမှာဒုက္ခခံနေရလဲဘီနာတခြားနေရာမှာအလောက်ရှာလို့ပါလားဒီမှာအလုသမအချက်ချင်းလေးကြီးနိုင်ငင်ကြီးလုံနေကြမလားမေရီရဲ့စကားကြောင့်ဘီနာမှာစိတ်မကောင်းဖြစ်မိသွားပြီးနှုတ်ကနေလှုပ်ခနေပြောမိသွားတယ်ဒီမျိုးမှာတခြားအလုရှာလဲမထိုးပါဘူးတမျိုးလုံးဒီမှာတထင်းမင်းရဲ့အလုယုံတွေလေတခြားသူတွေရဲ့အလုယုံတွေလည်းရှိပေမဲ့တထင်းမင်းရဲ့တပည့်လူမိုက်တွေကိုကြောက်လို့သူတို့နှောက်ရှက်ရင်ဘယ်သူမှအလုမခန့်ရဲကြဘူးလေဟွန်းတမျိုးလုံးကအဲ့ဒါကိုငြိမ်ခံနေကြတာပဲလားမတရားတော့ဘယ်သူကငြိမ်ခံနေမှာလဲဘီနာဒါပေမဲ့အဖွားပြောတာတော့ဒါဘုရားသခင်ရဲ့အလိုစားဖြစ်ထားတယ်လေမေရီကဘာတက်နိုင်မှတဲ့လေမေရီရဲ့စိတ်ပြတ်အောင်လဲဆိုတာပြောလာတဲ့တင်ပြဟန်ပန်ကိုကြည့်ပြီးဘီနာစိတ်ထဲမှာအားမလို့အားမရစိတ်တွေဖြစ်ပေါ်လာတယ်ဒီကောင်ဘယ်ရောက်သွားလဲကဲဒီနေ့လုံးမဲ့ကိစ္စကြီးခဏထားလိုက်အောင်တင့်နဲ့ဆိုရဲကောင်မိမရှုပ်တာလွင်ဒီလိုသွားကြရသွားနေတတ်တဲ့ကောင်မျိုးတော့မဟုတ်ဘူးသူ့မှာအကြောင်းတစ်ခုခုတော့ရှိလိမ့်မယ်ဒါနဲ့ဟိုကောင်မလေးနောက်လိုက်နေရရောဘာတရင်ရလဲအဲ့ဒီဟမလေးလွတ်သွားပြီမြို့ပေါ်မှာတရင်နေပြန့်ကုန်လို့မဖြစ်ဘူးနော်နောက်ထပ်လူလို့ပြီးလက်တလျှောက်အလုံးမပေးပဲရှာကြမင်းတို့ဒီဟာမလေးတယောက်ကိုတော့မရှာနိုင်ကြဘူးလားအတော့မကြတဲ့ကောင်းနေလူသမီးအကုံတလဲတချော်ကြီးကြီးပဲတထေမင်းဟာဆဲဆိုချိန်မောင်းပြီးပြောဆိုပြီးတော့စိတ်အလိုမကျဖြစ်သွားနဲ့အလုပ်သမားတွေကိုကိုထီလက်ရောက်ရိုက်နေချင်းနေပြူတယ်ဟဲ့ကောင်မင်းကအလုပ်ကိုမြင်မြန်မလုပ်တတ်ဘူးလားလှဲတော့နေပုံကအားမရှိဘူးလားကြွေးသမီးအောင်စားပြီးအချောင်ခိုးနေရလားသွားစမ်းကွာသွားစမ်းငါရှိရမြင်မြန်ထွက်သွားမကန်းဟာသူ့ပြောခံရသမျှဒေါသကိုဖြစ်ဖြောက်ဖို့အတွက်မြင်မြန်သမီးလူတွေကိုရိုက်မောင်းပုံမောင်းလှုပ်တယ်အဲ့လိုအပြုတ်မဟာအလုတ်ရုံဝင်ထဲမှာတိတ်တော်မထူးစမ်းပါကြည်တယောက်နဲ့တယောက်ထပ်ဆင်ပြီးကြီးနိုင်ငင်ငင်အနိုင်ကျင့်ချင်းတွေဟာထုံးစံအတိုင်းလိုပင်ချစ်နေခဲ့တယ်။ကြားတဲ့အခါမဖြစ်မနေလိုက်နာရမယ့်ကိစ္စကြီးလိုပင်အယိုးဆွဲနေကြပြီဖြစ်တယ်။တင်းနဲ့ကိုအခုချိန်ထိမတွေ့ကြဘူးလား။ကြည်ရဒီကိစ္စရိုးသားပုံမရအောင်။ဖန်ထားရဲ့ကောင်းနေတဲ့ရမြို့ကန်ဆိုရဲ့ကောင်းရင်မိသားစုကိုညကြရင်သွားခေါ်လာခဲ့ကြ။ကြားလား။တခြားသူရင်မရေးမိအောင်လုပ်ကြ။စိတ်ချပါတထင်းမင်း။သူတို့ကဘယ်သူတွေလဲအတော်ကြီး။အချုပ်ကန်းတပ်ဖွဲ့ဆောက်လုပ်ထားတဲ့အခန်းကျင်းလေးထဲမှာဒဏ်ရာအတချက်တွေနဲ့လဲနေရဲ့အဖိုးကြီးတယောက်နဲ့တက်လက်ပိုင်းလူနှစ်ယောက်ကိုထိတ်လန့်တုံးလုံးစွာကြည့်လိုက်မိပြီးထမင်းကျက်အတော်ကြီးကိုဘီနာမေးလိုက်တယ်။ဒီမျိုးကလူကြီးပဲသူတို့စိတ်အလိုမကျတာတခုခုရှိလို့ဖမ်းလာတာလေ။သူတို့ကအဲ့လိုပဲဒီမျိုးကလူကြီးဘယ်သူမှဝမပါရဲမှန်းသေးတော့သူတို့စိတ်တိုင်းကြပြုတ်မှုနေကြတာပဲ။ဒီမျိုးကလူကြီးလည်းသူတို့ကြော်ပြီးဘာမှမလုပ်ရဲဘူးလေ။သူတို့ကိုတွန်းလှန်ရဲသူတယောက်မှမရှိဘူးပေါ့။ဟုတ်လားတော်ကြီး။ဘီနာကမဝင်မရဲနဲ့မေကွန်းထုတ်လိုက်တယ်။အဲ့ကအထမင်းကျက်အတော်ကြီးဟာတောင်မြောက်အရက်လေးပောင်းလှည့်ပတ်ပြီးကြိရှုလိုက်ပြီးနောက်တွုံးလန့်ရဲသူမရှိတာမဟုတ်ဘူး။ကြောက်တွုံးတဲ့သူကြီးများပြားလာပဲ။ဝေစာကြီးစာအနေပောင်းမှတ်ပြီးတော့သူတော်ရောမသူတော်ရောစီးပွားပြိုင်ဘက်ရံဘက်ဆိုရင်ကိုကြောက်တွုံးနေရလေ။ဘယ်တက်နိုင်မလဲကွယ်။ဖျားသခင်အလိုတော်အတိုင်းပဲပေါ့။မင်းလဲသူတို့ကြောင့်တော့သွားဆက်စုမနေနဲ့။မကန်းဆိုရဲကောင်ကသူ့အဖေခံရရင်လောင်းငယ်သားတွေပူပူပြီးနှိမ့်ဆက်တတယ်။ဝေဝေကရှောင်းတင်းနဲ့ကိုတွေ့ပြီးမကန်းရဲ့လက်ရင်တပည့်ရီတရားတယောက်ရဲ့အတန်းကကျေလောင်စွာထွက်ပေါ်လာတယ်။အဲ့ဒီရဲ့အတန်ကိုကြားလိုက်ရတဲ့အခါတင်းတုံးတွေကိုမီးလင်းပုံနာမှာအစီအရေချနေတဲ့ဘီနာလက်တီဟာတဆက်ဆက်တုံရင်လာပြီးတော့ရင်တွဲမှာလဲတလက်လက်ခုံလုံးလာတယ်။ဘယ်မှာလဲဘယ်မှာတွေ့ရလဲ။ရှူလဲကြနေရဆရာ။သွားစင်ကြီးရောတေးနေပြီ။
ပြီးတော့သူ့ခန္ဓာကိုယ်မှာဓာတ်ထန်ရည်လည်းတွေ့ရဲ့ကြည့်ရတာသူ့အသက်ခံရတာဖြစ်နိုင်တယ်ဘာဘာပြောတယ်အသက်ခံရတာဟုတ်လားဘယ်ကောင်လဲဘယ်ကောင်တက်တာလဲမကန်းဟာသူ့အာကိုရတဲ့လူမိုက်တစ်ပည့်တည်ဆုံသွားရယ်ဆိုရယ်တဲ့ကြောင့်သူယူတဲ့တန်းနဲ့လာခေါ်သူနောက်ကိုလိုက်ပါသွားတယ်ဒါဘလို့ဖြစ်ရတာလဲမကန်းစက်ရုံမှာတရိုရှိနေပြီလားမင်းပေါ်ဆားလာကြည့်လားမကန်းရှာစမ်းတရက်ခံအမြန်ဆုံးမိအောင်ရှာကြစမ်းဒီရတဲ့တဲ့တစုံတစပဲဖြစ်ဖြစ်မြို့ကြီးပေါ်ရောက်သွားခဲ့ရင်မင်းတို့အားလုံးဘလို့ပွားပြတ်သွားမလဲဆိုတာသိကြရလားမင်းတို့မယားရည်နဲ့မင်းတို့သားသမီးတွေကိုမထိခိုက်စေချင်ဘူးဆိုရင်အလုတ်ကိုကြိုးကြိုးစားစားလုပ်ကြကြားကြလားဟိုတုံးကောင်ဆင်မေးပြီးဒီညပဲရှင်းလိုက်ကြတော့တထင်းမင်းဟာဒေါသတကြီးပြောဆိုချင်းမပြီးသူ့ရဲ့ကားပေါ်တက်ကထွက်ခွာသွားတယ်ဘီနာဟာလေးလံနဲ့ခြေလက်နေနဲ့ထင်းလဲကိုတွန်းပြီးထွက်လာခဲ့တယ်ငရေကန်တမျှစုပ်ပွက်နေရဲ့အခန်းထဲမှာငိုသူငိုလဲသူလဲနဲ့ကမာပြတ်တလို့ပင်ရှိတယ်ဘာလို့လဲပြောစမ်းမျိုးပေါ်တင်ပို့လိုက်တဲ့ပစ္စည်းတုပ်တွေမှာစာရီဘသူထည့်လိုက်တာလဲမင်းတို့တွေထဲမှာဘသူကစာတက်တယ်စာမတက်ဘူးဆိုတာငါတို့တီးပြီးသားနော်စောစောစီစီဝန်ခံကြစမ်းတိတိနဲ့ထိန်ချန်ထားရသေးပြီဆိုရင်မိလို့ကတော့မလွယ်ဘူးမက်တထင်းမင်းရဲ့ဒေါသအမျက်ချောင်းချောင်းထွက်နေရဲ့မျက်နှာချင်းဟာဘလို့တပတ်စီးနေသလိုကြောက်မက်ဖွယ်ကောင်းနေလေရဲ့ရှင်းစရာရှိရာကိုမြင်မြန်ရှင်းထားမကန်နောက်ရစစ်စေးတွေလာလိုက်မယ်ပြီးတော့စင်းစရာအဖွဲကိုဖမ်းချုပ်ပြီးတေချာစစ်စေးမတင်ကအကုန်ရှင်းပြလိုက်ဟိုအယူမောက်ကိုလည်းရှင်းပြလိုက်တော့ငါသားနမေကိုဘသူပါဆက်ကမှထွက်လာတာမျိုးမကြားချင်ဘူးတထေးမင်းဟာအလုသမားတွေကိုဒေါသတကြီးနဲ့ကြိမ်မောင်ပြောဆိုပြီးရနောက်အလုသမားကောင်းဆောင်မှတ်ကန်းကိုနှစ်ကိုကြားမှကြားတယ်။နေမဲကောင်းနေပြီနာ။ငါတို့မှာတော့ကဘာပြတ်သလိုဖြစ်နေပြီမဲ့။နေရတော့ထင်းလဲတစီနဲ့အေးစီစီပဲနော်။ဘာဖြစ်နေရလဲမေးရီ။တနည်းအားတင်းနဲ့ဆိုရဲလူရဲ့အလောင်းကိုတွေ့ရဆိုဒီနေ့ရောဘာဖြစ်ပြန်ပြီလဲ။ကျွန်တော်ကတော့ထယုံထဲမှာပဲနေပြီးထင်းတွေကိုခွဲချက်နေရတော့ဘာမှမသိလိုက်ဘူး။အေးမြို့ပေါ်ပို့လိုက်တဲ့ကွန်ပျူတာမှာစာရီပါသွားလို့တဲ့။တရင်ကြားတော့တော့စာရီထဲမှာဒီစက်ရုံမှာလူတွေကိုညှဉ်းပန်းနှိပ်စက်တပ်ဖြတ်နေပါတယ်ဆိုပြီးအကူအညီတောင်းထားတဲ့စာရေးတဲ့လေလလောဆယ်တော့ဆေးရထာနာလူတွေကိုရိုက်နှက်ပြီးစစ်မေးနေရတော်သေးတယ်မိတို့ကစာမတက်လို့သားပေါ့ဒါမှမဲ့လေလွတ်တော်လွတ်မယ်မထင်ဘူးတရားခံကိုရှာမတွေ့မိတို့တွေကိုပါရိုက်နှက်ပြီးစစ်ဆေးမှာပဲစိတ်တည်းလည်းညံ့လာပါပြီဘသူအများစာရီကိုတွားဖို့ရလည်းမသိဘူးကို့ဘာသာအေးအေးဆေးဆေးနေမယ်စိတ်မကူဒီလိုလုပ်တော့ရောပြောင်းလဲသွားမှာရဲ့လားလူတွေဟာတိတ်ကိုခတ်တယ်ထမင်းနဲ့မောင်စားနေရတော့မကျေနပ်နိုင်ကြဘူးဘဝဘုရားသခင်လိုချာဖြစ်နေရအောင်မကျင်နဲ့နိုင်ကြအောင်ဘီနာဟာမေရီကိုပြုတ်ချောင်ချာမျက်လုံးနေနဲ့ငေးကြည့်နေခဲ့ပြီးထင်းထဲကိုတွန်းပြီးထွက်လာခဲ့လိုက်တယ်။တနေ့လုံးငရံကန်းတမျှစူပွက်နေခဲ့တဲ့စက်ရုံဝန်းဟာညနေလာနဲ့မျှငုံကြီးတန်နေနဲ့တိတ်ဆိတ်ငြိမ်သက်သွားတယ်။ဘီနာဟာအနက်ရောင်အနှွေးထည်စုပ်ကြီးကိုဝတ်ဆင်ပြီးတော့ခြေကိုဖောက်ဖောက်နေပြီးတိုက်ကျင်းတော့အရောက်မှာတိုက်ရဲအရှိတ်ဆက်စီကကြောင်မေးချစ်ချစ်တန်ခတ်တက်တက်ကြားလိုက်ရတယ်။ဘီနာဟာခနာကိုတိတ်တိတ်လေးကိုတိုက်နေရန်ပြီးမှပြပြနေအောင်ကပ်ပြီးရန်လိုက်တယ်။တိုက်ကြီးထဲမှာတော့တိတ်ဆိတ်ငင်သက်လျက်ရှိတယ်။ဘီနာဟာငင်သက်စွာရဲလျက်ရှိစမှာပဲခက်ဟာဖွင့်ထားတဲ့တိုက်ကြီးရဲ့ပဒင်အားတစ်ဆင့်ခြေတံတွေကိုကြားလိုက်ရတယ်။မြမြလုံးကြစားကွာ။ဘာလဲမင်းတို့ကကြောက်နေကြရလား။မဟုတ်ပါဘူးဆရာ။အတန်တွေထွက်မှဆိုလို့ထိမ့်တယ်နေရလို့ပါ။မင်းတို့ပြောလိုက်ရင်စင်ကြေတွေကြီးပဲ။တင်းနဲ့ဆိုရဲကောင်တော့အာမကိုရအောင်။မြမြတဲသွားပြီးမြမြရှင်းပြလိုက်ကြ။ဟုတ်ဟုတ်ကဲ့ပါဆရာ။ဒါနဲ့ဟိုနေ့ကခေါ်လာတဲ့၃ယောက်ကိုရောဘယ်လိုလုပ်မှာလဲ။ဟာအဲ့ဒီကိစ္စတော့တထည့်မပြောသေးဘူး။သူတို့ခေါ်လာတော့ဘယ်သူမြင်လိုက်သေးလဲ။တရင်စုံစမ်းရအောင်မယ်ဒီ၃ယောက်ကိုသာခြေရလက်ရမကြအောင်တေချာရှင်းရထုံးစံအတိုင်းမြုပ်နေကြနေရမှာပဲမြုပ်လိုက်ကဲကွာမြင်မြန်လုပ်ကြစမ်းအတိုင်းသာကြားနေရတဲ့ဒီတို့စကားတန်တွေကိုနားထောင်ပြီးဘီနာလက်သီးကိုကြစ်ကြစ်ပအောင်ဆုပ်ထားမိရဲ့အချိန်မီမကယ်တင်နိုင်ခဲ့တဲ့အတွက်ရှင်ထဲမှာစွန့်နေနေရဲ့နောက်ထပ်နှစ်နောက်သူတွေများစွာရှီလာနိုင်တဲ့ရာကိုတိလိုက်ရပေမဲ့ဒီအရာတွေကိုကဲတင်ဖို့ရဘီနာမှာစွမ်းအားလည်းမရှိခွာလည်းမရှိပါချင်းဘီနာလုံနိုင်တာကတော့ဒီလိုတိတ်တိတ်ဆိတ်လိုက်လံချောင်းချောင်းချင်းနဲ့မြို့တွေကိုပို့မဲ့ကော်မတီတုပ်တွေကိုပြစ်စာဆန်ဆန်စာရီတိတိစိတ်လိုက်လံထဲချင်းသားဖြစ်တယ်။ဒါပေမဲ့အခုကမှစီကန်းနေပိုးပြီးတင်းကျပ်လိုက်တာကြောင့်စာတို့တွေထဲတာတွေကိုလက်လျှော့လိုက်ရပြီဖြစ်တယ်။ဒါပေမဲ့အဲ့ဒီစာတို့တွေကြောင့်မကြမီရပိုင်းတွင်စစ်စေးတွေလာရောက်စစ်စေးမယ်ဆိုတာကြောင့်ညှော်လင့်ချက်တော့ထားနိုင်ပြီးသေးတယ်။သို့အတွက်သူတို့ရဲ့မကောင်းမှုတွေလုပ်တဲ့လှုပ်ဝက်နေရာတွေကိုတိတိစိတ်စုံစမ်းထားရမှာကတော့ဘီနာရဲ့တာဝန်ဖြစ်လာတယ်။လူတစုဟာညအောင်အောင်မှာအိတ်အနက်တွေနဲ့ထုတ်ပိုးထားတဲ့အိတ်ထုတ်ကြီးတွေကိုထန်ပိုးပြီးထွက်သွားကြတယ်။သူတို့ကြည့်ရတာကတော့လုံမြဲအလုပ်တွေကိုလုပ်နေကြတဲ့အလားအေးဆေးစွာပဲလှုပ်ဆောင်နေရရှိကြတယ်။ဟဲ့ကောင်ပေးတာမင်းအလုပ်လုပ်တာနှေးလို့နေညံ့ညံ့လှုပ်ဆန်းကွာအလုပ်ကိုစောစောမသိနေလို့မင်းကိုဘယ်နှခါပြောရမလဲထင်းနေအလဲမြအောင်မပို့နိုင်မင်းကိုစားစရာမပေးပဲအငတ်ထားမှာသွားဆန်းကွာမင်းတို့ကောင်မျိုးတွေကိုခေါ်ထားမိတာစံကုန်တာပဲအဖက်တင်နေမကန်းဟာစုပ်ပူကျိမောင်းရင်ကနေဘီနာရဲ့ကြောပြင်းကိုသူ့ရဲ့ခြေထောက်ကြမ်းကြီးနဲ့လှမ်းကန်နေဘီနာဟာနာကျင်လုံးနာကြောင့်ညောင်းအိမ်မှာရဲ့ရည်တွေရွေးဝဲကြလာတယ်အမှန်တကယ်ဆိုရရင်ဘီနာမှာမိုးလေးမိုးချုပ်ထင်းနေကိုခွဲချရရတယ်။ပြီးရင်စက်ရုံတဝင်းလုံးကိုထင်းနေကိုလိုက်လံပို့ဆောင်ရတယ်။အရင်ကဘီနာနေရာမှာလုပ်ခဲ့သူစက်ရုံထဲမှာခေါ်ပြီးခိုင်းထားပြီးဘီနာကိုလောကမပေးပဲအစာသုံးနှက်ကျွေးပြီးခိုင်းခြင်းဖြစ်တယ်။စားရတာနဲ့မတမ်းမဆအောင်ဘီနာလုပ်ရတယ်။
ဒီစက်ရုံမှာဘီနာတယောက်တည်းမတန်တဆလုပ်နေရတော့မဟုတ်ပါခြင်းစယုံတဝင်းလုံးရှိအလုံသမားတွေအားလုံးလိုမတန်တဆခိုင်းစားခံရခြင်းဖြစ်တယ်။ပထမအဆင့်အနေနဲ့တတိယဟာအလုံသမားတွေကိုရာသင်နဲ့လာကာထက်ဈေးနေပြီးပြည်ရယ်။ဒီကြားထဲမကန်းဟာအလုံသမားတွေရဲ့လဝကောက်ကိုခေါင်းပုံထက်ဖြတ်ပြန်နေ။အလုံကဒီအခြေအနေကိုတည်တည်နဲ့ငြိမ်ခံနေကြခြင်းဖြစ်တယ်။ငြိမ်မခံရင်လည်းလူအတက်ကိုပိုးကောင်တကောင်တသာသဘောထားကြတဲ့မကန်းတို့အုပ်စုကရှိနေရယ်လေ။လူမသိသူမသိပျောက်ဆုံးသွားရည်လူတွေလည်းများစွာရှိကြတယ်။ကြားတဲ့အခါသူတို့ရဲ့စိတ်တွေအသိဉာဏ်မှာသူတို့ရဲ့ဘဝပေးအခြေအနေဟာဒီများသာဖြစ်တယ်။ဖျားတခင်ရဲ့ချင်းမြောက်မှုဟာဒီများလောက်တာရှိရဲ့လို့ခံယူလိုက်ကြပုံရတယ်။ဟဲ့ကောင်လေးမင်းကောင်မော့လိုက်စမ်းတစ်လုံးတွေကိုထင်းအရွယ်စားဖြစ်အောင်ပစိမ့်နဲ့ခုတ်ဖြတ်နေစင်ပါပဲခတ်တံမကြောလာတဲ့အတန်တန်းကြောင့်ဘီနာဖြတ်ခနဲမော့ကြည့်လိုက်မိရဲ့အဲ့ခါမျက်စိရှိမှမြင်လိုက်ရသူကြောင့်ဘီနာထိတ်လန့်တုံးလို့သွားမိပြီးလက်ထရပစိမ့်ပင်လွတ်ကြမလို့ဖြစ်သွားရတယ်။မင်းကတဲပြီးအပုံးကောက်မှလားမင်းကလေးရဲ့ငါမှတော့မင်းကိုရှာလိုက်ရတာအငန်းငယ်အပြက်ပြက်ဘွားကိုရောက်ရောဒီကြားထဲမင်းကိုတွေ့အောင်မရှာနိုင်လို့ဆိုပြီးတတိယငါ့ကိုနှိပ်စက်သေးတယ်အဲ့ဒီသူဟာပြပြဆူဆူနဲ့ဘလူးတပတ်စည်းနေရဲ့မျက်နှာမျိုးနဲ့ဘီနာရဲ့အနာကိုတိုးကက်လာတယ်။အချိန်ကညနေနေဝင်ချင်းတဖွဲဖွဲကြာစင်းနေရဲ့နှိမ့်မုံနေကြောင့်နေရာခက်ဆော့ဆော့ဝင်နေ။ပဝင်းကျဲတစ်ခုလုံးလူလုံးကမသိမကွယ်။အထူးသဖြင့်ဘီနာရဲ့ထင်းတဲ့ဟာစက်ရုံဝင်ရဲ့အစွန်ကြာဆုံးနေရာမှာရှိနေရကြောင့်လူသွားလူလာအလွန်ပြတ်တယ်။ဘီနာဟာပဝင်းကျဲကိုအဆက်မပြတ်အကဲခတ်တယ်။လက်ထဲမှာရှိနေတဲ့ပစိမ်ကိုပိုပြီးတင်းကျပ်စွာဆုပ်ကိုင်လိုက်တယ်။ကဲကောင်းပါလေအေးစေးစေးလိုက်ခဲ့မလား။ဒါမှမဟုတ်မင်းခြေောက်ကိုဖြည်းဖြည်းရိုက်ချိုးပြီးတတိစီကိုခေါ်သွားရမလားပြောမင်းဒီမှာရှိနေအောင်တတိတည်သွားရင်ဘလို့များဖြစ်သွားမယ်ထင်တယ်တဟဲရေမော်ပြီးတော့အနောက်တိုးကက်လာတဲ့အဲ့သူဘီနာမမိတ်မတုံစိုက်ကြည့်ရင်ခြေလန်းတွေကိုနောက်ကိုတွေ့ရွေ့ဆုပ်သွားလိုက်တယ်ငငယ်လေးရက်နေစရာကောင်းပါလေငါလက်ထဲမှာပါလေမင်းမြင်လားတနက်ကတနက်ပြည့်ရင်တည်တတ်တယ်မင်းကိုအရှင်ဖမ်းလို့မရရင်အသေးပြတ်တက်လိုက်ဖို့တတိယမှားထားပြီးသားကဘီနာဟာရွေလျားနေတဲ့ခြေလန်းတွေကိုတုံငနဲ့ရက်ပြက်လိုက်တယ်မင်းလက်ထဲကပစင်ကိုချပြက်လိုက်စမ်းကြည့်ချလေပြောရမကြဘူးလားငါ့ကိုဗာမှတ်နေလေကြည့်ထဲလိုက်မှာနော်တနတ်တကားကားနဲ့ချင်းချပြောဆိုနေတဲ့သူရဲ့မျက်နှာကိုကြည့်ပြီးလက်ထရပစင်ကိုဘီနာပြစ်ချလိုက်တယ်ဒီလိုမှပေါ့ကောင်းပါလေမင်းကလိမ့်မှာပါတယ်ဒါနဲ့ငါမသိလို့မေးပြရစီဦးမင်းကလွတ်လွတ်ကျွတ်ကျွတ်ကိုမပြေးဘူးဘာလို့ဒီမှာလာနေနေရလဲဘီနာကဗာမှတ်ပြင်မဖြေပဲနဲ့အဲ့သူရဲ့ခြေနေကိုမျက်တော်မခတ်ကြည့်နေလိုက်တယ်အဲ့သူဟာဘီနာရဲ့နားကိုတိုးကက်လာတယ်ဘီနာဟာထိတ်ထိတ်လန့်လန့်နဲ့မြေပြင်ပေါ်လဲကျသွားပြီးတောင်းမန်စကားဆိုလိုက်တယ်တောင်းမန်ပါတယ်သူတို့စီတော့မပို့ပါနဲ့နော်။သွားစရာနေရာမရှိလို့ဒီမှာလာနေရပါ။ဒါကမင်းကိစ္စပဲ။ငါနဲ့မဆိုင်ဘူး။ငါနဲ့ဆိုင်တာမင်းကိုတထေးစီကိုခေါ်သွားဖို့ပဲ။ပြပြဆိုဆိုနဲ့ဘီနာရဲ့လက်တစ်ဖက်ကိုဆောင်ပြီးဆွဲလိုက်တာကြောင့်ဘီနာမှာအဲ့ဒီသူရဲ့လက်ထဲကိုဒီလိုဆွဲပြီးပါသွားလေတော့တယ်။ဘီနာဟာချောနေရဲ့နှင်းကလေးပေါ်မှာခြေကိုကုတ်ထားတယ်။ဘလို့ပဲအင်အားချင်းမမျှသည်ဆိုပေမဲ့အဲ့ဒီသူဟာဘီနာရဲ့ခန္ဓာကိုယ်ကိုသူ့ရဲ့လက်တစ်ဖက်ထဲနဲ့မထိန်နိုင်မရှိရဲ့။ဘီနာခြေကိုကုတ်ပြီးမတိမသားယုံနေအဲ့ကောင်လက်တစ်ပတ်ထဲနဲ့ဆွဲနေတဲ့အဲ့သူဟာရှေ့ဆက်ပြီးမတိုးနိုင်တော့ပဲနဲ့မောပန်းလာတယ်။မောပန်းလာနေမြဒေါသထွက်လာပြီးဘီနာကိုအော်ဟစ်ဆဲဆိုပြီးထိုးကြိတ်ကန်ကြောက်တယ်။ကောင်မကောင်းကောင်းမလိုက်ဘူးလား။ငါညာနေအောင်အကောက်မှတ်နေရလား။ကဲဟာတေးစံခနာကိုအနှံ့ကိုကြားရောက်လာတဲ့လက်သေးချက်တွေနဲ့ခြေထောက်ကန်ချက်တွေကြောင့်ဘီနာတကိုယ်လုံးမှာသွေးစာသွေးနာတွေပဲထွက်လာတယ်။ဘီနာဟာအန်ကိုတင်းတင်းကျိတ်ပြီးခန့်နေပြီးတော့အဲ့သူရဲ့ခြေစုံကိုလက်နှစ်ဖက်နဲ့ဇုံကင်ပြီးတောင်းပန်လိုက်တယ်။တော့ပါတော့လိုက်ခဲ့ပါမယ်ခြေတော့ကအရန်နာနေလို့ပါလိုက်ခဲ့ပါမယ်ထမရိုက်ပါနဲ့တော့တောင်းမှန်ပါတယ်ဒီလိုမှပေါ့အစကတည်းကဒီလိုလိမ်မာလိုက်ရင်ပြီးနေအောင်ဘာလို့အသားနာခံနေရလဲဘီနာကတိုးရှိုးတောင်းမှန်လိုက်ပြီမြင်အဲ့ဒီသူဟာရိုက်ဖို့ပြင်နေရဲ့လက်ကိုရုပ်သိမ်းလိုက်ပြီးသူ့ရဲ့လက်ဖွားပေါ်ကဘီနာရဲ့သွေးဆက်တွေကိုပုတ်တုပ်လိုက်ပြီးကျဉ်တဲ့အာရဟန်နဲ့ပြောလိုက်တယ်ဟုတ်ကဲ့လိုက်ခဲ့ပါမယ်ဘီနာဟာထိတ်လန့်ကြောရုံနေရဲ့အတန်းနဲ့အထစ်တင်ငုံငုံပြန်ဖြေးလိုက်ပြီးပြည်ပြင်ပေါ်ကကုန်းထပြီးထဖို့ဟန်ပြင်လိုက်စေနဘေးမှာရှိတဲ့တစ်သားကြောင့်တစ်ချောင်းကိုလင်းမြန်စွာကောက်ယူလိုက်ပြီးတော့အဲ့ဒီရဲ့ပေါင်ကြားတက်တဲ့ကိုအကုံရိုက်ချပြစ်လိုက်တယ်။အဲ့ကမှတစ်ချက်နဲ့အားမရပဲခန္ဓာကိုယ်အနှံ့ကိုစင်ငါစင်ငါရိုက်ချပြစ်လိုက်တယ်။ကဲဟာခွေးတွေမင်းကလေးတယောက်ကိုလက်နက်အကုံနဲ့အနိုင်ကျင့်မယ်ပေါ့။နင်းနဲ့ငါတိတော်မသိပဲနင်းတခင်ကတခိုင်နိုင်လိုက်တက်နေရပေါ့။ရှူးတိုက်တိုင်းကြိုက်တဲ့ခွေးလား။ဘီနာရဲ့ချက်တရားပြဲထန်လွန်လာကြောင့်အဲ့သူဟာအော်ပင်မအော်နိုင်တော့ပဲမြေပြင်ပေါ်ပြည်လဲကျသွားပြီးစိုက်ငင်စိုက်ငင်ဖြစ်အကြောတွေဆွဲပြီးရနောက်ငင်းတက်သွားတယ်။ရင်သက်သွားတဲ့ခနာကိုကြီးကိုဘီနာကထင်းမုံနေချောင်းမနိုင်မနေဆွဲသွင်းလိုက်တယ်။အဲ့နောက်ထင်းနေကိုအုပ်တဲ့မိုးကစားတစောင်းယူပြီးတမဲခနာကိုကြီးပေါ်ကိုဖုံးအောင်ပြက်လိုက်တယ်။အဲ့လိုဘီနာအလုပ်တွေများနေစမှာပဲတက်ကိုင်းချောက်ကိုနင်းတယ်လို့လို့ကြားလိုက်ရတာကြောင့်ဘီနာဆိုရင်ထိတ်လန့်စွာနဲ့လှည့်ကြည့်လိုက်စမှာထင်းယုံကြည်ပြီးဟာရခင်နဲ့ဖြတ်ပြေးသွားတဲ့လူတယောက်ကိုမြင်လိုက်ရတဲ့အခါဘီနာဟာခနာကိုကနာကျင်မှုတွေကိုအလေးမထားနိုင်ပဲထွက်ပြေးသွားတဲ့လူရဲ့နောက်ကိုအပြေးလိုက်ခဲ့တယ်။ရှိရပြင်းနေတဲ့သူဟာဘီနာလောက်အပြင်းမမြန်တာကြောင့်တခဏအတွင်းမှာပင်ပြင်းနေသူရဲ့လက်ကိုဘီနာလှမ်းပြီးတော့ဆောင်ဆွဲနိုင်လိုက်တယ်။မင်းမတူလဲ။ဟင်မင်းမေးပြီလား။
ပြီးနာဟာမေရီယက်လက်ကိုဆုပ်ကိုင်းလျက်သားနဲ့စက်တီတီးသွားမိရဲ့လှုပ်လှုပ်ဆန်းနင်ကလူသက်သမားပဲတင်းနဲ့ကိုလည်းနင်တက်လိုက်တာမဟုတ်လားပြောလေပြောမေရီဟာဘီနာလက်ထံသူ့ရဲ့လက်ကိုဆောင်းယုံပြီးတုံတုံရင်ရင်နဲ့ပြောလိုက်တယ်ငါရှင်းပြမယ်မေရီအားလုံးငါရှင်းပြမယ်နင်မအော်ပါနဲ့နော်တော်ကြာတရက်ယောက်ကြသွားရင်ငါ့ကိုမကန်းတက်လိမ့်မယ်ငါရှင်းပြတာကိုနားထောင်ပါနော်မေရီဟာဘီနာကိုကြောက်လို့ပဲလားမသိကြည်ဘီနာရဲ့စကားကိုနားထောင်ပြီးလင်ဘီနာဆွဲခေါ်ရာကိုပါသွားခဲ့လေငါရှင်းပြနေရအမှန်ဒီပါမေရီငါမလိမ်ဘူးဒီဆက်ုံမှာလူရေမကြခဏပျောက်နေအောင်နင်တတိထားမိတယ်မလားအဲ့ဒါသူတို့အလုတ်ထွက်သွားကြတာမဟုတ်ဘူးအလုံးအသက်ခံလိုက်ရပါပဲအိုးအဲ့ဒါတော့သူတို့ကတတိကိုပုံကန်ခြင်းနေအောင်တတိကအပြစ်ပေးမှာပေါ့ပေးတာယူကြွေးတာစားပြီးအေးအေးဆေးဆေးနေဘသူကလက်ကားနေရံပြုတ်မှာလဲဘာဘာပြောရင်မေရီငါဒီလောက်ရှင်းပြနေအောင်နင်သဘောမပေါက်ဘူးလားငါရောငါရောဘာအပြစ်တွေလုပ်မိလို့လဲငါနေရာမှာနင်ဆိုရင်ရောဘယ်လိုလုပ်မှာလဲပြောကိုနဲ့မဆိုင်ဘူးဆိုပြီးမတိကြိုးကြုံပြုတ်ပြီးနေတနေ့ကျရင်ကိုယ့်အလဲကိုရောက်လာလိမ့်မယ်နင်းသိလားမေရီဘီနာဟာဒေါသတန်ဆွဲလျက်အတန်ခတ်အုံနဲ့ပြောလိုက်တယ်မသိဘူးမသိဘူးနင်ကလူတက်သမားနင်ကြောင့်တထေးမင်းနဲ့မကန်တို့လူစုကငါတို့အလုပ်သမားတွေကိုရိုက်နှက်ဒုက္ခပေးနေရနင်မမြင်ဘူးလားငါငါမောင်လေးအတွက်စေကူဖို့ငွေလာရှာနေရနင်ကြောင့်တော့ငါဒုက္ခအယောင်မခံနိုင်ဘူးမေရီဟာဘီနာကိုမျက်လုံးစင်းကြည့်နေကြည့်လျက်လေတံမမာနဲ့ပြောတယ်အတင်းကျတော့မပြောကြည့်ဘီနာကိုကြည့်ပြီးအနှဲငယ်တော့လန့်နေရဟုတ်ပြီမေရီအဲ့ကိစ္စအတွက်ငါတောင်းမှန်ပါတယ်ငါတောင်းဆိုချင်တာဒီကိစ္စအောင်ဘသူ့အမမပြောပဲမသိချင်အောင်စောင့်နေပေးပါနော်မကြခဲ့အချိန်တွေမှာဒီကိစ္စတွေကပြီးသွားမှာပါအဲ့အကြောင်းဒီကိစ္စရို့နင်ဘသူ့မှာမပြောပါနဲ့နော်မေရီငါတောင်းမှန်ပါတယ်ဘီနာအတန်တန်တောင်းမှန်လိုက်တဲ့အခါမေရီဟာတခဏလောက်ငြိမ်သက်သွားပြီးတော့ဘီနာရှေ့ရနေခြေလမ်းတွေကိုနောက်ကိုဆုပ်လိုက်တယ်ကောင်းပြီလေငါနှုတ်ပိတ်ထားပေးမယ်နောက်ကိုနေလဲငါ့ကိုစကားလာမပြောနဲ့အေးတကယ်လို့များနင်းကြောင့်ငါတို့အလုပ်သမားတွေအနေအားခက်မယ်ဆိုရင်တော့ဒီကိစ္စကိုငါပြန်စဉ်းစားရမှာပဲပြီးတော့ငါဒီကိစ္စကိုတည်သွားလို့ငါအသက်ကိုပါညှာရှာဖို့တော့မစဉ်းစားနဲ့နော်တင်းနဲ့မရှိတော့ပေမယ့်ဦးလေးကြီးမကန်းကလည်းငါ့ကိုသဘောကျနေအောင်နင်သိထားပါမီဒီယာစကားကြောင့်ပြီးနှာခေါင်းမတိမတာခါရန်လိုက်မိရဲ့အေးနင်သတိတော်ထားပါမေရီသူတို့ကလူတယောက်ကိုအပြက်ရှင်းခြင်းအဲ့လူရဲ့မိသားစုကိုပါဒုက္ခပေးတတ်တယ်မီဒီယာပြီးနှာကိုဘာမှပြန်မပြောပဲပြီးနှာရဲ့ထင်းုံထဲကလှစ်ခနေပြေးထွက်သွားတယ်ဘာကွမော်စီပြောက်နေရဲ့ဟုတ်လားဟုတ်ပါရဲ့တတိအစားတော့ဟိုကောင်မလေးကိုရှာဖို့သူခီးပြန်ထွက်သွားရတဲ့နာသူခန်းထဲကိုဝင်ကြည့်လိုက်တော့မှသူ့ပြည်စီအကုန်ရှိနေအောင်တွေ့လိုက်ရတယ်။ငွေတွေလည်းယူမသွားဘူး။တထင်းမင်းရဲ့အမေကိုမကန်းကခေါင်းကိုဖြင်းချစွာနဲ့နှိပ်ပြပြီးပြန်ဖြေလိုက်တယ်။ဒါဆိုသူလည်းတင်းတဲ့လူများဖြစ်သွားလား။မင်းတို့သူ့ကိုတခြားရှာပေးပြီလား။မင်းကလေးတွေအဆောင်မှာရောရှာပေးပြီလား။ပြီးတော့တင်းတဲ့ကိုတွေ့ရဲ့ရှိုးထဲမှာရောရှာပေးပြီလား။ရှာပေးပြီစီဟာ။ဒီကိစ္စကမရိုးတော့စက်ရုံတဝင်းလုံးမြေလန်ရှာစမ်းမင်းတို့ကောင်တွေအသုံးမချလို့ပြဿနာတွေတက်ကုန်ပြီသိရလား။ဟိုတုံးကောင်နေရတယောက်ကမြို့မှာထင်ပေါ်သူတယောက်ပဲအရာရှိတွေကြားရလဲပောက်ရောက်တယ်အခုအဲ့ဒီကောင်ကိုဌာနလူတွေနဲ့လိုက်ရှာနေရမကြခင်ခြေအားကမ်းမိသွားပြီဒီကိုရောက်လာနိုင်တယ်သိရလားဟုတ်ဟုတ်ကဲ့တထီဒါတွေကမင်းတို့အသုံးမချလို့ဖြစ်တာမင်းတို့ဟိုကောင်ကတော်တော်တေတေရှင်းနိုင်ခဲ့ဒီပြဿနာကြီးဖြစ်လာစရာအကြောင်းမရှိဘူးဒီကြားရဟိုခန်းနာမလေးကလွတ်သွားသေးရငါထင်တော့ဒီဆက်ရုံမှာငါတို့ဒုက္ခပေးမဲ့သူတွေတော့ရှိနေပြီအဲ့ကောင်တွေကိုတွေ့အောင်ရှာပြီးအပြည့်ရှင်းပြလိုက်ကြပီပီရီရှိပါစေနော်တခုခုတင်းထွက်လို့ရတော့မင်းတို့လည်းအသက်ရှင်ဖို့မမျှော်လင့်နဲ့ပျောက်ခြင်းမလားပျောက်သွားတဲ့မော်စီကြောင့်မကန်တော့အုပ်စုမှာမြင်မြင်ရမတင်ငါသူမှန်သမျှကိုညလူကြီးတိတ်ချိန်မှာဝင်ဆွဲကြတော့တယ်အထုတလဲဆောက်လုပ်ထားတဲ့တိုက်ကြီးရဲ့မြောက်ခန်းထဲမှာတရားတန်ချက်တည်နဲ့လဲနေသူတွေကလည်းအများပြားရှိတယ်ဘေကောင်မှလည်းဝင်မခံဘူးဒီလိုရှာနေရင်တော့တွေ့မှာမဟုတ်ဘူးဒီတော့ငွေစကြေးစနဲ့မျှပြီးတော့စုံစမ်းစမ်းမကန်ဒီရဲ့ပိုင်းထဲမှာရှင်းစရာရှိရတယ်လို့အများရှင်းတာမင်းကောင်တွေထဲမှာတိတ်ချရှာအောင်ငါတောက်တခြားနေရာပို့ထားပြီးမို့လို့ဟိုအယူမကိစ္စရဲ့ပေါ်လာရင်ငါသားနာမည်လုံးဝမထွက်စေနဲ့ကြားလားမော်စီအကြောင်းတရင်ပေးရသူကိုတထင်းမင်းကဆူချင်းမြင်ပါရဲ့လားဆူချီကဘလောက်ရမှာလဲရင်သိကြလားမေရီကကြားရတဲ့တရင်စကားအတွက်မေးမြန်းလိုက်တယ်ငွေအလုံးလောက်ပေးမယ်ကြားရပဲကြည့်ရတာမော်စီကတထင်းမင်းရဲ့ငွေတွေများခိုးသွားလို့လားမော်စီအကြောင်းသိရင်တော့ပြောရကြပါမလားမော်စီကဘလောက်ရစက်လဲလူတိုင်းသိနေတာပဲဟာစကားသက်နေဟာမေရီရဲ့နားထဲမှာအဆက်မပြတ်ကြားရအောင်လျက်ရှိတယ်ဒီဆက်ရုံဝင်းထဲမှာမော်စီတက်ကြောက်စရာကောင်းတဲ့သူရှိနေအောင်သိနေရဲ့မေရီအတွက်စိတ်ထဲမှာမတင်မကြဖြစ်လျက်ရှိတယ်။ဟဲ့ကောင်ပြေးတာမင်းဒီလိုလား။ဒေါသတန်နဲ့လှမ်းအောင်လိုက်တဲ့မကန်းကြောင့်ဘီနာဟာမကန်းနာကိုခရီရိုးလျှောက်ပြီးသွားလိုက်တယ်။မင်းကဆက်ရုံတဝင်းလုံးလျှောက်သွားနေရ။မတင်ကားစရာလူတွေပါတွေ့မိသေးလား။ဟုတ်ဟုတ်ကဲ့မတွေ့ပါဘူးဆရာ။လူရကျွန်တော်တို့တွေ့ရင်နံလို့ဆိုပြီးမောင်းထုတ်ကြလို့ကျွန်တော်လေလူရနာကိုတိတ်မကတ်တော့ဘာမှမသိပါဘူး။ဘီနာကမကန်းနဲ့မလန်မကမရက်လက်ကမွေမရင်နဲ့ဖြေးလိုက်တယ်။အဲ့ကမကန်းဟာဘီနာကိုကြည့်ပြီးနှာခေါင်းရှုပ်လိုက်ပြီးတော့သူတို့ပြောရလဲမလုံဘူး။မင်းတကောလုံးနန်းစော်နေရပဲတွားစမ်းကွာတွားစမ်းမြို့မြင်ရတာကြက်တီတုံးတာပဲအဖက်တင်တယ်အေးအလောက်ကိုတေးချလို့ကြားလားမတင်ငါစရာလူရပါရွတွေ့ရင်ငါတို့လာပြောကြားလားဟုတ်ဟုတ်ကဲ့ပါဆရာ
Hei gong li, chi bhi sa zai maa hei, a gong dee de lao. Mien le, dee a sa ji de gu, yo yo, ho lu di me mien ge, mien mien sa. Tami jay a miu tami ji haa, bie bio su su ne, a ta hii kha ji ji dhron gu kha bhi, bhi naa yi tami bhi gane u, kha ta tua tha bhi lai de. Kha ta tua ma thai lu le ma phi chi, lo dma yi de ya, kha su su lu di chu haa, bhi naa o mien, yang sa jen za re. Do dwa bhi naa maa, tami sa li me, tami sa bu tha bhi tha re, dan ya gong ni maa, a cha naa thai lu ma sa ya be. A jay ngaa lu, mi bo yi na bhi maa, kha ta tua sa ya re. Pinau anak jenis tu ha, aman sesek rumah di dalam hujan macam ni. Terus hal eh, makanan usuye, baca anak jenis itu kaniya tu ye pijarai. Tazam terus ye tengah si angau si dia, terus ye pakai kan, jinai hanya dapat mune anak jenis aja pijarai. Pinau ni nemu jatuh naga sengsa jenazah, air lusur dia terdai matu ya, terdai demi sengsa kiri. Bawa ha pinau tu, demi tu ni matu supi me. Unau tanya, apa yang kata ya tu ye lecah jono, ribe me pinau mesti jemali. Hei kau ni. Nenek kau logo lobi, hari siapa tuan nenek? Dia pun luar jodoh dari kami. Betul iman ti sama ti bima, kami lasai tu jodoh ti jari. Hula doi, jangan alat mario buih sangli siapa ti mesti u. Jodoh itu apa bau bau ale, tu alat tua jari la. Bau bau, eh mesti bau, bau ni lemasai mau, jojo, di mana he ni di tayu. Kami jangan mewah demi jiha, bina miao mampirkan hane, sekarang jangan gol lelai biro, bina kami bukan u, he ni ko kacai bimane. Pina ha, mibu nabi maro, thamiyo kakakou saani aga, thamiyo cha amyo tami jiyo, jesu dian zwaane moji lai de. Amyo tami jiyo aro, pina o majiwe, thamiyo sa wairi shi aago, bian shao duare. Pina ha, thamiyo cha amyo tami jiyo, ata hen rongo, kai phe sa tao ni inga, baabye mo, miya yi bao diya, si cha naare. Pina ha, shantan bo dwe, asao miya tao, saani jen pya de. Pina ya naga ha, pina la te maata, si ra pya da jao, na so uchi di, shantan toa bo ya, pina suanai da lao, joja ya ma pya de. Mary ha anuiri ya katutu boga, bawaan tu te teo chonglan lai bilin, da ji shi yang basi yo, che lan katatotri ne, shao tuan gere. Ni ji ma bina sayong dongen lo hana, tenle de si ne, luna kongto tona liya shi han chao. Mary ma hama bia ni ke bi, akku lo nya chengu yao de akka ma, luma miya tu miya ang, trake jen pia de. Dini ya pia, ma gane miya ji pia du mati ang, ma gane kodri ya jen sui no, bu ma ma me. Mary ha atay yue ji ni pia de, ma gane o ma che, ma ne da ba. Ta yi me Mary dwe, a chi ha yi ma ba. มาตั้งเส้นนอเร่ขณะกอดจ้ะเมรีมาขันซาเจเล่มาชีบ้าจีเมรีเอ็มย้อนเล่นใจฮะเมรีโดมิตาสุเส้นพี่โบตาเช็ดเมรีก้าเชโก้ขับผ่านนี่บีเปียวเมรีเอาเงินทั้งหลักจ่ายเลยลูกว่าจะกำบ้าจีก้าแต่จีเรโก้เวงเกเร่แต่จีเอ็มเล่นมากระมาชีเร่มากระโนเอียดีบีมีมาช้าช้ากูตุยอะไรเชื่อสันประตูเลย ข้าจะมาเจอนายมีแต่จะมีเรื่องเชื่อหนี้ฮะตรงนี้จะได้ตัวไปตรงนี้เนี่ยเปลี่ยนผีไรเด้เมรีว่ากูยี่เมรีเฮ้ยล่ะมีองค์ข้อมาเท้าเลยมีเรื่องผีแต่สมะมาแก่ฮะมาเสียใจแต่เนี่ยเปลี่ยนผีเปล่าไรเด้เฮ้ยเฮ้ยบาร์เร่มาข้อเท้าเบาเช่นกูจะอยู่ยืนจีเปล่าเสียสิลูลากันยามะเฮ้ยประตูเล่นมาแก่เมรีเนี่ยมาแก่สกับเปล่าเนี่ยเสียมาเป็นแต่ที่อันที่แต่มามาเนี่ยแล้วมีไรเด้เฮ้ยเปล่าเราจะมาลีบาร์เด้เฮ้ยกูจ
ြန်ဖို့လုပ်ပြနေခြင်းမှာပင်အခန္ဓာရသတိမရဲ့အတန်အားထွက်ပေါ်လာတယ်။ဟုတ်လားဒီကိုခေါ်လာခဲ့စမ်းမကန်။ဟေးအလှပကေးပါလားဟ။သူ့ကိုငါမမြင်ဘူးပါဦး။သတိမဟာမေရီကိုစားတော့ဝါတော့မတက်ကြည်ရင်ပြောလိုက်တယ်။ तू ကလူသစ်ပါသတိမ။မကန်ဟာသတိမညွန်ညင်သွားမှဆိုအားကြောင့်ထထင်ကောင်းကောင်းနဲ့လိမ့်လေပြောဆိုလိုက်တယ်။ဟုတ်လား။ဒါနဲ့ညာရေးချိန်မတော်ဒီကိုဘာလာလောက်တာလဲ။မင်းကဘသူခေါ်ထားရလဲမင်းကလေး။တထင်းမရဲ့အမေကြောင့်မေရီရဲ့ခနာကိုလေးမှာစက်ခနဲတုံသွားရပြီးထိုင်လန်တုံလုံးစိမ့်နဲ့မကန်းကိုလှမ်းကြည့်လိုက်တယ်။ဘယ်သူမှမခေါ်ထားပါဘူးတထင်းမင်း။ तू ပြောရတော့အရေးတကြီးပြောစရာရှိလို့လာရလို့ပြောပါရယ်။ဟဲ့ကမဘာပြောမှလဲပြောလေဒီမှာတထင်းမင်းမေးနေတာမကြောက်ဘူးလား။မကန်းဟာတထင်းမင်းကိုပြန်ဖြေရင်းကမေရီကိုခန်းခန်းကောင်းပြောလိုက်တယ်။ဟိုဟိုဒီလိုပါရှင်မော်စီကိုတက်တဲ့သူမြင်လိုက်တယ်လို့ပြောမလို့လာခဲ့တာပါ။ဘာဘာပြောတယ်မော်စီကိုတက်လိုက်တဲ့သူဟုတ်လားအဲ့ဒါဘာတူလဲပြောစမ်းညံ့ညံ့ပြောစမ်းမေရီရဲ့တုံရင်ထင်းကုန်နေရဲ့ပြောတဲ့မဆုံးခင်မှာပင်တထင်းမရဲ့အတန်းကဟိတ်ထွက်ပြီးလာတယ်။မင်းညားမကြောက်ဘူးလားညံ့ညံ့ဖြေလိုက်လေမကန်းဟာမေရီကိုကြည့်ပြီးအတန်းမမာနဲ့ဟိတ်ဟောက်လိုက်တယ်။မကန်းကိုကြည့်ပြီးမေရီမှာကရုံရင်နဲ့ပြန်ဖြေလိုက်တယ်။အဲ့ဒါဘီနာပါမော်စီကိုဘီနာတက်လိုက်တာကိုကျွန်မမြင်လိုက်ပါတယ်။ဘာဘီနာဟုတ်လားဘီနာဆိုတာဘာတူလဲဘယ်ကကောင်းလဲမင်းတီလာမကန်းတထင်းဟာထိုင်နေရကနေဝုန်းကနေထားရလိုက်ပြီးဒေါသတကြီးနဲ့မကန်းကိုမေးလိုက်တယ်။တိပါရဲ့တထင်းမင်းထေယုံကအလौသမားကောင်လေးပါ။အခုချက်ချင်းသွားဖန်ခိုင်းလိုက်ပါမယ်တထင်းမင်း။အေးအဲ့ကောင်သွားဖန်ပြီဒီကိုအများဆုံးခေါ်လာခဲ့။ငါခဏအနားယူလိုက်အောင်မယ်။
တရေဟာမေရီရဲ့ခနာကိုတင်ကြုံကြည့်လိုက်ပြီးပြောလိုက်တယ်။တက်လုံးနေကြရှိလူတကိုစားနေရာလေးမှာညင်သက်စွာဝေးလျက်ဘီနာခတများညင်ပြီးစဉ်းစားနေမိရဲ့။မေရီကိုအလုံးစုံယုံကြည်လို့မရမှန်ဘီနာသိရဲ့။မေရီမှမဟုတ်ဒီဆိုင်ယုံမှရှိရဲ့ဘသူ့မှာယုံကြည်လို့မရနိုင်မှန်ဘီနာသိရဲ့။ဒါပေမဲ့ထွက်ပြေးဖို့အတွက်လန်ကတော့အနောက်ဖက်တောအုပ်သားရှိရဲ့။အခုလိုရာသီဥတုမျိုးနဲ့ဆိုရင်တောအုပ်ထရာဖြစ်ရင်အသက်ရှင်နိုင်ဖို့အခွင့်အလမ်းနဲ့ပါတာကိုဘီနာသိရဲ့။အဲ့ဒါထပ်ပို့ပြီးနောက်ရက်မှစစ်စေးတွေရောက်လာခဲ့ရင်ဘီနာမှလှုပ်ရှားရေးရှိတယ်။ပြင်ဆင်တဲ့နာယူလေဘီနာပြင်ဆင်ထားခဲ့ပြီးဖြစ်တယ်။ဒီတစ်ချိန်အခွင့်အရေးဟာဘီနာအပါဝင်အလုတ်သမားရင်းနဲ့ဒီမျိုးလေးအတွက်နောက်ဆုံးအခွင့်အရေးလေးဖြစ်နိုင်တယ်။ဒီလိုအခွင့်အရေးမျိုးကိုဘီနာလက်မလွတ်ချင်ပါ။နောက်ဆုံးဘီနာရဲ့အသက်ကိုဆွလွတ်ရမယ်ဆိုရင်တော့ဒီအခွင့်အရေးကိုအောင်မြင်စေချင်တယ်။ရှာကြစမ်းဟဲ့အမြန်ရှာကြစမ်း။တဲထဲမှာတော့မရှိဘူး။ဒီကောင်ဖယ်သွားရလေထွက်ပြေးသွားလား။ရုပ်ချီးပေါ်ထွက်လာတဲ့ဆူဆူညံ့ညံ့အသံတွေကြောင့်ဘီနာရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့သွေးတွေပင်ခဲတောင်သွားသလိုခံစားလိုက်ရတယ်။တလုံးနေကြတကူစားတွားသွားယုံလိုင်ကောင်းတပွဲလှုပ်ထားတာကြောင့်အဲ့ဒီသူတွေကတော့ဘီနာကိုရှာတွေ့နိုင်ဖို့ခရင်လာတယ်။ရှာမတွေ့တဲ့အဆုံးမှာတော့ထင်းယုံကြီးကိုမိတင်ရှို့လိုက်ရောဖြင့်ဘီနာအတွက်လွတ်လန်းမရှိဖြစ်သွားနိုင်တယ်။သို့တော်လည်းတတိလိုလူမျိုးဟာသူပစ္စည်းတစ်ခုတည်းလို့များဆုံရှုံခံမဲ့လူစားမျိုးမဟုတ်စစ်ဆေးတွေလာရဲ့အထိဘီနာသိခံရပေမယ့်ရှာကြစမ်းအမြန်ရှာကြ။သူ့မတွေ့ရင်မင်းတို့တစားကန်ဖြစ်သွားမယ်။ထင်းယုံတယ်မှာစုညာပွဲလို့ရိုက်နေတဲ့အတန်းလေးနဲ့တမင်းရောက်တဝင်းဝင်းကိုဘီနာမြင်နေရတယ်။ဘီနာတော်တော်မှမလုပ်ရဲပါ။အများနဲ့တယောက်ဘီနာမရှင်ဝမရှင်ရဲပါဘီနာအတွက်နှလုံးရည်ဆွမ်းအားနဲ့ညံဆွမ်းအားတည်တာအာကိုရာဖြစ်တယ်မဟုတ်ပါလား။ဘာ?မတွေ့ဘူးဟုတ်လား။မင်းတို့တဲပေါ့ဆပါလားမကန်။စက်ရုံဝင်ထဲမှာလူတယောက်ပျောက်သွားတာတော့မသိရအောင်မင်းတို့ကတဲညံ့မလားကွာ။မင်းတို့ကောင်းနေငါခွေးလောက်တော့မှအာမကိုရပါလား။အတုံးမကြတဲ့ကောင်းနေ။တတိမင်းဟာဒေါသတကြီးနဲ့ပြောဆိုပြီးမကန်အပါဝင်လူမိုက်တွေကိုဆက်ရှိလက်ရှိထိုးကျိတ်ကန်ချလိုက်တယ်။အတုံးမကြတဲ့ကောင်ရှာကြ။အဲ့ဒီကောင်တွေ့အောင်ရှာကြ။သူ့မှာကြံရပါရေးရှိလိမ့်မယ်။ခွေးတွေကိုတုံးပြီးရှာစမ်းမကန်။မေရီဖြတ်ခနဲ့လန်နိုးလာချိန်မှာနဘေးမှာတထင်းမင်းမရှိပါလေတော့မေရီကြေးကြေးတန်းတန်းပြုံးလိုက်မိအေဘီနာအကြောင်းကိုတရင်ပေးခြင်းအတွက်စုငွေမရလင်းနဲ့မေရီမမှုတော့ပါတထင်းမင်းကမေရီကိုဆွဲလန်းသွားခဲ့ရင်မေရီအတွက်အခွင့်အရေးကောင်းတွေရနိုင်နေမှာမဟုတ်ပါလားမကန်းလို့အလုပ်သမားကောင်းဆောင်ထက်တထင်းမင်းလိုလူမျိုးတည်သာမေရီတို့မိသားစုဘဝကိုပြောင်းလဲပေးနိုင်နေမှာမဟုတ်ပါလားမေရီခရင်ထက်ကနေထားလိုက်ပြီးတော့ဖျို့ဖျဲဖြစ်နေတဲ့ခနာကိုပြင်ဆင်လိုက်တယ်ပြီးနောက်အခြေကိုဖော်ပြီးအခန်းပြေုံထွက်ခဲ့တယ်ပြောလေမင်းတို့ဘသူရေကိုတိုင်ထားသေးလဲမတိုင်ပါဘူးခင်ဗျာအကိုရအင်ကမကြခနာထွက်သွားတတ်တဲ့အကျင့်ရှိလို့ဘယ်ဟုံးမှလည်းမတိုင်ထားပါဘူးအဖိုးကြီးမှန်မှန်ပြောစမ်းခင်ဗျာตาပြောင်းနေတဲ့အကြောင်းဘသူရေကိုတိုင်ပြောသေးလဲမကန်းဟာစိတ်မရှိစွာပြင်အသက်ကြီးကြီးအဖိုးကြီးရဲ့လဲပင်ကိုဓာနဲ့ထောက်ပြီးမေးလိုက်တယ်အဲ့ဒီမြင်ကွင်းကိုတထေးမင်းဟာဆိုဖာကုန်းပေါ်မှာမိမိကြီးထိုင်ရက်ကကြည့်နေတယ်မလိမ့်နဲ့နော်အဖိုးကြီးခင်ဗျာသားစီကိုလာတဲ့သူကိုရောသိတယ်မလားသူနဲ့ပတ်သက်ပြီးလာဆောင်ဆန်းတဲ့သူရှိရမလားမသိပါဘူးကွယ်။ตาကြီးอ่ะ तू บ่าလုံးလုံးအင်ကိုပြောလို့မရှိပါဘူး။ तू စီလာတဲ့ဧည့်သည်ကိုလည်းမသိပါဘူးကွယ်။ဟာဒီအဖိုးကြီးလိန်နေရပဲ။ကဲကွာလိန်အောင်လိန်ချင်အောင်။မကန်နဲ့သူ့ရဲ့တပည့်လူမိုက်တီဟာအဖိုးကြီးတို့ตาဖာ၃ယောက်ကိုဆက်ရှိလက်ရှိကန်ကြောက်ရိုင်းနေကြတယ်။ตาဖာ၃ယောက်မှာကျဲမြမောမှာသွေးအလင်းလေးနဲ့အတနာခံရရှိကြတယ်။ဟေးမကန်လောင်းရက်လိုက်ကြတော့မေးလဲဘာမှထူးမှာမဟုတ်ဘူး။အပြက်ရှင်းလိုက်တော့ဘီနာဆွဲကောင်မင်းချုပ်ထားလိုက်။ဒါနဲ့မေရီဆွဲကောင်မလေးကိုပါရှင်းပြရမယ်။အဲ့ကောင်မလေးမိသားစုကိုပါစုံစမ်းပြီးခေါ်လာခဲ့အခန်းထဲကခက်တဲ့တဲ့ကြားလိုက်ရတဲ့အတန်းလေးကြောင့်မေရီဟာသွေးပြက်လို့မတက်ထိတ်လန့်တုံးလို့သွားမိပြီးမောင်ဖြစ်သူနဲ့အဖွားဖြစ်သူတို့အတွက်လွန်စွာစိုးရိမ်မိသွားတယ်မေရီတို့မှာမိသားစုဆိုလို့မြေဖွာ၃ယောက်သာရှိတယ်မြို့လေးရဲ့အစွန်ဖျားမှာအဖွားဖြစ်သူဟာမုန်းလို့ရောင်းပြီးဝန်ရည်အတွက်ဖြည့်ရှင်းကြတယ်မေရီရဲ့မဆိုးမပိုလောကမှာပန်းနာရင်ကျဲယောဂတဲ့ဖြစ်တဲ့မောင်ဖြစ်သူအတွက်စေဘိုးသားဖြစ်တဲ့မဟုတ်ပါလားမေရီဟာမောင်ဖြစ်သူအတွက်လုံလောက်တဲ့စေဘိုးဝါကနဲ့အဖွားဖြစ်သူအတွက်ငွေစားအနှင်းငယ်မြောက်တာမျောလင်းခဲ့ခြင်းဖြစ်တယ်။အခုတော့မေရီရဲ့အတွေးစိတ်ကူတွေဟာသွေးညင်နဲ့နေလှိုင်းခဲ့လေပြီ။မေရီဟာအတန်ကြာမျှအသက်ကင်းမဲ့သူလိုရက်နေမိပြီးရဲ့နောက်ဇင်ကြံလန်လေးအတိုင်းခြေလန်းတွေကိုခပ်ဖွားဖွားနင်းလျက်ထွက်ခဲ့တယ်။ဟေးရက်စံအဲ့ဒါဘာလုပ်လဲ။ခတ်တံမကျော်ရဲ့အတန်ကဟင်းငနဲ့ထွက်ပေါ်လာတယ်။ဟုတ်ကျမမေရီပါရှင့်အဆောင်ကိုပြန်တော့မလို့ပါရှင့်။မေရီဟာအတန်ကိုမတွန်းအောင်တတိထားပြီးဖြေလိုက်တဲ့ကြာကအတန်ကတော့တွန်းတွန်းရင်ရထွက်သွားတယ်။မေရီရဲ့ဆရာမကန်ဟေ့မေရီပြန်တော့မလို့လားနေပါဦးတတိယမျိုးစုချမလို့တဲ့အခန်းထဲကစောင့်နေခိုင်းထားတယ်ဟေ့ကောင်လေးမေရီကိုအခန်းထဲခေါ်သွားကြစမ်းကျဲလောင်စွာထွက်ပေါ်လာတဲ့မကန်ရဲ့အတန်းကြောင့်မေရီမှာထိန်းထားတဲ့ကြားမပင်ဒူရီဟာညွတ်ခနဲခွေကျသွားတယ်ညစ်တကောင်ရံကုန်လို့လို့အချိန်မှာခွေဟောင်းတန်တွေဟာထိယုံတဲ့မှာကြာဟင်းတန်တွေအလားထွက်ပေါ်လျက်ရှိတယ်အနက်ခံကောင်းလာတဲ့ခွေတွေဖြစ်တာကြောင့်ဘီနာအိဆက်ခရအိယာကိုအနက်ခံစီပြီးရဲ့နောက်အနက်နဲ့ရှာဖွေစေတယ်ခွေတွေကတစ်ပုံကိုပဲထိုးဟောင်းနေခွေးရီဟာတစ်ပုံကိုပဲထိုးဟောင်းနေရေတေးကြရေဒီကောင်ဒီထဲမှာပဲရှိရမယ်ဆီယာမကန်နဲ့တထေးစီကိုအကြောင်းတွားကြစမ်း
မြေမြမောပောက်ခနဲစီးကြလာတဲ့မြေစာကိုဖီနာခက်ချက်ချက်ပုတ်တုတ်လိုက်ပြီးလင်မော်စီစီကယူထားလိုက်တဲ့တနတ်ကိုခက်တင်းနေဆုပ်ကင်လိုက်တယ်။ဒီနေ့ညဟာဘီနာအတွက်နောက်ဆုံးအသက်ရှင်ရမယ့်ညလည်းဖြစ်နိုင်တယ်။အသက်ရှင်တန်ဖို့ရဖျားသခင်ထံမှာဘီနာဆုမတောင်းမိပါစေ။ဖျားရှင်ဟာကောင်းတဲ့လမ်းကိုညွှန်ပြခဲ့ပြီးဖြစ်တယ်။လူသားရဲ့နှလုံးသားနဲ့အသိဉာဏ်ကိုပွင့်လန်းလာစေဖို့လမ်းပြခဲ့ပြီးဖြစ်တယ်။အဲ့အတွက်ဘီနာရဲ့လူမျိုးမှုအတွက်ကိုယ့်ဘာသာစူးစမ်းရမယ့်စွာကိုဘီနာကောင်းစွာနားလေ။ဘီနာဟာထင်းအောင်ကိုရောက်ကလေးကပင်အရေးကြုံရင်ပုန်းခိုနိုင်ဖို့အတွက်တစ်လုံးနေနဲ့ထင်းနေကိုအသုံးပြုလျက်တစ်လုံးနေကြမှာလှိုင်ကောင်းတဲ့ဖွဲပြုတ်လုခဲ့တယ်။လှိုင်ကောင်းမှာထွက်ပေါက်နှစ်ခုရှိတယ်။တစ်ပေါက်မှာဘီနာနေထိုင်ရာတစ်လုံးတည်းနဲ့အနည်းဆုံးမှရှိပြီးကျန်တစ်ပေါက်မှာအနောက်ဘက်တောဆက်ဘက်ကိုထွက်တဲ့နေရာမှရှိတယ်။အပေါက်တည်းရဲ့ထိုင်မှာတစ်လုံးတို့ရင်းနဲ့ဟန်မပြတ်ပိတ်ထားကြောင်းလူကြီးတက်တက်ဆိုင်တော့တွေ့ဖို့မလွယ်ကူပါခြင်း။အခုလိုမျိုးခွေးတွေပန်လာတဲ့အခါမှာတော့လွတ်မြောက်ဖို့လွယ်ကူမယ်မထင်မေ။ဝင်ရတို့အနေထားကနေဘီနာဟာတောဆက်ဘက်ထွက်ပေါက်ရှိရာကိုတဖြည်းဖြည်းတိုးရွှေ့သွားတယ်။တွေ့ပြီလား?မတွေ့သေးဘူးတတိ။တွေ့အောင်ရှာကြစမ်း။မိုးမလင်းခင်တွေ့မှဖြစ်မယ်။ process တွေယူခဲ့ကြ။တက်လုံးတွေကိုဖယ်ပြီးရှာကြစမ်း။ထိတ်ဝမှခံထားတဲ့တက်လုံးကိုခက်ဖြည်းဖြည်းတွန်းဖယ်လိုက်ပြီးနောက်ဘီနာရှော့ကနေတိုးထွက်လိုက်တယ်။လွတ်ဖို့လမ်းစာမရှိတာထက်စားရင်အတေများလာတဲ့တောဟုတ်ဒီပင်ဘီနာရှင်သန်ဖို့ရာအခွင့်အရေးဖြစ်နိုင်တယ်မဟုတ်ပါလား။တွေ့ပြီဟေးတွေ့ပြီ။ဟိုကောင်ဒီဘက်မှာဒီဘက်ကိုလာကြ။ထွက်ပြေးဖို့ကြံရည်တဲ့ဘီနာပဲနောက်ကျသွားလိမ့်သလား။သောမဟုတ်ရင်ခွေးရရပဲကန့်ကောက်နေသီးလားမသိပါချင်းဘီနာတစ်ပုံတရာထွက်လိုက်တာနဲ့တပြိုင်နက်ကြာဟင်းတန်နေတဲ့ဖွဲဆူရှာကျဲလောင်လာတဲ့ခွေးဟောင်တန်နေထွက်ပေါ်လာပြီးလင်ခွေးရနဲ့အတူလူတစုကဘီနာအနာကိုအပြေးလွှမ်းရောက်ရှိလာကြတယ်အများနဲ့တယောက်ကြမှာဘီနာအတွက်လွတ်လန်းမမြင်ပါလေဘီနာအတွက်အမတန်လို့မန်ရှော်လိုက်ရတယ်သောမဟုတ်ရင်လေထိုးမဲ့စင်နောက်ကိုခြေတလန်းဆုပ်ချင်းသာပြတ်တယ်အင်းအားချင်းလည်းမမြခနာကိုချင်းရလည်းမမြရံပုဖို့လည်းဟန်မပြပြေးဖို့လည်းဟန်ပြင်းချင်းမပြုတ်ရပါမယ်နဲ့ရိုးမော်ရီဟာဘီနာကိုဝိုင်းပြီးထိုကြေကန်ကြောက်ရိုက်နှက်ကြတယ်။စင်စစ်ဘီနာဟာဘလို့အပြစ်ကိုကျူးလွန်ထားသည်မထားသည်ကိုသူတို့စိတ်မဝင်စားကြပေ။သူတို့ခံကြရသမျှအငုံစိတ်နဲ့စိတ်ရှိလက်ရှိဝမ်းဝမ်းထိုးကြိတ်နေကြခြင်းဖြစ်တယ်။ဟေးဟေးတော်ကြစမ်းရက်ကြတော့တော်ကြတေးသွားဦးမယ်။တတိယသူ့ကိုမေးစရာရှိရဲ့တဲ့။သူ့ကိုခေါ်လာခဲ့ကြစမ်း။မော်စီကိုတတ်တာဒီကောက်လား။မေရီဟုတ်လား။မကန်ကဘီနာမျက်နှာကိုလက်တပတ်နဲ့ခက်ကြမ်းကြမ်းဆွဲမောင်းလိုက်ပြီးလင်မေရီကိုမေးလိုက်တယ်။မေရီဟာတွေးပြက်လို့မတက်ထိတ်လန့်ကြောက်ရွံ့နေရဲ့မျက်နှာနဲ့မောကြည့်လာပြီးလဲတုံတုံရင်ရင်နဲ့ခေါင်းကိုညှိပြတယ်။ဘီနာသွေးလေးလေးချာကနေပြီးမေရီကိုပြုံးပြလိုက်ပြီးကွယ်ပြဲနေရဲ့နှက်ခမ်းအစုံနဲ့မေရီကိုစကားလှမ်းပြောလိုက်တယ်။တနေ့မှလူတိုင်းတည်ဆုံးရမှာပဲမေရီ။ဒါပေမဲ့တေမာကိုကြောက်တဲ့စိတ်တွေနဲ့အခခါတည်ဆုံးရင်ရှင်သန်နေရတာမျိုးဟာလူဖြစ်ရှုံးနေလို့ခေါ်တယ်မေရီ။မင်းသိရဲ့လား။အောင်မဲမင်းလိုကောင်များဘာစကားကြီးစကားကြီးတွေပြောနေရလဲ။မော်စီကိုဘာလို့တက်လိုက်တာလဲ။ပြောစမ်း။မင်းဘယ်သူလှုပ်လိုက်တာလဲပြောစမ်းမြမြဘီနာအန်ကိုကြိတ်ပြီးတတိယမျက်နှာကိုမောကြည့်လိုက်ကသူ့ကိုကြုတ်တက်တာမဟုတ်ဘူး तू ကအရင်ရန်လာစလို့ရှောင်းရင်တင်းကနေဒီအခြေအနေထိဖြစ်သွားရတာမင်းအမညာတတိယကိုလေးတန်းမမနဲ့ပြောနေရလားမင်းဒီကိုဘာအကြံစီနဲ့လာခဲ့ရလဲမှန်မှန်ပြောစမ်းမကန်းဟာတတိယကိုမျက်နှာလိုမျက်နှာရလို့ဖို့အတွက်ဒရာတန်ချက်တွေရရှိထားပြီးဖြစ်တဲ့ဘီနာကိုထိုးကြိတ်ကန်ချောက်ပြန်တယ်အယုတ်ထအောင်ပင်နာနာတဲ့နာကျင်မှုတွေကိုခါးစီခံရင်ဘီနာဘိုးကွယ်ညင်းလိုက်တယ်ခနာကိုအနှောက်ကြောက်ရောက်လာတဲ့ရိုက်ချက်တွေကြမှာအမှန်တကယ်ကလည်းဘီနာမှာဖြေးစရာစကားမရှိပါသေး။ရက်ကြောင်ဘလို့မေမေဒီကောင်ပုံစံဖြေးမဲ့ပုံမဟုတ်ဘူး။အဲ့တော့သူ့ကိုအစာရေးစာငတ်ပြီးအနုနီးနေမေ။လူရေကငတ်လာပြီဆိုရင်ဘာမှစုံမငင်းဆန်မဲလှုပ်လိုက်မေ။ဟုတ်ဟုတ်ကဲ့ပါတတိ။အေးပြီးတော့စက်ရုံထဲကပုံငန်ကျင်တဲ့ကောင်ကြီးရဲ့လူတီများတဲ့ကောင်ကြီးကိုဖမ်းပြီးတော့တော်ရရအိမ်မှာခနာပို့ထားလိုက်။ဒီနေ့မှငါစကားကိုနာခံမဲ့သူတွေပဲရှိနေအောင်လိုချင်တယ်။မကန်ကြားလား။တတိယဆေးတံကိုအပါတရဖော်ရှားလိုက်ရင်ကမကန်းကိုပြောလိုက်တယ်။မကန်းဟာတတိယမြေရှိမှာဒူထောက်ချလို့မတက်ခေါင်းကိုညှို့ကွေးရင်းကနေရိုကျိုးစွာပြန်ဖြေလိုက်တယ်။ကျွန်တော်ရေနည်းနည်းလောက်တိုက်ပါဗျာရေငတ်လွန်းလို့ပါ။ဘီနာဟာ၆တွေ့ကွဲအပ်နေရဲ့နှက်ခမ်းအစုံနဲ့အာယူပြောလိုက်ပြီးအဆောက်စီဟာတောက်ရဲ့အနေငယ်ကိုတောင်းယူလိုက်တယ်။ဘာကွမင်းရမြရရဆဆရေတောင်းရဲတယ်ပေါ့လေ။မင်းတို့မင်းဘာထင်နေလဲကွဒီနေရာအချုပ်ထောင်ဆိုတာသိရဲ့လား။တထေးမရှိရင်သူတို့ဘရင်ခံတတ်ပင်ယာရုအာနာပူကြီးတို့မျိုးအထင်ရောက်နေရဲ့အဆောင်ဘီနာကိုခက်ကြမ်းကြမ်းငောင်းငန်းလိုက်တယ်။ရေငယ်လုံးနာကြောင့်သတိပင်လေးလုံးမတက်ဖြစ်နေတဲ့ဘီနာဟာ၆သွေးအကွဲနေရဲ့နှက်ခမ်းအစုံကိုအာယူပြီးမရှိရတဲ့တွေကိုအာယူကမျိုးချလိုက်ရတယ်။ဒီမျိုးမှာမင်းတို့မြေဖွား၃ယောက်ပြင်ကျန်တဲ့ဆွေမျိုးရင်းချရရောရှိသေးလားမေရီ။တထေးကမင်းကိုကျေးဇူးတင်လို့တဲ့မင်းတို့အမျိုးတွေကိုထောက်ပံ့စေပေးခြင်းနေရ။မကန်းရဲ့စကားကြောင့်မေရီတကောလုံးတဆက်ဆက်တုံ့ရင်သွားပြီမဲ့မေရီယာဟန်မပြတ်ပြုံးလိုက်ပြီးစိတ်ဆိုးနေတဲ့လေတန်ခတ်မမနဲ့မကန်းကိုပြန်ဖြေလိုက်တယ်။အိုးဘေးကမြေဖွားတောင်ရောက်မှလည်းအကိုရဲ့သူတို့မြေဖွားနှစ်ယောက်ကမေရီကိုလူရမသွင်းဘူးလေ။အဲဒါကြောင့်အဆက်အသွယ်မလုပ်မခေါ်မပြောတာကြားလှပေါ့။ပြီးတော့မေရီကန်နဲ့မေရီရရဲ့ငွေကြီးကိုဘယ်သူမှမပေးနိုင်ဘူး။အော်မေရီကအဲ့လိုလား။အကိုရမေရီကိုမိသားစုအတွက်ငွေရှာနေရလို့ထင်နေရ။အိုးမရှာပါဘူး။မ
Mary bata awe sa wura malau deha. Mary ga na kao mebi pi lai de. Maga Mary miya nao da chalao di biyo. Ma zi a shiyao ma za biya nao. Akan miya ngô twa po biya lai de. E, ne di ne di cha ala biya nao. Mena biya sa yongô e de yi la ma mo. Ta te di nya di ma e o ma. E ra mien di cha piyusu bi lao. O, ako ya Mary o palo ta te zi biya aten so po niya le. Mary ya ako yu dwi jino yao la gira. Ti ye la. Pale, ako yi me ma di twa ma chao lo lai. Pyo ba o. Mary tu tu te te ni ta ba re ako ji ye. Mary hiyaa nyututu li taan ne piola hii ngaa. Maga yin lebin si o, tu maa yin leo song ne taan pa lai de. Maga haa takhna atwe maa nyin ta taan vi, Mary yin ko long li o, tu yin lejan ji yin ne piyan pa tre lai de. Mary hiyaa tu maa yin lepoa nunu yin ne, maga yin asi yin ni ye khana go na go, pote kain tre lai bi, maga yin baomi iti haa chao mi che li o, ata ya to yu ta lai de. Taane li ako yi, bina o palo maa le hii, matro tuwa Mary o miya yin piu ni maa yin, Mary yin chao ni lu ba. Tu meo andi ema piu nae mao meo ili ye. Asa ngay yin ea thalai do. Tu ba ta atatao. Kha ye ebe jano ra. Amali, to ba di ea goi ye. Meo phiang tu me nao jibi le ni ra. Thane tu meo khana lao jie jane goi. Tu lo trao sa ta ta kao ha. Meo yo chai de soi piu bu lo. La sa jie jano. Ho ba ee gua. Meo dwe jane soi dwe ya ma bo. Aku ro ta te me la ge. Aku iro ni ha khana lao anai uja ya ang gua. Ma ga ha toa jie piye bi. Ta hea yi biyo meo go liyo khate ne bui pa lai de. Tu asa ma juya, si mida yao zo siya. Pi nao chou taare akan si ma sao niye tuwa, ma ganye pi ma jen niye, Mary le teya ye buo jibi piyo lai de. Erika Mary ya, kasa sa li dene. O, diye buo a tu taipo mho pao, tu si ma tau biya jeno teme yu la la. Keva gua, Mary tu lao jena mho la, ni miyao gantua lai Mary, a gu iti ma taime siya li si lu. Tan na kao buen dene tu, tui nye nye niya, Mary na kao wangu lai kane yao la re. Alin ya kama mi na si re, miyao kane ma, da kao buen dene cha, Pina gao ayu biyo tangji lai de. Palo le, tende re gao ye. Nilo gao miya ye ya sasa. Ngao jay de re la. Akuro palo le, nga chang ti doi mo la. Pale, je te tau che niya bo le. Ho la. Nio ye dai me sa. Di dai tom ye lai ma bo he gao ye. Ho tem la goi. Meri ga piyo inga ma gao lenji lai biye na. Pina ye gao ta gao ni bi. Jiriu kai pi pi lang cha lai de. Kwe ma, trot doa zan. Akuro cha jen trot doa. Nime nao ma mien je mu. Doa ma ba lu da da ma gao ni ye. Nen siu la jenu lu lai miya te ni la. Nen dokha yao dao ji jenu lu la ra ti ye la. Meri ya lam jang da ne piyo biro. Meri ya lam jang da ne piyo bilin. Pi nae nao doka lai bi. Li da nyang ne piyo lai de. Nen lo kaya ngaa pwane ngaa maang liu ke biwa. Nen no twa bilu ya a ngaa lo bi me. Piyo bi ya ne meri ya. Pi nae gubwa enyi so jigo. Sway kain lai biyo. Palo le. Nen ye yan tau chen ni ama la. Jamiya moa ji liu. Sha ne je li. O. Ju ne dokhan ta alu. Tau lu miya ubo li. Ho la. Tana lai da. Ke, toa yao Mary. Troja tati yao lai. Jata nai da gome. Hoke, la ba bi goi. Mary haa tu maa imena o. Kamia miya che ta lai biyo. Aka ne maa piensin te naariyo piensin ta lai de. Ba loare sa kan si ee ya kene ne. Saundui, biin, jamwi. Nga mwiri abye te taare kahong ji ne. Aka nda maa siye milien po aale. Asin da lulu ne dao lao liya si de. Mary haa, nana jiji ne na kao bao tue lumata. Toa ne kai bi pi lai de. Mary haa nana jiji ne. Nakao pao tue lu mta toa ne phi bhi gai lai de. Dine mao sa piu jay maa, a paa phi tu ne maa phi tu o, ma gaya da pae di, paan ko la cha ako Mary di ni e. Mary do mi paa toya lo, alon zon ota shenai maa diya taa phi de. Mary yo tapo o dwek, a lo si zin taa ako Mary di ni e. Thai mei Mary haa, chao yang mure ko miyo tay bi, pao maa mati ye tu nghe li lu miyo, piun piyo shun han sao ni lai de. Mary ye han sao mure ya, pi yi la lo na cha, tai ji e apo da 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 longo, Mary si dan cha, toa la ni thai kwen ya ge de. Taha mati gen pibyo ni suwe tapo miu ne pi thari akwen yi pita ule miri gong gong di ye. Takha ni ta gao so ka za jen di ye drisa lao da ta na jen na zi me shi de. Gango a mai de luyo ma tate cha miri ha ya rao ya ge akwen yi go atong cha naimu ju za ya ma ro re. Hey, pa pita le. Bina akhan ni ya wong ne atan cha asao ha akhan wa ka ni lai mi lai de. Bina atan matwa si be nyi ni lai de. Ehi ka asao ha la tapa ka dami u tu liye tapa ka tanto go kai ga akhan de u wan la re. Pina haa jamiya mama toto mama lope nye ni lai de. Heka, heka, thasan, papi da le, ti ni bila. Tukha be, tati lai no piata nao tato ma be. Asa haa nye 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 ne piyo lai biyo, kao kai nga pina ina kao wangu lene di ti lai de. Pina akwen yego lelo makame, asa wain letea tango suelu yu lai bi, asa piatu na cha simi yai cha lai de. Asa siya nye nye dan da cha ta tola bi nye ta toare. Pina haa tando ne tamiyo kain sui bi, di indi ai ne apiengu tola ke de. Mae mao niye miyao ta maa akhaan miyao zwaan shi niye. Thaay mea akhaan ni aalong haa mao di jaan liye te se nye ta loo niye.
အတရားဖန်ဆီးခံထားရတဲ့သူတွေဟာအသက်ခံနိုင်ကြရပြီလားမဟုတ်ရင်တော့တော်ရဲရှိလူသက်ကုန်းတပွဲအင်းအုံဟောင်းကြီးမှာပင်ရှိနေကြလေသလားတခံပြီးတခံဖိနာလိုက်ပြီးတော့ဖွင့်ကြည့်ရဲ့ကဲကြပါဦးကျမမြေလေးကိုကဲပေးကြပါရှင်အခန်းတကန်းစီဟာညဉ့်ညူတန်းကြောင့်ဘီနာအပြေးသွားပြီးကြီးလိုက်တဲ့အခါတောခတ်ထားတဲ့အခန်းကညဉ့်ညူတန်းတွေကိုကြားလိုက်ရတယ်လက်ထရအတန်တုံနဲ့တော့သုံးလေးချက်ရိုက်ပြီးဖွင့်လိုက်တဲ့အခါတော့မှပြုတ်ထွက်သွားတယ်အဲ့ခါအခန်းထဲမှာအဖွားကိုတယောက်နဲ့ခက်ငင်ငယ်ကောင်းလေးတယောက်ကိုတွေ့လိုက်ရတာကြောင့်မေရီရဲ့အဖွားနဲ့မောင်မင်ဖြစ်လိမ့်မယ်လို့ဘီနာတွက်ဆလိုက်မိရဲ့။မေရီကဒီအကြောင်းတွေကိုအားလုံးသိသွားတာကြောင့်ဘီနာရှေ့အချုပ်ခန်းစီကိုအရောက်လာခဲ့ပြီးဓမြောင်နဲ့မိချစ်ကိုပေးခဲ့ခြင်းဖြစ်ပေလိမ့်မယ်။အဖွားလမ်းလျှောက်နိုင်လား။ကောင်းလေးရောလမ်းလျှောက်နိုင်လား။မြေဖွားနှစ်ယောက်ကိုဘီနာကအတန်ခတ်တူတူနဲ့မေးလိုက်တယ်။လျှောက်နိုင်ပါရဲ့ကွယ်။ဘီနာတို့၃ယောက်သာလေကာရှေ့ရာစီကိုမှန်ပြီးလျှောက်လာခဲ့တယ်။ဘီနာဟာသွားနေရင်ကခနာကိုပေါ်မှာရှိတဲ့အင်းကြီးစားကိုစုပ်ပြဲလိုက်ပြီးမီရှိုကစတိုကန်လိုမျိုးရှုပ်ပွားနေတဲ့အခန်းထဲရှိပစ္စည်းတွေကိုမီရှိုလိုက်တယ်။ဟဲ့ဟဲ့ဘာလို့မီရှိုရတာလဲကွယ်။အဖွားကိုကြီးဟာဘီနာရဲ့အပြုတ်မှုကြောင့်အထိတ်တလန့်နဲ့မေးရဲ့။တော်တော်အဖွားမြန်မြန်သွား။မေရီယာမင်းရဲ့ထုံညိဖို့ထားတဲ့ရေနံစီလိုမျိုးတခန်းလုံးကိုလိုက်ပြန်လိုက်ပြီးတော့မီးလင်းပေါ်မှာရှိတဲ့ကြိုတင်ပြင်ဆင်ထားတဲ့ထင်းမီးတစ်ချောင်းယူပြီးမီးလောင်လွယ်တဲ့ခန်းစည်းစားတွေကိုစပြီးမီရှိုလိုက်တယ်။မင်းဟာဟုံကလေးထားတော့တယ်။မီတော်အာကြီးရာနဲ့မီရီဟာမီတုံနဲ့ရေနံစီဘူးကိုကိုင်းကအခန်းထဲရလှည့်မြန်စွာထွက်ခဲ့တယ်။အခန်းထဲမှာရှိတဲ့ကတင်ထက်မှာတထင်းမင်းဟာရက်သေးစားတောက်စားထားပြီးစီးစိမ်ရေးလျက်လောကကြီးကိုမေ့လျော့နေတယ်။မီရီဟာအခန်းပြင်ကိုရောက်တော့တကောက်အပြင်ကတော့ပေးလိုက်ပြီးကြိုတင်ကြံစီထားတဲ့အတိုင်းအောက်ထက်လှေကားထိတ်ကားဆပြီးဘူးထဲမှာရှိတဲ့ရေနံစီကိုလောင်းပြီးမီရှုပြက်လိုက်တယ်။အကယ်၍လှေကားထိတ်ကိုအရင်မရှုဘဲမီရီထွက်ပြေးရင်လောကောင်လွတ်နိုင်မယ်မှန်မီရီသိပါတယ်။အဲ့လိုပဲမီရီတို့ကိုတတ်ဖို့အတွက်အပေါ်တက်ရှိအခန်းတစ်ခန်းထဲမှာဆူယုံလျက်စောင့်နေကြတဲ့မကန်တို့အုပ်စုဟာလည်းလွတ်မြောက်သွားနိုင်တယ်မဟုတ်ပါလားမေရီယာအန်ကိုတင်းတင်းကျိတ်လျက်ရေနံစီဘူးကိုမကိုင်းပြီးအပေါ်တက်အနှံ့လိုက်ပြီးတော့ပပြန့်လိုက်ကမိတုံနဲ့မိစားတွေကိုလောင်ကျွမ်းစီတယ်ဟာဘာသာနေလဲညှော်နှံ့နေလဲရနေတယ်ဘာဖြစ်တာလဲထွက်ကြည့်ကြစမ်းမကန်တို့လူမိုင်းအုပ်စုဟာလူတက်ဖို့အတွက်တထင်းမင်းပျော်ပါပြီးတဲ့အချိန်ထိစောင့်ဆိုင်နေစီမှာပင်စူးစူးညံ့ညံ့အတန်နေနဲ့ညှော်နှံ့နေကြောင်းဝယုံတုံးကားနဲ့အခန်းပြင်ကိုထွက်ကြည့်ကြတယ်ဟာမိလောင်နေရဲ့ဆရာမကန်ပါမီးလောင်နေရဲ့ဟုတ်လားဟုတ်တယ်ဆရာတထေးခန်းမှာတော်တော်လောင်နေရဲ့ဟာအောက်ထက်ကကောင်နေဘာလောက်နေလဲမီးလောင်နေရမသိကြဘူးလားမကန်တို့အုပ်စုဟာတယူသေးတဲ့နဲ့အော်ဟေပြေးလွှားလျက်ရှိစင်မှာပင်မီးတွေဟာပိုပြီးပြင်းထန်စွာလောင်ကျန်းလာတော့လေဟဲ့ကောင်ကြီးဒုသက်သမိုင်းမကန်ရှင်တို့တထေးကိုတွားကဲကြလေဘာလောက်နေကြလဲအခုလောက်ဆိုရှင်တို့တထေးရဲ့ခန္ဓာကိုယ်တစ်ခုလုံးမီးကင်ပြီးသားဖြစ်သွားလာပြီသိရဲ့လားမီးကင်ထားတဲ့အသားနဲ့အရက်နဲ့မီးကြလေမကောင်းဘူးလားဟင်မေရီမင်းဟာမီးတွေလိုက်ရှို့နေရလားမင်းတို့ဘာလို့နေကြလဲအဲ့ဒီအယူမအောင်ဖမ်းကြစမ်းမကန်းဟာဒေါသတကြီးနဲ့အော်ရီလျက်မေရီကိုဖမ်းခိုင်းတယ်သူ့ထားလိုက်တော့ဆရာပြေးဖို့အချိန်မရှိတော့ဘူးလှေကားလည်းမီးဆွဲသွားပြီကျွန်တော်ဘယ်လိုလုပ်ကြမလဲလောက်ဖမ်းကြလေဘာလို့နေကြရလဲရှင်တို့ကြီးကျမတို့ကိုတပ်ဖို့တိုက်မိနေကြအောင်မလားလူသက်သမားကြီးရဲ့ကျမရှင်တို့ဘာများလုပ်မိလို့လဲကျမမောင်လေးကိုစေကုပေးခြင်းလုံးလို့ကျမတိတာလေးကိုပြောမိရလေအဲ့အတွက်ဆုလက်ကတေတန်းနဲ့လားအခုတော့အားလုံးအတူတူတေကြမယ်လေပြောကြမကောင်းဘူးလားမေရီယာအရှိန်ဟုန်နဲ့တောက်လောင်နေတဲ့မိတော်တွေကြမှာစိတ်လွတ်သွားပြီးတဲ့နောက်ငိုလိုက်ရှိလိုက်နဲ့မိတော်လောင်နေတဲ့တစ်ချောင်းတွေကိုဆွဲကင်ပြီးမကန်တို့လူစုနာကိုရှောက်လိုက်နေရဲ့အဆုံးမှာတော့မေရီယာခန္ဓာကိုယ်တစ်ခုလုံးမိဆွဲလာပြီးရင်တေယူသေးတဲ့ပြေးလွှားနေရကပြိုလဲကျသွားတော့တယ်မကန်တို့လူစုဟာလည်းတေယူသေးတဲ့နဲ့ပြေးလွှားနေကြပြီးပဒင်းကားတစ်ဆင့်အောက်ကိုခုံချဝင့်သူတွေကလည်းခုံချကြတယ်ဒါပေမဲ့အောက်ထက်မှာလည်းမိရေလောင်ကျွမ်းလျက်ရှိတာကြောင့်ပဒင်းကားခုံချသွားရတဲ့သူတွေကလည်းအသက်ရှင်ဖို့အခွင့်အရေးနဲ့ပါလာတယ်မကန်းဟာကြောက်ကြောက်ရွံ့နဲ့ပြေးလွှားနေရကနေအခန်းဝါနာမှာတကိုယ်လုံးမီးလောင်ကျွမ်းလျက်လေးချနေတဲ့တထင်းမင်းရဲ့ခန္ဓာကိုယ်ကြီးကိုကြည့်ကသွေးဥသွေးဓာတ်နဲ့မီးဟုံဟုံတောက်လောင်လျက်ရှိတဲ့လေကားစီကိုပြင်ဆင်သွားလျာအစီအနဲ့ပြည့်နေတဲ့မကန်းရဲ့ခန္ဓာကိုယ်ကြီးဟာမီးတဲ့ကိုဝုန်းကနေပြုတ်ကျသွားလေတော့တယ်မီးရေလောင်နေရဲ့ပြေးကြလေဘာလုပ်နေကြလဲတော်ကြအလုပ်ရုံတွေကိုပါမီးဆွဲပြီးတော့အကုန်ပောက်ကွဲကုန်တော့မှာဘီနာအတန်ခက်ကြကြနဲ့အော်ပြလိုက်တယ်အလုံးရရုပ်တဲတဲနဲ့အလူရဲ့ပြေးလွှားကြတော့တယ်ဘီနာဟာတိုက်ကြီးစီကလွင့်စင်ကြလာတဲ့မီးဆွဲလောင်နေတဲ့တစ်ချောင်းတွေကိုကောက်ယူပြီးအလုံးယုံလေးစီကိုပြစ်ထဲတယ်။အလုံးဟာမီးဟုံဟုံတောက်လောင်နေတဲ့တိုက်ကြီးနဲ့မီးရေဆွဲလောင်နေတဲ့စက်ယုံတွေကိုမီးငိမ်ဖို့မကြိုးစားဘဲကိုစီကိုစီအသက်ရှင်တန်ရဲ့အတွက်လွရာကိုထွက်ပြေးကြတယ်။နှင်ကွဲစွာပြုတ်နေတဲ့နေကြီးနုနုမနက်ခင်းအောင်မှာစက်ယုံဝင်းကြီးတစ်ခုလုံးဟာမီးကိုငွေပြီးတလူလူထွက်လျက်ရှိသေးတယ်။တတိနဲ့သူ့တပည့်တွေအကုန်မီးထဲပါသွားရတယ်လေ။ဟုတ်တယ်လေ။အလုံးလိုလိုတေကုန်ကြရလေ။တော်ရီယာတိုက်ပြက်ကြီးမှာအဆောင်ချထားတဲ့လူမိုက်တချို့ပဲကြံ့လာလေ။ဒါပေမဲ့အဲ့ဒီကောင်တွေလည်းအကုန်ထောင်ကြမှာပဲ။ဟုတ်တယ်။တော်ရီယာတိုက်ပြက်ကြီးထဲမှာလူရီကိုဖမ်းထားရတယ်လေ။ဒါနဲ့မေရီဆွေးကောင်မလေးကိုသိတယ်မလား။သူလည်းမိတဲ့ပါသွားတဲ့။သူ့ဖွားနဲ့သူ့မောင်လေးတော့တနာစရာပဲ။ဒါနဲ့အသက်ခံထားတဲ့အလောင်းကြီးလည်းတွေ့ရတဲ့။ပ
ဘာဖြစ်ဖြစ်မိဟုပဲကျေးဇူးတင်ရမှာပဲ။မဟုတ်ရင်တထင်းနဲ့သူ့တပည့်တွေငါတို့မျိုးသူမျိုးသားတွေကိုအနိုင်ကျင့်နေတာကြာပြီလေ။မျိုးသူမျိုးသားတွေရဲ့တရားတစ်ပေါက်အတန်တွေဟာပြန်လွင်လျက်ရှိတယ်။ဘီနာဟာမိခိုးတွေတလူလူထွက်နေစေဖြစ်တဲ့မင်းလောက်ပြေကိုငေမော့ကြည့်နေမိစင်မှာပဲ။ပြိုကျပျက်စီးနေတဲ့တိုက်ပြက်ကြီးပေါ်ကလက်ပြနေတဲ့မိန်းကလေးတယောက်ရဲ့တံတန်းကိုခပ်ဝါးမြင်တိတ်လိုက်ရတယ်။ဒီအယောင်းဝယ်စာချုပ်မှာလက်ပွေနှိပ်ပေးလိုက်ပြီးရဲ့နောက်ဘီနာငွေတော့ကိုလှမ်းပြီးယူလိုက်တယ်။ရက်တရာအတွင်းမှာပင်ဘီနာရဲ့ဘဝပိုင်မျိုးကိုလက်ဝယ်ပြန်လည်ရရှိခဲ့ပြီးနောက်မှာတရာတန်ကြီးပေးဝယ်သူရဲ့လက်ကိုရောင်းချလိုက်ခြင်းဖြစ်တယ်။မြေရောင်ရတဲ့ငွေတွေကိုတဝက်စီခွဲပြီးသိမ်းလိုက်ပြီးရဲ့နောက်မြို့ကိုပြန်ဖို့အတွက်ဘီနာပြင်ဆင်လိုက်တယ်။ငွေတွေထည့်ထားတဲ့အိလေးကိုအဖေါ့ကိုလက်ထဲကိုဘီနာထည့်ပေးလိုက်တယ်။ငွေတွေဘာလောက်ကိုလဲ။အဖေါ့ကငွေတော့ကိုကြည့်လျက်အတန်တုံတုံနဲ့ပြောတယ်။ဟုတ်ပါရဲ့အဖေါ။မေရီယာအဖေါ့တို့အတွက်စုပေးထားတဲ့ငွေတွေပါယူထားလိုက်ပါနော်။ကျောပွေးအဟောင်းလေးကိုလွှဲပြီးလမ်းမကြီးအတိုင်းဘူတာရုံဘက်ကိုဘီနာထွက်လာခဲ့တယ်။အတန်ကြာရှောက်လာမိတဲ့အခါဘူတာရုံကိုသွားတဲ့ဖြတ်လန်းကိုတွေ့လိုက်ရတယ်။ဘီနာကအဲ့ဒီလမ်းဟောင်းလေးထဲကိုချိုးကွေ့ဝင်လိုက်တော့တယ်။ပရိသတ်တွေအခုနားဆင်ကြရတဲ့ဇလန်းကတော့စာရေးဆရာမအေဂျီပြူရေးသားထားတဲ့ဘီနာဆွဲဇလန်းကောင်းလေးပဲဖြစ်ပါတယ်။နောက်နေ့ဒီမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်နိုင်ပါရဲ့ရှင်။ကျေးဇူးတင်ပါတယ်။